ဤသို့တင်စီကြောင်းထက်လောင်းပြီးတော့မှပြောကြလိုပါတယ်။သူရဲ့ဆရာဆရာမအန္တရာဆရာကြီးတွေနဲ့ကမ္မကထာသွားသွီးတာ။နောက်သူရဲ့ကြက်သေးလာတဲ့ချင်းတွေကိုလိုပြီးတော့မှလာရောက်ဟောပြောအော်လာရောက်ဆစ်စင်ပြီးတဲ့ကိုယ်တိုင်ပါဝင်ပြီးတဲ့ကြောင်းနဲ့ထူးကျူးတင်ရှိပါတယ်။နောက်တစ်ခုကဒီနေ့တက်ရောက်လာတဲ့ပုဂ္ဂိုလ်တွေကလူငယ်အများစုဖြစ်ပါတယ်။ကလေးတွေပါရင်လည်းပါမှာပါဒါမှမဟုတ်အဓိကမကြတော့ဘူး။တော့လူငယ်တွေပါမယ်ဝန်ထမ်းတွေပါပါမယ်ဆရာကြီးခင်ဗျာ။ကျွန်တော်များဒီညဆရာကြီးဆစ်စင်ထားတဲ့အကြောင်းအရာများကိုအချိန်မငယ်ပဲနဲ့လွတ်လပ်ပွင့်လင်းစွာနဲ့ဟောပြောပြဖို့ဆရာကြီးအားပန်ကြပါတယ်ဆရာကြီးခင်ဗျာအတွက်တရားဟယ်လိုရပြီရကြောက်လာကြတဲ့တွန်းဆံမျိုးကစာချစ်သူများအားလုံးကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာတည်းနဲ့ပြည့်စုံကြပါစေလို့စုမုံကောင်တောင်းရင်နှုတ်ကွန်းဆက်သအပ်ပါတယ်မင်္ဂလာပါခုနချင်းလို့နှုတ်ဆက်ပြီးအခုဗမာလိုနှုတ်ဆက်တာပေါ့နော်နောက်ကျွန်တော်တို့ဒီပွဲကိုစီစဉ်ပေးတဲ့လူတွေကိုကျေးဇူးအရမ်းတင်ပါတယ်ဘာဖြစ်လို့တွန်းဆံမြို့မှာဒါပထမဆုံးပွဲဖြစ်တဲ့အတွက်ကျွန်တော်လည်းလာရောက်ဟောပြောရတာဂုဏ်ယူပါတယ်နောက်ကနှစ်ပင်နှစ်ပွဲလဲကြံသေးတယ်အဲ့တော့ကျွန်တော်တို့တပွဲနဲ့တပွဲမထအောင်ပြောပါမယ်ဆိုတာလေးကျွန်တော်တို့စာရေးဆရာတွေမှာဇတ်ထုတ်9ထုတ်10ထုတ်လောက်ကရှိပါတယ်အဲတပွဲကိုတစ်မျိုးပြောသွားရင်တော့မှကျွန်တော်10လောက်ပြောလို့ရပါတယ်အဲဒါကြောင့်ငါတို့နားထောင်ပြီးသားပဲဆိုရင်နောက်နှစ်မလာပဲမနေပါနဲ့လို့နော်ဇတ်ထုတ်မထအောင်ပြောရမယ်လို့နော်အဲ့တော့ဒီကျွန်တော်ကတော့သူကမိတ်ဆက်သွားတယ်ဆရာကောင်းတန်းပေါ့နော်အဲကျွန်တော်ကအခါတော့လိုက်တွေးကြည့်ရရဲ့ဆရာပြပါလက်ရန်ကြောင်းလာလုတ်သွားပါတယ်အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်ကဒီကနေ့ပြောမယ့်ခေါင်းစဉ်က wisdom is power ဉာဏ်ပညာအသိပညာဟာတကူဖြစ်တယ်ဆိုတဲ့ခေါင်းစဉ်လေးနဲ့ကျွန်တော်ဒီနေ့ပြောပါမယ်မနေ့ကတော့ကျွန်တော်ပြည်သူနေတီအကြောင်းပြောပါတယ်ဒီညမှာတော့ကျွန်တော်ကဉာဏ်ပညာဟာတကူဖြစ်တယ်ဆိုတာလေးကိုကျွန်တော်ပညာနဲ့ပတ်သက်လို့ပြောပြပါစီပညာနဲ့ပတ်သက်လို့ပြောရမယ်ဆိုရင်ကျွန်တော်လွန်ခဲ့တဲ့နှစ်ပေါင်း30ကျော်လောက်ကအဲ့တော့ကျွန်တော်အသက်က31နှစ်လိုက်တွီးကျွော်ကိုကျွန်တော်အလဲရန်ကြောင်းခန့်လိုက်တယ်ခန့်လိုက်တဲ့အခါကျတော့သိတဲ့အတိုင်းပဲကျွန်တော်လိုက်တွီးကျွော်ကိုမခန့်ခင်မှာကျွန်တော်ဇပောင်ပြီးဆိုပြီးခန့်လိုက်တယ်စပောင်ပြီးလို့ခန့်လိုက်တဲ့ကစပောင်ပြီးပဲနားနေမှမသိဘူးကြည့်လိုက်တော့အိန္ဒိယနယ်စပ်နားမှာအဆက်ကလေးသေးသေးလေးအဲ့ဒါစပောင်ပြီးတဲ့ကျွန်တော်လည်းဘာမှညာမှမသိဘူးဟိုအဲ့ဒီမှာကျွန်တော်ကအဲ့ချိန်မှာတက်ကြွတဲ့ကြက်ဖတ်ဖြစ်ဘာဖြစ်လို့လဲဆိုတော့ចောင်းလှုပ်ချင်တာယာဒူးယူတာပေါ့နော်ယာဒူးဆိုတာတကယ်တော့ယူတာပဲဆိုတော့အဲ့တော့ကျွန်တော်မသိဘူးအဲ့တော့ကျွန်တော်စပောင်ပြီးသွားမယ်ဆိုခတ်တီးတီးပဲထွက်လာထွက်လာတဲ့အချိန်ကျတော့ပြည်နယ်ပညာမှုရုံရောက်တော့ကျွန်တော်စရိတ်နဲ့တွေ့ပြီးနေပညာမှုရုံးကစရိတ်ရစရိတ်ဝန်ခံအဲ့တော့သူမိတ်ဆက်ပေးတယ်စရိတ်တဲ့ဒါစပောင်ပြီးသွားမဲ့ကြောင်ကြီးပဲတဲ့ကျွန်တော်သေချာကြည့်တယ်စရိတ်ရဒါလားတဲ့စပောင်ပြီးသွားမဲ့ကြောင်ကြီးတဲ့ဟုတ်တယ်လေတဲ့ဘာဖြစ်လို့လဲကြောင်အုပ်ကြီးနဲ့လည်းမတူဘူးတဲ့ဘာနဲ့တူလဲဆိုရုပ်ရှင်မင်းသားနဲ့တူတယ်တဲ့စပောင်ပြီးသွားမယ်ဆိုတော့ဒီရုပ်မျိုးနဲ့ဘယ်ရမလဲတဲ့စပောင်ပြီးအသွားပြန်15ရက်လောက်ကြာတယ်တဲ့အသွားတွေကိုသွားတဲ့အခါမှာအဲ့ဒီလမ်းမှာတဲ့ကျွတ်တည်နေတဲ့သစ်ပင်ပေါ်မှာကျွတ်တရားစောင့်နေတယ်တဲ့အဲ့လိုသွားလို့ရှိရင်အပေါ်ကလူသိမ်းလူနှံ့ရရင်ကျွတ်တရားခုန်ချတာတဲ့
ထုံဘူးလေးခါချိတ်ပြီးသွားတဲ့နေရာတဲ့လမ်းမှာလဲကိုဘသားကိုကိုအေးရလေးကိုထမ်းပြီးတော့ကိုထမင်းကိုချက်စားသွားမှာတဲ့15ရက်လောက်သွားမယ်ခီးကံကောင်းလို့ရှိရင်ခုနဝင်းမလေးတွေပိုင်းနဲ့တွေ့နိုင်သေးတယ်တဲ့ကံဆိုရင်တော့တော့ခွေးအအုပ်လို့ဆူလိုက်တွေ့နိုင်တယ်တဲ့ထပ်ပြီးသူအဲ့လိုပြောတော့ပူကြောက်သွားတယ်ဒါပေမဲ့တဲ့ဒီလိုပဲသွားနေကြတာပါပဲတဲ့15ရက်သွားဟိုရောက်တော့ခဏနေလက်ကထုတ်ဖို့15ရက်ပြန်လာနောက်တခါဒီကနေ့တခါလက်ကထုတ်ပြီး15ရက်ပြန်သွားဟိုကနေ15ရက်ပြန်လာဒီလိုနဲ့ပဲပြီးသွားမှာပါပဲတဲ့ဒါပေနဲ့သွားတဲ့လာတဲ့ဓာတ်ကိုမခံနိုင်လို့ဆရာကြီးကလာပြီးတော့ငူပြမယ်တဲ့ဆရာကြီးကဗမာအချင်းချင်းမျက်နှာလိုက်မယ်တဲ့ तू ကတော့ဗျောင်းဝဲပြောတာပဲဗမာအချင်းချင်းမျက်နှာလိုက်မယ်တဲ့ကျွန်တော်ကိုစရေးကြီးတဲ့သူ့ကိုဟိုဘာနေလို့မဖြစ်ဘူးပြန်ရွှေ့ပေးလိုက်လို့ပြောလိုက်ရင်တကျွန်တော်ပဲလှုပ်ပေးအောင်ပါပဲတဲ့အဲ့တော့နှစ်ခါအလုတ်ရှုပ်တယ်တဲ့တစ်ခါလဲပြောင်းမယ်တဲ့အဲ့တော့လိုက်တွီးဆိုပြီးတော့ပြောင်းပေးလိုက်ပြောင်းပြီးတော့လိုက်တွီးရတဲ့အဲ့ဒီဘက်ချမ်းမှာရွာကြီးတဲ့အင်ဂျင်900လောက်ရှိတယ်တဲ့သူ့အတွက်အဆင်ပြေဆုံးပဲတဲ့နီးနီးလေးတဲ့12မိုင်ဝဲဝေးတယ်တဲ့သူပြောတဲ့12မိုင်ဆိုကျွန်တော်ပျော်သွားတာပေါ့တကယ်ကြ12မိုင်တောင်စင်းတောင်စင်း12မိုင်လို့ तू မပြောဘူးလေ तू ပြောတာ12မိုင်ပဲပြောတယ်ကိုကလည်းအောက်ဘက်အရက်နဲ့ကြည့်ပြီးတော့12မိုင်လို့ထင်တာ ਉਹ အဲ့ဒါနဲ့ကျွန်တော်လာခေါ်တဲ့ဆရာတွင်ခိုးကျင့်ဆိုတာရှိတယ် तू ကအလဲတန်းပြဆရာကျွန်တော်လာခေါ်တယ်ဆရာကြီးတဲ့ရွာကိုသွားရမယ်တဲ့ဘာနဲ့သွားမလဲတဲ့ဘာရှိလို့တော့ဆရာကြီးจิตကားလည်းရှိတယ်တဲ့ကိုချီတော့ကိုသုံးပြီးသွားလို့လည်းရတယ်တဲ့จิก้าဆိုတော့သွားကြည့်မယ်လို့จิก้าကြည့်တော့จิก้าလာပြောတာ तू อ่ะလူကားကြီးဖြစ်နေကျွန်တော်တို့အောက်ဘက်မှာจิก้าဆိုတာ9ယောက်6ယောက်စီးတာဒီမှာကျွန်တော်သွားကြည့်တော့လူအစိတ်တွေ့တယ်ရှေ့မှာလဲဘန်ကာပေါ်မှာလဲထိုင်နေနောက်မှာလဲခိုးတယ်ဘေးမှာလဲခိုးတယ်ခေါင်းမိုးပေါ်မှာလဲတက်တယ်ကားမောင်းတဲ့လူကကားမောင်းဒီလိုမောင်းရတယ် तू ရှေ့မှာလူကထိုင်တာလို့မမြင်လို့ तू မောင်းနေတာเนาะအဲ့ဒါယူစီးပြီးသွားပြီးတော့ဒီမဏိဘူရာမြင့်ဖြတ်ပြီးတော့အဲ့လိုက်တွေ့အတက်ကတော်တော်မတ်တယ်တဲ့အဲ့ဒီအတက်ကြရင်တဲ့အဲ့ဒီကာယဒစ်ဆိုပြီးတက်သွားတယ်တဲ့လူအများကြီးနဲ့ဒါမှလည်းမှောက်တယ်လို့တော့မကြပါဘူးတဲ့ဖြစ်လိုက်လက်သေးတာပဲတဲ့ဘယ်လိုမှကိုကမစီရဲဘူးပြီးတဲ့အခါကျတော့ तू ကဟိုအဲ့ဒီမှာတဲ့ကာကတရားတဲ့အဲ့ချိန်မှာကာကတရားများတယ်သမောင်းခိုးကားကိုကျွန်တော်တို့900အစိရတဲ့လူကများတယ်လို့အဲ့ဒါလည်းပါတယ်ဒါပေမဲ့တကယ်လည်းမစီးရဲပါဘူးဒီလောက်လူအများကြီးဟိုလူကိုင်းနဲ့တော့မသွားရဲပါဘူးအဲ့ဒါနဲ့လိုက်တွေးကိုခေါ်လို့ဆရာတွင်ခိုးချင်းကခေါ်သွားတဲ့ခါကျဟိုကြတော့ကျွန်တော်ပြောတယ်အိမ်ပေါ်မှာတက်ခင်မှာအိမ်ကလည်းဒီလိုပဲဒီခန်းတက်ွက်စာလောက်ရှိမှတင်တယ်ဆရာပြီးပါတဲ့ဒီအိမ်ကြီးပေါ်မှာတဆေပြူကြီးနှစ်ကောင်ရှိတယ်တဲ့ကျွန်တော်တို့မျက်စိနဲ့မြင်တာတဲ့ရေကပြင်းမာတဲ့အိမ်မမတက်ရသေးဘူး तू ကကျွန်တော်ပထမဆုံးအဲ့လိုစပြောတယ်အားဒါဆိုကောင်းတာပေါ့ကျွန်တော်တယောက်တည်းအဖော်မပါဘူးအဲ့တော့အဲ့ဒီတဆေပြူရအမဆိုရင်ကျွန်တော်โอเคပဲအချမ်းပြေပဲလို့ပြောမှသာပြောတယ်တော်တော်ကြောက်တယ်အဲ့ဒါနဲ့အိမ်ထဲရောက်တော့တဆေပြူကြီးမဝင်နိုင်အောင်တကားချက်တွေပဲထိုးရတာပေါ့ထိုးပြီးတော့ရသမျှတန်ဖိုးတွေပဲရုတ်ဖတ်တဲ့စေကြောက်တော့ကြောက်တယ်ဒါပေမဲ့အဲ့လိုဟန်ကိုဖို့လောက်ရတာပေါ့နော် तू ကလည်းဗာပြောလဲဆိုတော့ဆရာကြီးတဲ့ဟိုကြားပါတယ်နော်အဲ့လိုဆိုအဲဆရာကြီးတဲ့ဒီရွာကိုရောက်တာဆရာကြီးကပထမဆုံးပမာပဲတဲ့ပထမဆုံးဗုဒ္ဓဘာသာပဲတဲ့ तू ကဆက်ပြောလိုက်သေးတယ်ကျွန်တော်လည်းအေးကောင်းတာပေါ့လို့ပထမဆုံးနေရာသမိုင်းဝင်တာပေါ့လို့အဲ့ဒါနဲ့ရောက်တဲ့အခါအဲ့ဒီအိမ်ရဲ့အခြေအနေကလည်းကြောက်စရာကောင်းတဲ့အခြေအနေမျိုးဖြစ်တာ။ဘာလဲဆိုတော့တောင်ကုန်းလေးမှာဝေါ်သရိုင်းဟိုက်လိုပဲဒီလိုလေဝုန်းတိုက်။အဲ့မှာပတ်တာမကောင်းတော့လေကဝုန်းတိုက်ဘလတ်ဘလတ်ဖြစ်တယ်။ဝုန်းဆိုဘလတ်ဘလတ်။ပြီးတဲ့အခါကျတော့ကြွက်တရားဝုန်းလျှောက်ပြေးနေထုတ်ရောက်ပေါ်မှာတနေ့လုံးနေဘူးဒါပဲညကြအေးတဲ့အခါတစ်တရားကျုံတာကိုကျွီးကျွီးကျွီးပြီးတဲ့အခါကျတော့ဟိုအခုနေကြတော့ကျွန်တော်ရည်စရာလို့ပြန်ပြောနိုင်တယ်တော့အဲ့တုန်းကတော့တကယ်ကြောက်ပါတယ်အပြီးတဲ့အခါကျတော့လေရုံတိုက်ဘလဘလလဝုန်းကျွီးပြီးတော့မှတခါတည်း
ကျွဲရီနွားရီကကျွန်တော်အိမ်ခြေတန်းခြေလေးအောက်မှာလာပြီးကြောရားဖြေတာသူ့ကြောကုန်းနဲ့လာပုတ်တာဒုံဒုံဒုံအိမ်လေးကလှုပ်မိရလည်းမရှိဘူးကျွန်တော်ပတ်ဝန်းကျင်မှာလည်းတရားမှလူမရှိဘူးကျွန်တော်နဲ့စကားပြောရမှာကြောက်တော့အကုန်လုံးကြွားပေါ်တက်ပြေးကုန်စကားပြောစရာလည်းမရှိဘူးမိလည်းမလာဘူးတယောက်တည်းဆိုတဲ့အသည့်ဟာခြောက်ချားတဲ့အချိန်မှာအခုနပြောတဲ့တန်ဆုံဒီဝမ်းကျွန်တော်ခြောက်လန့်ပေးလိုက်တာခြောက်လန့်ပြီးတော့ကြောက်တာပေါ့ကြောက်တဲ့အခါကျတော့တန်ဖို့တွေရွတ်ဘာညာပြတော့မှသူပြောတာသာသတိရဆရာကြီးတဲ့ဆရာကြီးကဗမာပထမဆုံးနဲ့ဆရာကြီးဗုဒ္ဓဘာသာဆိုတော့ဟောငါအခုမှဗုဒ္ဓဘာသာဒီဗမာတယောက်ရောက်လို့ဆိုတော့ဒါဆိုရင်ငါအရင်ကတဆေပြူကြီးနှစ်ကောင်ဗုဒ္ဓဘာသာမဟုတ်ဘောဗမာမဟုတ်ဘောဟာပြဿနာပဲအဲ့ဒါဆိုငါတန်ဖို့တွေနားမလည်ရင်တော့ဒုက္ခသူကဒါခရစ်ယာန်လည်းပြင်ဖြစ်မယ်နတ်စားလည်းပြင်ဖြစ်မယ်လေကျွန်တော်အရင်သူကသေထားတာဟုတ်အဲ့တော့တန်ဖို့တွေယူရင်ဗုဒ္ဓဘာသာမဟုတ်ရင်တန်ဖို့တွေယူတာနားမလည်ရင်ဒုက္ခဆိုတော့ကြောက်တာဗောအဲ့ဒီကြောက်တဲ့စိတ်နဲ့ကျွန်တော်ဝိတုရေးတာထွက်ပေါက်တစ်ခုတော့ငါရှာမှရမယ်အဲ့ထွက်ပေါက်မရှာရင်တော့ငါတော့ယူသွားနိုင်တယ်ဆိုတော့ထွက်ပေါက်ရှာတဲ့အနေနဲ့ညအားနဲ့ညတိုင်းဝတ္ထုရေးတာတနည်းကို15မျက်နှာမျက်နှာ20လောက်ရေးတာအဲ့ဒီချိန်မှာရေးရတဲ့ချိန်မှာကျွန်တော်6ထပ်လောက်ဝေထားတာအောက်မှာစွတ်ကြဲဒီရှာရှာအင်ကြီးတိုက်ပုံကနဆွဲတာအနှွေးတဲ့ဘောကကိုအင်ကြီးပြီးတော့မှဆောင်းမှာထပ်ထုတ်တာလေလက်အိတ်ခေါင်းစုပ်ချေးအကုန်အစုံလေးမယ်အဲ့မှာဒီပညာလေးကနေလေတိုက်တာဖျောင်းနိုင်မိမိတ်တုတ်မိတ်တုတ်ဖြစ်အဲ့ဒီဖျောင်းနိုင်နေမိမိတ်တုံမိတ်တုံနဲ့ချင်းပြင်းနေမှာစောင့်ချုပ်ကြီးရေးခဲ့တဲ့ဝတ္ထုပထမဆုံးရေးခဲ့တဲ့ဝတ္ထုနှစ်နှစ်လောက်ကြာကြာပြီးတော့မှအဲ့ဒါလေးကိုကျွန်တော်ကပြီမပြန်ရောက်တော့ထုတ်ပေးပါဘလူးလိုက်ပြောဒီလူကဘလူးမှထုတ်ပေးမဲ့လို့မရှိဘူး16နှစ်လောက်ကြာသွားတယ်အဲ့ကြမ်းမှကျွန်တော်ကထူတော့ကိုပ္ပစံနဲ့ကိုထုတ်မယ်ဆိုထုတ်လိုက်တာအဲ့ဒီကျွန်တော်ပထမဆုံးရေးတဲ့ဝတ္ထုနဲ့အမျိုးသားစာပေဝတ္ထုရှည်စုရ1999ခုနှစ်မှာရနောက်တစ်ခါကျွန်တော်လိုက်တွေးကိုနောက်တစ်ခါသူတို့ကျောင်းသားဟောင်းနေကျွန်တော်နှစ်ပေါင်း30မှာပြန်ဖိတ်တယ်ပြန်ဖိတ်တော့ကျွန်တော်ကဒေါက်တာခင်မောင်ညိုရဲ့ကျွန်တော်မြင့်ပြန်သူရဲ့လာပြီးတော့လိုက်တွေးကိုလာပြီးတော့ဟောပြောတယ် MRDB အဖွဲ့ကိုခေါ်လာတယ်သူတို့ကကျွန်တော်တို့ဟောပြောပွဲတွေနောက်ကတောက်လျှောက်ရိုက်တယ်အဲ့ဒါ MRDB 4မှာကျွန်တော်၄ဝဲဟောတာသူတို့တောက်လျှောက်လွှဲနေကြည်ဘူးကြတဲ့မြတ်ပါမလားမသိဘူးเนาะအဲ့ဒီတိတ်ရဲ့လိုက်တွီးရဲ့ကလေးရဲ့အဲ့ဒီဟာပေါ့ဒီတိတ်မှာနှစ်ပွဲလားမသိကျွန်တော်အလုံးပေါင်း၄ပွဲအဲ့တော့အဲ့မှာအဲ့ဒီဟာကိုကျွန်တော်ကလာပြီးတော့တွေ့သွားပြီးတော့နောက်ဆုံးမှခုနပြောသလိုပြန်ပြီးတော့ရေးဖို့နောက်ဆုံးနေ့မှာကျွန်တော်ပြန်တော့မယ်ဘောနော်အဲ့ဘာဖြစ်လို့ရေးပြစ်သွားလဲဆိုတော့ကျွန်တော်တို့အဲ့မတိုင်ခင်ဟောပြောပွဲလာတယ်ဟောပြောပွဲလာတော့လိုက်တွီးကိုကျွန်တော်ဒေါက်တာခင်မောင်ညိုခေါ်လာပြီးကြွားတာအော်မာကျွန်တော်လိုက်တူးရွာလေးအဲ့တော့လိုက်တူးရွာလေးကိုသွားမယ်ဆိုတော့သူကလည်းစိတ်ဝင်စားတယ်သွားမယ်ပေါ့ဘယ်မှာလဲဆိုဟိုးမှာခမရလက်ညှိုးထိုးပြတယ်ဟိုးမှာဆိုတော့ဘာမှလည်းမမြင်ဘူးခမရမျက်စိနဲ့ကြည့်တာကျွန်တော်ကနှလုံးသားနဲ့ကြည့်တာတွေ့တာပေါ့နှလုံးသားနဲ့ကြည့်မှတော့တွေ့ပြီပေါ့ခမရမျက်စိနဲ့ကြည့်တော့ဘယ်မြင်မလဲလို့သူကလည်းသွားကျင်တယ်အဲ့ချိန်မှာသူကလိုက်တူးရမရမလာဘူးမလာတဲ့အခါကျတော့ကျွန်တော်ကပြန်ငါနီးကြမှာရောက်လာတယ်ဗျာရောက်လာတော့ကျွန်တော်ပစ္စည်းတွေတင်ပြီးတိုင်းငင်းမှာထမင်းစားမယ်ဆိုထမင်းတွေပဲချက်ခိုင်းပြီအဲ့ချိန်မှာဆရာကြီးဧည့်သည်ရောက်နေတယ်ဆိုတော့လိုက်တွေးရလိုက်တွေးရပါတဲ့ဆရာပြီးပါကိုလာပြီးတော့ရွာကိုအလဲဖိတ်တာတဲ့ဟာမဟုတ်ဘူးကျွန်တော်တို့ဒီနေ့သွားတော့မှညကိုတမူးမှာဟောမယ်နောက်နေ့အညကိုကလေးမှာဟောမယ်နောက်နေ့တမူးသွားဟောဖို့စီစဉ်ထားပြီးပြီမလိုက်နိုင်တော့ဘူးဒါဆိုရင်ဆရာကြီးတဲ့ကျွန်တော်တို့နဲ့နှစ်လက်စာလိုက်စားပြပါတဲ့ဒါလည်းမစားနိုင်တော့ကျွန်တော်တိုင်းငယ်မှာချက်ပြီးပြီဒါဆိုရင်တဲ့ကျွန်တော်တို့ရွာရဲ့လက်ဆောင်လေးယူသွားပါဆိုကျွန်တော်အဲ့ချိန်မှာစားတဲ့ဘစ်ကစ်လေးနဲ့ကော်ဖီတုပ်ကော်ဖီပလင်းလေးပေါ့နော်အဲ့ဒါလေးလက်ဆောင်လာပြီးအဲ့မှာဟတ်ထိသွားတာအော်ငါဒီလိုနှစ်ပေါင်းများစွာကြာတဲ့တောင်ငါမမေ့သေးပဲငါကြိုက်တတ်တာလေးနဲ့လာပြီးတော့ဟာဖြစ်သေးလားဆိုမင်းတို့ကျွန်တော်မမေ့သေးဘူးလို့ပြောတော့ဆရာကြီးကကျွန်တော်တို့မေ့လို့လားတဲ့အဲ့ဒီမှာတခါလေဟတ်ထီဆိုကျွန်တော်ပြန်ရောက်တော့ဝတ္ထုတစ်ပုဒ်ဆက်ရေးတယ်အဲ့ဒီဝတ္ထုကဝေဒီမြန်မာသောတောင်ထိပ်ဖျားဘုရားတခုသောပန်းဥယင်ဆိုတဲ့
ဝတ္ထုလေးကိုကျွန်တော်နောက်ထပ်တပုတ်ထပ်ရေးပြစ်တယ်အဲ့ဒီရေးတဲ့တပုတ်ကဗမာလူရေးတော့ဆုမရကြိုက်တယ်တဲ့အင်္ဂလိပ်လိုပြန်မဆိုအင်္ဂလိပ်လိုပြန်ပြီးအင်္ဂလိပ်လိုထုတ်လိုက်တာအဲ့လိုထုတ်လိုက်တော့မှအဲ့ဒီဆုရွေးချယ်ရေးထွန်းပေါင်လေးချင်းကဆုရွေးချယ်ရေးဖွဲ့ကဒီဝတ္ထုလေးကိုဖတ်ပြီးသဘောကျပြီးတော့ကျွန်တော်ဆုပေးလိုက်တယ်အဲ့ဒါ2015မှာကျွန်တော်အဲ့ဒီငါးမူသားနဲ့ငွေ15သိန်းဆုရတယ်အဲ့ဒီထွန်းပေါင်လေးချင်းကလူငယ်စာပေးဆုပေးလိုက်တယ်လိုက်တွေးမှာကျွန်တော်3နှစ်နေတယ်နှစ်အုပ်ထွက်တယ်တအုပ်ကကျွန်တော်ရဲ့ယသဝတ္ထုတအုပ်ကကျွန်တော်ကြောင်းအကြောင်းရေးထားတာကြောင်းကြောင်းရေးထားတဲ့ဝတ္ထုလေးကိုကျွန်တော်ရတဲ့အတွက်အရန်ဝန်တာသွားတယ်။လိုက်တွေးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ဂလုံတံမမလိုက်တွေးကျေးဇူးအများကြီးတင်ပါတယ်။သူ့ကြောင့်ကျွန်တော်စာပေလောကမှာနေရာရတယ်လည်းပါတယ်။ဟိုပါပြော။အဲ့ဒီလိုက်တွေးမှာကျွန်တော်ဘာတွေလုပ်ခဲ့လဲဆိုတာကိုပြောခြင်းလို့အစပြောတာ။ Wisdom is power. အဲ့ဒီချိန်မှာကျွန်တော်လိုက်တွေးကိုရောက်တဲ့ချိန်မှာလိုက်တွေးမှာကျောင်းသား60ကျော်ပဲရှိတယ်။ဒီအင်ဂျင်900လောက်ကြီးမှာအကျောင်းသား60ကျော်လောက်ကလေးနဲ့ဆိုတော့မဟုတ်သေးဘူးအဲ့တော့ဘာဖြစ်လို့လဲလို့စုံစမ်းတော့ဘယ်သူမှကြောင်းထားဘူးဘာလို့မထားလဲဆိုရင်ကြောင်းထားလည်းမထူဘူးတဲ့ဆာမွေးကြတော့ထုတ်ရတာပဲတဲ့ဆာမွေးလည်းသူက40မပြည့်ချ40မပြည့်ချဆိုတဲ့အခါကျတော့ကလေးတွေကြတာနဲ့မိဘကြောင်းထုတ်သွားအောင်အကုန်လုံးတက်ဝက်တစ်ပြက်နဲ့အပြင်ရောက်ကုန်ကြအရွယ်ရောက်တဲ့လူကအဲ့ချိန်မှာလိုက်တွေးရနေပြီးတော့ကြံဖိုင်ကိုအထမ်းလိုက်လို့ရှိရင်တစ်ခေါက်90ရတယ်။၃ရက်ပဲကြာတယ်။တစ်လောက်သူက10ခေါက်လိုက်လို့ရတယ်။10ခေါက်ဆိုသူက900ရမယ်။ကျွန်တော်ဘီးဒီအောင်ပြီးတော့ကြောင်းဖြစ်တာမှ900အစိပ်ပဲရတယ်။သူကဘာပြင်းချမ်းမှမတိုက်ပဲလဲရင်သူက900ရတယ်ဆိုတော့ကြောင်းဘယ်တက်ချင်တော့မလို့မိဘတွေကလည်းအာမပေးတော့ဘင်းဒါပဲသွားလို့တော့သူတို့ကလည်းဒါပဲအာသံရတယ်။နည်းနည်းဗလကောင်းပြီဆိုတော့ပြောင်းမှုစားတော့ဗလကောင်းတာပေါ့လေ။အဲ့တော့ဘလာကောင်းပြီဆိုတာနဲ့အဲ့အထမ်းလိုက်သွားကြတာကျောင်းသားမှကျောင်းမရှိဘူးဟိုကျောင်းသားမရှိဘူးဟာဒီတိုင်းမဖြစ်ဘူးဒီတိုင်းဆိုလို့ရှိရင်ဒီကျောင်းပြုတ်သွားလိမ့်မယ်အဲ့တော့ဒီကျောင်းမပြုတ်အောင်တော့ငါရှိနေတော့မှတော့ငါတက်နေတော့ဒီလောက်ရမှာပဲဆိုပြီးတော့လောက်တာလဲကျွန်တော်ကရောက်ခါစားစိတ်ပြက်တယ်ဘာလို့စိတ်ပြက်လဲဆိုတော့လိုက်တွေးလိုက်ဆိုတာတည်တဲ့အတိုင်းပဲအလဲကောင်းတွေးဆိုရေးရေးလည်းကောင်းမှရှိတယ်ရွာလုံးဝရေးမရှိဘူးအဲ့တော့တနေ့လုံးသာရေးလောင်ခံလာပြီတကပိုက်ဝါကိုဝစစ်ကလေးတွေဖယ်ပြီးတော့ဝါပိုက်ကလေးနဲ့သွယ်ပြီးကျွန်တော်ယူရအဲ့ကျွန်တော် VIP ဆိုပြီးတော့အဲ့ကန်နေကျွန်တော်အစီသွယ်ပေးတယ်သွယ်ပြီးတော့အလဲမှာကင်းဆောင်ရသေးတယ်ရေးရတစ်ဆက်တစ်ဆက်တစ်ဆက်နေရောညာကိုတစ်ဆက်တစ်ဆက်ကြာတာအခုပါဠိစပြဘုံစပြဘုံအရွယ်ပေါ့နော်โอเคစပြဘုံအရွယ်တဘုံပဲရတယ်အဲ့တဘုံနဲ့ကျွန်တော်မနေ့ဆိုလို့ရှိရင်မျက်နှာသေးရတယ်ပြီးရင်ထမင်းချက်ဖို့စံစေးရတယ်ပြီးရင်ပကံစေးရတယ်ပြီးတော့အဲ့ရင်နဲ့အိမ်သာပြတ်သုံးရတယ်ဒီရေတဘုံနဲ့ကျွန်တော်နေရတယ်အစားသာဘာမှမရှိဘူးကျွန်တော်ဝတ်သားအမေသားမစားဘူးကြက်သားစားခြင်းနဲ့ဆိုရင်ကို့ဘာသာကူသွားပြစ်ပြီးတော့ပိုင်ရှင်တဲ့ညီကြက်ဘလောက်လဲပေါ့အာအစိတ်ဆိုအစိတ်30ဆို30ပတ်စံပေးပြီးတော့ကိုယ့်ဟာကို၄ခွနဲ့သွားပြည့်၄ခွလက်မတည့်တာနဲ့အဲ့ကြီးစားလို့ကိုရမှာမဟုတ်ဘူးเนาะကိုက၄ခွနဲ့ပြည့်တဲ့ပြည့်မှာရမှာကိုကအမွှေးနှုတ်ပါညာလုတ်ပြီးစားရမယ်ဆိုတော့ကျွန်တော်အဲ့လောက်အစွမ်းစားမရှိဘူးကြက်သားလည်းစားရမှာမဟုတ်ဝက်သားတော့တယောက်နဲ့တယောက်စားကျင်တယ်ဆိုရင်ငါကကျွန်တော်ဝက်သားမစားတော့ပြဿနာရှင်းတယ်အဲ့ဒီမှာဝက်သားစားကျင်တယ်ကျွန်တော်ဆရာသမားတွေဆိုရင်တယောက်ကိုတပိတ္တစီလိုက်စားဝက်ကအချိန်အစိတ်ရှိတယ်30ရှိတယ်ဆိုရင်ပိတ္တ30ရရင်ဝက်သမားနဲ့သွားညှိညှိလို့သူရောင်းနေဆိုလို့ရှိရင်အဲ့ဒါဝယ်လာပြီးဝိုင်းဖြတ်ပြီးတော့ဝိုင်းပြီးတော့ချိန်ပြီးယူစားကြအဲ့ဒါမှဝက်သားစားလို့ရနနောက်သားစားခြင်းတော့ဒါပွဲရှိရင်တော့စားရမယ်အဲ့တော့အစားတော့လည်းကျွန်တော်မရှိဘူးအဲ့တော့ကျွန်တော်ဂေါရကားပင်စိုက်ထားတယ်စိုက်ထားတော့မနေ့ကဂေါရကားပင်ကဂေါရကားသီးကိုတစ်ချက်တစ်ချမ်းလီးလိုက်တယ်အဲ့ဒီခါအခွန်လေးသိမ်ပြီးတော့ကြော်ပြီးတော့မနေ့ကဂေါရခာသီးကြော်လေးနဲ့သမင်းကိုနှုတ်စီဘူးတလုံးချက်တဲ့အလဲကောင်းတက်တဲ့ခွဲတယ်။တချမ်းကိုအဲ့ဒီဂေါရခာသီးလေးနဲ့စားလိုက်တယ်။ကြံတဲ့တချမ်းကိုအပင်ကကြံတဲ့ဂေါရခာသီးတချမ်းသွားလီပြီးတော့အဲ့သမင်းနဲ့ရောကြော်ပြီးတော့သမင်းကြော်လို့စားလိုက်တယ်။အဲ့လိုနဲ့စားပြီးတော့ရောက်ခါစားတော့မြေဘဲတို့ဘာတို့ပါလာတာတွေကတလားလောက်ကြာကုန်သွားအောင်။တခါတလေကံကောင်းရင်ကြောင့်မုံညင်းနဲ့စားရတယ်။ကံမကောင်းရင်တော့အဲ့ဒီကွာနဲ့စားရတယ်။ဒီ
ဘဂောတကားသီးနဲ့စားတယ်ဗောနော်စားတော့လည်းကျွန်တော်အဆင်မပြေဘူးရေလည်းအဆင်မပြေဘူးနေရတာလည်းကျွန်တော်ကအချမ်းကြောက်တဲ့လောက်ကိုယ်နေတာပဲလူကဖြောင်းဖြောင်းကုန်းမနေရတော့ဘူးပို့တော့ရက်ပူသွားသလားထင်ရတယ်ချမ်းလောက်ကြီးလို့ကိုယ်နေတာနဲ့အဲ့တော့နေရတယ်ရတယ်လည်းအဆင်မပြေဘူးစိတ်ဓာတ်ရမ်းကြနောက်ပြီးတော့ကြိလိုက်တော့လည်းတောင်ပတ်လေကိုလိုကျွန်တော်အိမ်ကမိသားစုတွေကိုစားတဆောင်ထည့်လိုက်လို့ရှိရင်တလကြာမှရောက်တယ်အဲ့ဒီမိသားစုကကျွန်တော်စီစားပြန်ထည့်တလကြာမှရောက်တယ်အဲ့တော့စားရက်ကလည်းမဟန်ဘူးအဲ့တော့ဆက်သွယ်ရေးလည်းမရဘူးကျွန်တော်စီဘလူးမလည်းဧည့်သည်မလာဘူးကျွန်တော်ဝန်ထမ်းတွေကလည်းခုနပြောလို့မမစကားပြောတတ်တဲ့သူက2ယောက်3ယောက်လောက်ပဲလဲလဲပတ်ပတ်ရှိတယ်ကျန်တာလည်းမပြောတတ်ဘူးဆိုတဲ့အခါကျတော့ဟိုကျွန်တော်မှအထီးကျန်ပေါ့နော်တောင်ကိုလုံးကြားထဲမှာကျွန်တော်ကကိုဘတ်တကူအချင်းကြနေတဲ့လူတွေအကျယ်ကျုပ်ပဲဘဲမှလည်းသွားလို့မရဘူးကိုလည်းမသွားတတ်ဘူးအဲ့လိုအခြေအနေမျိုးစိတ်တက်ကြတယ်ဆိုတာမဆန်းတော့မဆန်းဘူးသို့တော့တရက်မှကျွန်တော်ကចောင်းပေါ်တက်လိုက်တော့ချာတစ်ကလေးတကောင်တွေ့အဲ့ဒီချာတစ်ကလေးကသူငယ်တန်းအကောင်လေးစွကျလက်ပြတ်ကလေးနဲ့ဘောင်းမီတို့လေးနဲ့ဒီကောင်ချမ်းမွမ်းကြီးလို့လက်ပတ်ပြီလားအဲ့တော့ကျွန်တော်မေးကြည့်တယ်ဒါမင်းဘာပဲလို့အနှွေးတဲ့မွေ့တာလဲသူကျွန်တော်မော့ကြည့်ပြီးတော့သူကကျွန်တော်တခွန်းပြန်ပြောတယ်ကျွန်တော်နားမလဲကျွန်တော်သူ့ပြောတယ်သူနားမလဲဘူးပါပီကလေးပူတူတူသူစကားလူမသိလူစကားသူမသိတနာလိုက်ပါပြီဆိုတော့ကျွန်တော်နှစ်ယောက်အဖြစ်ပဲကျွန်တော်ကဘာမှလို့ပြောတယ်သူနားမလဲဘူး तू ကချင်းလို့ပြောတယ်ကျွန်တော်နားမလဲဘူးအဲ့ဒါနဲ့ဆရာချင်းခေါ်ပြီးဆရာချင်းလှုပ်ပါအောင်ဆိုတော့ဆရာချင်းမေးတော့မဟုတ်ဘူးတော့ဝိဇ္ဇာမရှိလို့တဲ့အာကျွန်တော်အယံတနာသွားတယ်โอ้ဒီတော့ချမ်းနဲ့စီးတဲ့နေရာမှာဝိစရာမရှိတဲ့လူတော်ရှိသေးလားဆို။လိုက်ပြီးမှချမ်းသာတဲ့လူတွေများပါတယ်။ဒါပေမဲ့အဲ့လိုဆင်းရဲတဲ့လူလည်းရှိတယ်။ငါဒီကလေးတွေအတွက်လှုပ်ပေးရမယ်။သူတို့ဒီเจ้าကိုဒီလိုချမ်းချမ်းသီးသီးမရှိတဲ့ကြားနဲ့ပြင်ပြင်မမှန်လာပြီးတော့မှငါတာဝန်မကျေလို့မဖြစ်ဘူးဆိုပြီးတော့အဲ့ဒီမှာစိတ်ကပြောင်းသွားတယ်။စိတ်ထက်ကြတာတွေကျွန်တော်တခါလဲရှော့ပလိုက်တယ်။နောက်ကကျွန်တော်ပတင်းပေါက်ကလှမ်းကြည့်တော့အပင်လေးတွေရှိတယ်အဲ့ဒီအပင်လေးကကြောက်တောင်ကြားထဲမှာအပင်လေးဘာမှပြောင်းတရင်ကြောက်တောင်ကြားထဲမှာအပင်လေးတစ်ပင်ကြီးဟောကြောက်တောင်ကြားထဲမှာဒီအပင်လေးတစ်ပင်သူ့ဘာသာသူရှင်တန်အောင်လုပ်နိုင်တာငါလူတွေကြားထဲမှာငါတယောက်တည်းဘာလို့မနေနိုင်ရမလဲဆိုတော့အတွေ့မျိုးတွင်သွားအာအဲ့တော့ငါအလကားပဲအချိန်ဖြုံးနေလို့မပြေဘူးငါဘဝကိုတန်ဖိုးရှိရှိနဲ့ငါသမိုင်းကိုငါရေးသွားမယ်ဆိုတော့အဲ့ဒီမှာကျွန်တော်စိတ်ဓာတ်တွေပြန်တင်းပြီးတော့တောက်လျှောက်လို့ပထမဆုံးလိုရတဲ့အလုပ်ကကျောင်းသားဥယျာဉ်များအောင်လိုရတဲ့အခါကျောင်းသား60ကျော်လေးနဲ့ဘလို့အလုံးမပြည့်ဘူးအဲ့တော့ကျွန်တော်ဘာလို့ဆာလံကျန်းနေဖာကျွန်တော်ခရစ်ယာန်ကျန်းနေတောင်းပေါ့နော်ဆာလံကျန်းနေငှားပေါ့ငှားပြီးကျွန်တော်ဆာလံကျန်းနေဖတ်ဆာလံကျန်းမှာဒါဝိမင်းကြီးရဲ့ကုဏပညာကြီးနဲ့ပတ်သက်တာတွေကြောင့်အကုန်ကျက်ပြောတော့လိုက်ပြီးမှသူကဖះเจ้าရှိเจ้าရှိတယ်ကျွန်တော်ဆရာကဖះเจ้าလူကြီးတကြောင်ကြောင်မှာအဲ့တော့သူ့ကိုပဲလိုက်ခဲ့ပြီးအဲ့ရှစ်ကြောင်မလို့ကျွန်တော်လိုက်ဟောတာဆရာကြီးဆရာပြပါလာဟောမယ်ဆိုလူတွေကလည်းဘာရဲ့မဟုတ်ဘူးကျွန်တော်ဘာပြောမလဲသိချင်တာနဲ့လာကြတယ်ဖះเจ้าရှစ်ကြောင်ကိုကျွန်တော်အဲ့ပညာရင်းနဲ့ပတ်သက်ပြီးရှောက်ပြောတာဉာဏ်ပညာမရှိလို့ရှိရင်ဖះသခင်ကိုမသိနိုင်ဘူးဉာဏ်ပညာမရှိရင်ကိုယ်ရွှေမျိုးကိုလည်းကိုယ်မဆောက်ရှောက်နိုင်ဘူးဉာဏ်ပညာမရှိရင်ကိုယ်ရရတိုးတက်အောင်လည်းမလုပ်နိုင်ဘူးဉာဏ်ပညာမရှိရင်ကိုယ်ယဉ်ကျေးမှုအမျိုးဘာသာသာသနာမဆောက်ရှောက်မကာကွယ်နိုင်ဘူးကြာရင်ခင်ဗျားတို့လိုက်တွေ့ရာကြီးပျောက်သွားလိမ့်မယ်ဉာဏ်ပညာဟောတာခင်ဗျားတို့မရှာဖွေမစည်းဘူးဆိုရင်လိုက်တွေ့ရာအနောက်တစ်ချိန်မှာပျောက်သွားလိမ့်မယ်အဲ့တော့ဉာဏ်ပညာကိုခင်ဗျားတို့ရှာဖွေပါအဲ့ဒီအတွက်ခင်ဗျားတို့ကလေးတွေကြောင်းထားပါတစ်ဖက်ကကျွန်တော်လိုက်ပြီးတော့ရွာတွေမှာလိုက်စည်းုံတယ်ဘုရားကျောင်းရှင်ကျောင်းကိုစည်းုံတယ်တစ်ဖက်ကလည်းပါတီကောင်စီခေတ်ဆိုတော့ပါတီရောကောင်စီရောကျွန်တော်အစည်းအဝေးကသူတို့နဲ့ညှိတာတယ်ကျွန်တော်ဒီလိုလှုပ်ချင်တယ်အိမ်တွေကိုကျွန်တော်လိုက်စစ်မယ်ကျောင်းနေနိုင်တဲ့အရွယ်ကလေးကျောင်းမနေလို့ရှိရင်ဒဏ်ကျင်းဒဏ်ကျင်းနေရဆိုတော့အဲ့တော့တော်တော်ပြင်းတယ်တီးတိမ်လိုက်တွေးကိုအထမ်းသမားထိုင်တပိတ်တာတစ်ချက်ပဲရတဲ့အချိန်မှာဒဏ်ကျင်းနေရတအားပြင်းတယ်အဲ့တော့ဒဏ်ကျင်းနေရမပေးချင်ကျောင်းလွတ်အဲ့လိုနဲ့တကယ်မပေးနိုင်တဲ့သူကကျွန်တော်မသိမသားလေးရှူသွားလိုက်တာပေါ့ပေးနိုင်တဲ့လူကလာထားအဲ့ဒီလိုလိုရတဲ့ခါကျတော့ကြောင်းမှညားလာညားလာပြီးတော့အဲ့ဒါကိုကျွန်တော်ကညားလာအောင်လဲကြောင်းရောက်ရင်ကျွန်တော်ပြန်မထွက်သွားအောင်လုပ်ရသေးတယ်က
เจ้ามาบ้ามันไม่ชิวบาลูโดจันโอยอดได้เฉยมายามงวยอะ0ตะเปียมันไม่ชิวไอ้นี่ยามงวย0เนี่ยตะเปียมันไม่ชิดาโอจันโอปัสสันไม่ชิเบเนี่ยหลุดตัวบาลูแล้วยามงวยชาวุกอบีไซด์เดกอบีไซด์เดกอบีไซด์เดคาจารอไอ้มามีเนี่ยลาซ่าเดลาซ่าเองตะเป็นตะจัดดันกောက်เดดันกောက်ပြီးတော့ไอ้လူတွေบาไปขอပြီးတော့บาหลุดเลยซอပြောပြတယ်ခင်ဗျားတို့ดันจี้ไปอะไรโหลလုတ်ပါနဲ့အเจ้าကိုလှူတယ်လို့သဘောထားပါဒီမှာဒါလေးကစုပေးပွဲလုတ်ဖို့စိုက်ထားတာအဲ့ဒီစုပေးပွဲစိုက်ထားတာကိုခင်ဗျားတို့ပြင်းနေစားတဲ့အတွက်စုမပေးနိုင်တော့ဘူးအဲ့တော့စုမပေးနိုင်တော့ခလေးတွေဒုက္ခရောက်တော့မယ်ဒါကြောင့်စုပေးပွဲအတွက်ခင်ဗျားတို့ရံမုံငွေထဲတဲ့အနေနဲ့ထဲ့ပါဆိုပြီးတော့မေတ္တာရခံတော့သူတို့လည်းမကျေနပ်ကျေနပ်နဲ့ထဲ့သွားကြတာပေါ့နော်နောက်တော့စုပေးပွဲကြတော့သူတို့စုတက်ပေးခိုင်းတာဟောဒီမှာခင်ဗျားတို့ပတ်စံနဲ့ไอ้กะเลนี่สุบี้ดาขะมย่ารู้สุบี้บี้บาสรอกไอ้ตรงมาตูตบอปอกตาไอ้หลูลุกแก่ยะละลุกแก่ยะกะจะสุบี้บุอากะซาไดนลุบเมสรไดนไปเมบ่อไดนไปเสียไดนอ่ะออกซินเวมายะมาเลยล้านเสยแล้วไม่ชิปะสันแล้วไม่ชิบาเนเวอะน้อจนยัวเล็ดตมาขอเลยมิงลุกไดนลุกตัดล่ะเสียจี้ပြောရင်မြင်လုတ်တတ်တယ်အေးကောင်းပြီမင်းအိမ်သာပြင်နေရှိတယ်အိမ်သာလုတ်ဖို့ကြာထားရတဲ့ဟာတွေမလုတ်ဖြစ်သေးဘူးအဲ့အိမ်သာပြင်နေသွားอยู่မင်းရေပေါ်ထိုးပြီးလို့ရှိရင်ဒိုင်းဆိုတာဒီလိုလုတ်ရတယ်ကွာသူ့ပုံဆွဲပြပြီးတော့မှအဲ့ဒါကိုမင်းပြင်ဆက်အလဲကောင်မတန်သေးသေးနဲ့မြုပ်ပြီးရိုက်အဲ့တော့ပြင်ချက်၃ချက်ကိုမင်းဟိုလုတ်ဆိုတော့ပြင်ချက်လုတ်ခိုင်းပြီးတဲ့အခါကျမှရွာတွေကလက်ဖက်ဆိုင်မှာနုစီကွက်တွေသွားယူခိုင်းလို့ဒီကွက်ညက်ပြီးအဖောင်းလေးလုတ်ဘေးနားမှာအဲ့ပုံမှာလိုက်ရိုက်တာပြီးတော့အမှကြောက်တယ်မဟုတ်ဘူးကွာရှိတယ်အဲ့ဒီကျွန်တော်တို့တွေကအကျိုးအတွက်သုံးရတာအဲ့တော့ကျွန်တော်ဒါကိုကိုးချောင်းလေးကိုနည်းနည်းဟောဖြစ်အောင်ဆိုပြီးတော့ကျွန်တော်ချင်းပြည်နယ်သတင်းစင်ကိုကျွန်တော်လှမ့်ပို့တယ်ကျွန်တော်ကြောင်းဒါရီယာကြီးလှုပ်ထားတယ်ဒီလိုအဲ့ဒါကိုကျွန်တော်ဗာတမန်တတ်တယ်စီမီးရောင်စစ်စင်ရေလို့နာမည်တက်ပြီးတော့ရက်ကွက်၁၁ရက်ကွက်ရှိတယ်အဲ့၁၁ရက်ကွက်ကိုကျွန်တော်တို့ရက်ကွက်ကောင်စီလူကြီးနဲ့ចောင်းဆရာတွေနဲ့ပေါင်းပြီးတော့တိုင်တဆင်းလိုက်စစ်တယ်အဲ့တော့ကျွန်တော်ချောင်းရိုက်မယ်လို့ဒီဆရာကြီးတော့ကောင်းကောင်းမပြောင်းရင်ဦးထင်နေတော့ဘာလို့ပေါ့နော်ဒါပေမဲ့အခုတော့သူတို့ယေရှုတင်နေပြီပြီးတော့ကျွန်တော်ဘာလုပ်လဲဆိုတော့သူတို့ပြဿနာဗမာစကားမတတ်တာဗမာစကားနားမလည်တာ
အဲ့ဒီပြဿနာကိုရှိတော့မှာဗမာဆရာလာပြီးတော့မှာဗမာစကားမတတ်ဘူးဆိုရင်တို့ဒီခွင့်ရေးကိုနှောင်ရမှာမဟုတ်တော့အဲ့တော့ SME ခေါ်ပြီးနေ့တိုင်းကျွန်တော်ကဗမာလိုပြောတာဆုံးမတာပေါ့နော်ပြီးရင်ကျွန်တော်ဆရာတွေကိုလည်းတို့ကိုဒီနေ့ပထမတန်းဒီနောက်နေ့ဒုတိယတတိယအဲ့လိုတလက်စီပြောခိုင်းတာတို့ကိုတောက်လျှောက်ပြောတာသုံးနေ့လုံးလုံးဆရာတွေပြောလိုက်ကျွန်တော်ပြောလိုက်ဆိုကလေးတွေကနားရွက်ွားပြီးဟောဖြစ်သွားနောက်တစ်ခုကဆရာတွေကိုကျွန်တော်မလုပ်တာလဲဆိုတော့အထုထုပ်တွေဝယ်ပေးတယ်အထုထုပ်တွေဝယ်ပြီးတော့ခင်ဗျားအဲ့ဒီထုထုပ်တွေဘာအဲ့မှာအမေးပါတယ်အဖြေပါတယ်အဲ့ဒီကလေးတွေခင်ဗျားအမေးနဲ့အဖြေခင်ဗျားဇက်တိုက်ပြီးတော့သေးစံမွေးကြအဲ့တိုင်မေးလုံးဝမကြသေးနဲ့ကြရင်ခင်ဗျားကိုကျွန်တော်အရေးယူမယ်ခဲမကြသေးနဲ့ကလေးတယောက်ကြသွားရင်အဲ့ဒီမိပါလဲနင့်တာလေအဲ့ကလေးကိုလည်းသူ့အမေကထားမှာမဟုတ်ဘူးကြောင်းထုတ်ပြမှာကလေးလည်းနင့်တာနှစ်တန်းသုံးတန်းနဲ့ထွက်သွားမယ်ဆိုရင်တော့ရှစ်တန်းရောက်မှထွက်တာပူမကောင်းလားအဲ့တော့ရှစ်တန်းအထိခင်ဗျာတင်ပေးလိုက်ဘာမှခင်ဗျာဟိုဟာတော်ကြလေးတန်းကြရဲ့အကြများရင်ဘယ်လိုလုပ်မလဲမပြောအဲ့ဒါမပူနဲ့လေးတန်းကြခင်ဗျာတို့သေချာသေးရှစ်တန်းကြသေချာသေးကျန်တဲ့အထက်အကုန်အောင်ပေးတယောက်မှမကြသေးနဲ့ကျွန်တော်ကြောင်းမှာရှုံသေးမရှိဘူးအောင်သေးမရှိတယ်။နောက်နေ့အတန်းတက်ပညာရေးဌာနအခုမှလိုက်လှုပ်တာကျွန်တော်လွန်ခဲ့တဲ့နှစ်30ရက်လှုပ်တာ။အဲ့တော့တယောက်မှမကြောက်ပျော်တာပေါ့ကျောင်းမှာပျော်အောင်လဲကျွန်တော်လှုပ်ပေးတယ်။ဘောလုံးထုတ်ပေးထားတယ်။ဗောလီဘောပိုက်ကောပါဝယ်ပေးထားတယ်။ပိန်ပေါင်ကုန်လှုပ်ပေးထားတယ်။စာကြီးတိုက်လှုပ်ပေးထားတယ်။မွန်နိုးဆိုတဲ့ပန်းဝင်းလေးကျွန်တော်ဖန်တီးပေးထားတယ်။ပန်းနေလေးကိုမေမျိုးကနေပြီးတော့ကျွန်တော်ဝယ်ပြီးတော့ဒီမှာစိုက်ခိုင်ဖူးပွင့်အမလေးအပြုံမလေးလာပြီးတော့ဓာတ်ပုံနေရိုက်တာတချင်းချင်းပဲစနေတင်လို့ဆိုသူတို့ကြီးပဲပြီးရင်ကျွန်တော်တို့မလုပ်လဲဆိုလို့ရှိရင်အဲ့ဒီမှာကျွန်တော်ကစာပေပြိုင်ပွဲတွေပါလေကတော့တာယာလေးချင်းငန်းနေလှုပ်တယ်လှုပ်တဲ့ခါကျတော့ကျွန်တော်ကျောင်းကိုကျောင်းအုပ်ကြီးပြားနေပြီးတော့စံပြကျောင်းပြတ်တတ်မှတ်ပြီးကျွန်တော်ကျောင်းကိုလာလေ့လာရတယ်အဲ့တော့ဆရာကြီးတွေကကျွန်တော်မကျေနပ်ဘူးတို့က MD တွေရခဲ့တယ် Master တွေရခဲ့တယ်ကျောင်းကြီးဖြစ်တာကြပြီဒီအခုမှကျောင်းဖြစ်တဲ့ဆရာစီဘာလိလျော်ဆရာရှိလဲဆိုတော့တို့တော်တော်ဝါဖြစ်တယ်နောက်တော့တကယ်တမ်းကျတော့တို့လည်းရောက်တဲ့အခါကျွန်တော်လှုပ်ပြလိုက်တဲ့အခါတို့ကြည်ရင်နဲ့တက်ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကတို့ကိုတေချာဖိတ်ပြီးဖားရတာဟုတ်ခေါ်လာလမ်းထိပ်ရောက်တဲ့တိုင်းကျွန်တော်အပြူချောချောတွေအကုန်ခေါ်ထားအဲတို့ကဂုံပြူတဲ့သချင်းတွေဆက်ပြီးတော့သူမိသနအလက်80ဖောက်တာဒိုင်းသူတို့ကုန်ပြည့်တဲ့ဂျူဆိုတဲ့နေတေဝါလုံးကျွန်တော်တနတ်တွေအကုန်စုထားတာပြီးတော့သူတို့ဝန်ထမ်းအိမ်ရမှာထားဝန်ထမ်းနေရွာပေါ်ခနရွှေအဲ့ဒီနေရာတိုင်းမှာအိုးအကြီးကြီးတလုံးနဲ့ခေါင်းအိုးတည်ထားပေးတယ်တခါမှတလုံးတည်ထားပေးတယ်ပြီးတော့သူတို့ကုန်ပြည့်တဲ့နေနဲ့ရောက်တာနဲ့ဝတ်တပ်လိုက်ဝတ်တပ်ပြီးဥသေးတွေချက်ပြီးတော့အဲ့လိုညဘက်ကျတော့တခါကျွန်တော်တို့တောင်ပေါ်မှာဟိုပေါ့ခွာတို့ပွဲကျင်းပါမယ်ဆိုတော့ဟိုတောင်ပေါ်မှာကျွန်တော်တို့မီးရှုပ်လိုက်မီးလောင်နေတဲ့အပင်တွေရှာသူတို့သိတယ်အဲ့ဒီတော်ရဲသွားရှာခိုင်းကျောင်းသားတွေကိုဒီအဆုပ်လိုက်ပေါ့နော်လှုပ်ခိုင်းလိုက်ပြီးတော့အဲ့မှာအိုးတောင်ပေါ်ကနေမီးရှုပ်ပြီးဆင်းပြီးတော့တခါလဲဘုံတိပြီးတော့ဆင်းလာအဲ့တနက်ဖောက်ဘုံတိမောင်းထူပြီးတော့အရန်လာတာဟိုးတောင်ပေါ်ကနေတခါလဲဆင်းလာလူတိုင်းပေါ့နော်ကျောင်းသား200လောက် 200-300 နီးပါးလောက်ကဒီလိုကြီးစင်းချလာဂျွာထိရောက်ရွာရောက်တော့မှဒီမှာကြိုဆိုပြီးတော့မီးပုံဘွဲလောက်တာမီးပုံဘွဲမလုပ်သေးဆရာကြီးတွေကိုတခါတည်းအပြုံမလေးတွေကသွားပြီးဆွဲခေါ်ပြီးတော့တခါတည်းကခေါင်းတော့ကပျော်သွားတာပဲပြီးတဲ့ကျောင်းကဘွဲလောက်အဲ့ကျောင်းကဘွဲမှာစူပေးဘွဲဆရာကြီးတွေစုချခိုင်းပေါ့နော်အဲ့လိုလှုပ်လိုက်တော့သူတို့လည်းပျော်သွားတယ်နောက်နေ့ကျတော့မှကျွန်တော်ကျောင်းမှာကျွန်တော်ကြောင်းရဲ့လှုပ်ထားတဲ့ချက်လေးတွေကျွန်တော်ပြလိုက်တဲ့ခါကျတော့သူတို့သဘောပေါက်သွားအဲ့ဒီလိုလှုပ်လိုက်တဲ့အကျိုးကျေးဇူးဟာပညာကိုလူလားတဲ့စိတ်ဖြစ်သွားတယ်ဉာဏ်ပညာဘလောက်အရေးကြီးတယ်ဆိုတာကိုကျွန်တော်သူတို့လက်တွေ့ပြခဲ့တဲ့ခါမှာဒီကနေ့ဘာပဲပြောပြောဉာဏ်ပညာမပိုင်ဘာမှမဖြစ်ဘူးအဲ့ဒါနဲ့ပတ်သက်လို့ဉာဏ်ပညာမပိုင်ဘာမှမဖြစ်တဲ့ခါကျတော့အသိဉာဏ်ဘလောက်အရေးကြီးတယ်ဆိုတာကျွန်တော်ပြောချင်လို့ပါတခါတော့ကเนาะဒီကျွန်တော်တို့အဖွားကြီးတယောက်ကမြို့တစ်မြို့မှာငွေလာအပ်တာအဲ့ဒီအဖွားကြီးကသူကမန်နေဂျာနဲ့တွေ့ကျင်တယ်တဲ့ငါငွေအပ်မလို့လာတာ
အဲ့ဒီဘာလဲနာမည်ကြီးပဲမန်နေဂျာလဲခုနယူသားတာရောစမတ်ကြတာရောအဲအိမ်နေသိခါရှိတာရောနာမည်ကြီးတယ်ငါမန်နေဂျာနဲ့တွေ့ကျင်တယ်လေအဖွားဘာလို့မလို့လဲပတ်စံအမလို့လေတဲ့ဟာပတ်စံအတာပဲဖွားရဲကျွန်တော်နဲ့အာရအဖူးတဲ့ငါမန်နေဂျာနဲ့တွေ့မှအမှားတဲ့ဘယ်လောက်အမလို့လဲဒေါ်လာသတန်းဟာဒေါ်လာသတန်းဆိုတော့မဖြစ်တော့ဘူးမန်နေဂျာသွားပြောရဂျာကြီးဂျာကြီးတော့မှဒေါ်လာသသအမဲ့ customer ရောက်နေတယ်အဖွားကြီးမန်နေဂျာကြီးနဲ့တွေ့မှအဲ့မလို့ပြောတယ်တဲ့ဟုတ်လားတဲ့ဒေါ်လာသသဆိုမန်နေဂျာကြီးလက်မျက်လုံးပွင့်သွားတော့အေးတဲ့အဲ့လိုခေါ်လာခဲ့တယ်အဲ့ဒါနဲ့မန်နေဂျာကြီးစီခေါ်လာအဖွားတဲ့ငွေအဲ့မလို့ဆိုတဲ့ဟုတ်တယ်လေးတဲ့ဘလောက်အမှဒေါ်လာသသနဲ့အဖွားရဲ့မှအဲ့လိုရမဟုတ်ကန်နင်းနဲ့တွေ့ကြည့်ပြီးတော့နင်းနဲ့မှအမယ်တဲ့ဟုတ်ပြီဟုတ်ပြီကျွန်တော်အကုန်လုပ်ပေးမယ်ဒါပေမဲ့အဖွားရဲ့တဲ့ဒေါ်လာသတန်းဘယ်လိုရလဲကျွန်တော်တိလို့ရမလားတဲ့ကိစ္စမယုံလို့မပါဘူးတဲ့ကျွန်တော်တို့မေးယူမေးစင်ပါတဲ့ဟာတိရပါတယ်ဒါလှုပ်ဝဲစရာမှမဟုတ်ဘူးအဲ့ဒေါ်လာငါလောင်းလို့ရတာငါလောင်းကြီးစားကြီးလုပ်တာအဲ့လိုလောင်းလို့ငါနိုင်လာပြီးတော့နင့်စီလာအပ်တာလीမယုံလားမန်နေဂျာကြီးကမယုံဘူးတော့ပဲပြောမလဲမိပြက်ခံပြီးတော့ရည်ကျဲကျဲနဲ့ကြည်တာအာမန်ကြီးနင့်ကမယုံထင်တယ်အေးမယုံနေနဲ့ငါနဲ့လောင်းမယ်ဟမ်အဖွားမယုံဘာလောင်းမှာလဲလောင်းမယ်နင်းကနဲ့ဘာလောင်းမှာလဲအေးငါပြောမယ်နစ်ပေါင်မှာတက်တူးထိုးပြီးသားရှိကိုရှိရမယ်လောင်းမလားမနီရရဲ့သူမထိုးမထားတာလောင်းတာဗောလောင်းတယ်အေးကောင်းပြီနစ်ပေါင်မှာတက်တူးထိုးပြီးသားမရှိအောင်ရှိရင်ငါနိုင်တယ်မရှိရင်ငါရှုံးတယ်ဒေါ်လာ1000ကြီးဟာအဖွားဒေါ်လာ1000ကြီးများဟုတ်တယ်လေနင်မလောင်းရဲဘူးလားလောင်းတာဗောသူမမထိုးတာပဲသေချာနေပြီလေကောင်းပြီဒီလိုဆိုရင်နင်းနဲ့ငါနဲ့လောင်းမယ်နှစ်ရက်နေငါပြန်လာမယ်အသက်တွေပါခေါ်လာခဲ့မယ်အဲ့ဒါနဲ့မန်နေဂျာကြီးပြန်သွားပျော်တာဗောသူမိမပြောတော့ခောက်နေတဲ့အဖွားကြီးတယောက်ကတော့ငါ့ကိုဒေါ်လာ1000လာပေးနေတယ်ငါတင်မမတက်တူးရှိရှိမရှိလာလောင်းနေတယ်ငါမရှိတာမိမနင်းလဲအသိပဲနင်းလဲအမြင်ပဲငါတင်ပါမှာတက်တူးမရှိတာငါတို့လင်မယောဒီကောက်နေတဲ့ဖွားရအလကားနေဒေါ်လာ1000လာပေးတာဖြစ်မှာအဲ့ဒါဘုရားသခင်မတာပဲဘုရားသခင်ကိုကျေးဇူးတင်ဒီတကဒေါ်လာ1000ရတို့ second hand ni mo သွားမယ်အဲမန်နေဂျာနဲ့သူမိမပြောနေငါရကြတော့ဖွားရတကယ်လာတယ်ဗျာလူနဲ့နှစ်ယောက်ပါလာဖွားရမန်နေဂျာတို့မန်နေဂျာကြီးရဲ့ကျမပတ်မိလားဖွားမှတ်မိလားမှတ်မိတာဗောအဖွားနဲ့လောင်းထားတာပတ်မိလားမှတ်မိတာဗောဒေါ်လာ1000ကျင်းတော့ဟုတ်ကဲ့1000ကျင်းကဲနင်းနဲ့ငါနဲ့ဘာလောင်းထားလဲသိလားအသိတာဗောကျွန်တော်တင်ပါမှာတက်တူးရှိလို့ရှိရင်အဖွားနိုင်တယ်ကျွန်တော်တင်ပါမှာတက်တူးမရှိရင်အဖွားရှုံးတယ်ဒေါ်လာ1000ကျင်းအေးဟုတ်ပြီကောင်းပြီဒီလိုဆိုရင်နင်းတက်သေးပြတော့အဲ့တော့မှမန်နေဂျာကြီးကကဘာချုပ်ပြီးတော့ဘောင်းမီဖင်လန်ချပြီးတော့ပြလိုက်တယ်ဟောဒီမှာကြည့်ကျွန်တော်တင်မမဘာတက်တူးမှမရှိဘူးဟုတ်တယ်ဘာတက်တူးမှမရှိဘူးငါရှုံးတယ်ယော့ဒေါ်လာ1000မန်နေဂျာကြီးကပျော်သွားတာပေါ့သူနဲ့ပါတဲ့လူကပလက်လန်ပြီးတော့လဲသွားတော့နှာနှက်ယူရဘာဖြစ်လို့ဆိုတော့အဲ့လူကသူကလောင်းကြီးစားကြီးနဲ့ခေါ်လာတာဒီမျိုးကဒီပန်နေကြီးကဒီပန်နေဂျာကြီးကအင်မတန်အိမ်နေသိခါကြည့်တယ်ရှင်တို့ဖင်လန်ပြမယ်ယုံမလားဘယ်ယုံမလဲအเจ้าမကြီးဖင်လန်ပြဘလို့ယုံမှာမယုံရင်ဒေါ်လာ3000ကြီးလောင်းမလားလောင်းမယ်ဆိုခေါ်လာတာဒေါ်လာ3000ကြီးလောင်းမှာဟိုမှာရှုံးလဲတော့သူကရော့ဒေါ်လာ1000ဒေါ်လာ900အွေတဲ့ထိပ်ပြန်သွားဉာဏ်ပညာပေါ့နော်ဒါဉာဏ်ပညာအစ်စ်မဟုတ်ဘူးဒါကလှည့်စားတာဉာဏ်ပညာအစစ်ကဒါမျိုးမဟုတ်ဘူးဉာဏ်ပညာအစစ်ကိုကျွန်တော်ပြောပြမယ်စဉ်းစားတွေးခေါ်ရတာတခါတော့ကုမ္ပဏီတစ်ခုကလက်ကကောင်းတဲ့အလုပ်ကိုခေါ်တယ်ညီနိုင်လာတာပြေးမယ်တဲ့ညီနိုင်လာတာပြေးမယ်ဆိုတော့လက်ကဘယ်လောက်မှမသိဘူး तू ပြောတဲ့ပါပြေးမယ်ဆိုတဲ့ခါကျတော့အဲ့ခါကျတော့ဘာလုပ်လဲဆိုတော့အင်တာဗျူးခေါ်ခင်ဗျားတို့ကိုတဲ့ကျွန်တော်တို့အခုတလအချိန်ပေးမယ်စမ်းသပ်မှုတစ်ခုလုပ်မယ်အဲ့စမ်းသပ်မှုအောင်မြင်သွားတဲ့လူကိုကျွန်တော်တို့ခတ်မယ်တဲ့
လက်ကလည်းခမည်းတော်နဲ့ညှိပြီးပေးမယ်တဲ့ဘာလို့ရမှာဖုံးကြီးကိုပြီးသွားရောင်းဟာဖုံးကြီးဆိုတာကရုံးနဲ့လေပြီးသွားရောင်းလို့ဘယ်ရမှာတော့ဖုံးကြီးပြီးမှမရှိတာဖုံးကြီးနဲ့ပြီးရအလုံးမှမဖြစ်တာအဲ့ဒါကိုသွားရောင်းတဲ့တချို့ကစိတ်ဆိုးပြီးပြန်သွားဟာဒီလူကောင်းနေမဟုတ်ပါဘူးတို့နောက်တီးနောက်တက်နဲ့ဘန်းတဲ့ဖုံးကြီးကိုသွားပြီးတော့ပြီးရောင်းရတယ်လို့ဆိုတော့ပြန်သွားကြတယ်တချို့ကတော့စဉ်းစားတယ်ဒါကုမ္ပဏီလည်းဖြစ်တယ်သတင်းစာမှလည်းကြေညာဒီလူအချိန်ကုန်ခံပြီးတော့နောက်တီးနောက်တော့မလုပ်ဘူးသူ့မှာအကြောင်းပြချက်တော့ရှိမှာပဲဆိုတော့အဲ့ဒီမှာသွားကြတယ်သွားကြပြီးတော့တလှပြည့်တဲ့အချိန်မှာပြန်လာ၃ယောက်ပဲပါလာကျန်တဲ့လူတော့မလာတော့ရောက်တာနဲ့ဖုံးကြောင်ရောက်တာနဲ့ပြန်နဲ့ဖုံးကြီးတွေကိုအရှင်မရတို့ပြီးဝဲကြအောင်မလားဆိုတော့ခါကြတော့ဟမ်မင်းတို့တော်တော်နောက်တီးနောက်တဲ့ကောင်တွေအင်မနာစော်ကားတဲ့ကောင်တွေမင်းတို့ဘုရားဘာသာမဟုတ်လားဖုံးကြီးပြီးလာရောက်ရတယ်ဆိုရိုက်မောင်းကောင်မလုပ်လို့ထွက်ပြေးရကိုရင်လေးတွေကတချို့ကြောင်းရတာအဝင်မခံဘူးဒီကောင်တွေတည်င်းကြနောက်ဘလူးကဝင်လို့မရ၃ယောက်ပဲဖြစ်လာတယ်ခင်ဗျားတို့၃ယောက်ပဲလာတယ်တဲ့ကျန်တဲ့လူတွေကတော့အကုန်လုံးစိတ်ပြက်သွားကြပြီသူတို့မလုတော့ပါဘူးဆိုအကြောင်းပြန်နေတဲ့ခင်ဗျားတို့၃ယောက်ကရောင်းရလားတဲ့ရောင်းရပါတယ်တဲ့တယောက်ကိုမေးတယ်ခင်ဗျားဘလောက်ရောင်းရလဲကျွန်တော်တစ်ချောင်းရောင်းရတယ်တဲ့အော်မဆိုးပါဘူးဘုန်းကြီးပြီးရောင်းတာတစ်ချောင်းရောင်းရတယ်ဆိုတော့မဆိုးဘောဘလို့ရောင်းလဲတဲ့ကျွန်တော်တဲ့ဖုံးကြောင်တက်သွားတယ်တဲ့ကျောင်းရပါတယ်ကိုရင်လေးတစ်ပါးတွေ့တယ်ကိုရင်ကြီးတစ်ပါးတွေ့တယ်ဗောနော်အဲ့ကိုရင်ကတဲ့ခေါင်းမှာဓာတ်တွေနဲ့ဓာတ်တွေကုတ်နေတယ်တဲ့သူရားလို့ဗောနော်အဲ့တော့ကျွန်တော်ပြောတယ်တဲ့ကိုရင်ပေါ့နော်ဒီခေါင်းကုတ်တယ်ဆိုရင်တက်တရားလက်သေးရတော့ဝင်သွားပြီးတော့တခြားနေရာတွေချင်းကုသွားလိမ့်မယ်အဲ့တော့လက်နဲ့မကုတ်နဲ့ဘီးလေးနဲ့ကုတ်ရော့ကျွန်တော်ဘီးလေးဝယ်လိုက်အဲ့ဘီးလေးနဲ့ပါပြည့်အဆင်ပြေတာအဲ့တော့ကိုရင်ကဘီးလေးနဲ့ဖိချလိုက်တကသူကပိုးအားပြေပြီးတော့အဖတ်လိုက်ဖတ်လိုက်ကွာသွားဟန်ကြသွားအဲ့ဒါသူဘီးလေးတစ်ချောင်းဝယ်လိုက်အဲ့ဒါနဲ့သူဘီးတစ်ချောင်းရောင်းရတယ်အမဆိုးပါဘူးဗောတစ်ချောင်းရောင်းရနောက်တစ်ယောက်ကျွန်တော်လာကျွန်တော်ကတော့တိတ်တော့မရောင်းပါဘူး50လောက်ပဲရောင်းရပါတယ်ဟော50များလားဗောမစိုးပါဘူးဘယ်လို50ရောင်းရလဲကျွန်တော်ဖုံးချောင်းတစ်ချောင်းသွားတယ်တဲ့အဲ့ဒီဖုံးချောင်းကလည်းဖျားဘူးတွေလာတဲ့ကြောင်းနဲ့အဲ့တော့ကျွန်တော်အဲ့ဒီကြောင်းသွားတာဗောတဲ့သွားတော့ဖျားဘူးတွေလာတယ်လေတဲ့ဖျားဘူးတွေလာတော့ကျွန်တော်ကဖျားဘူးတွေကားနာသွားပြောတယ်တဲ့ဒီဖုန်းကြီးကအရန်နဲ့မကြည့်တယ်ခင်ဗျားတို့ဒီလိုလာတဲ့အခါမှာအင်မတန်ဖူးရခဲ့တယ်ဖုန်းကြီးရှိနေလို့မှဒါပေမဲ့ဖုန်းကြီးကိုခင်ဗျားတို့ကသဘင်ဖူးရဖားရနေတဲ့သာခင်ဗျားတို့သွားရင်အခါရောကဖြစ်တယ်မလေးစားရောက်တယ်အဲ့တော့ကျွန်တော်ဘီးလေးတွေဝယ်ပြီးတော့ဘီးလေးဖိပြီးကြကြနက်နက်ဝင်သွားပို့မကောင်းဘူးလားဖျားဘူးကလေး၄-၅စီးလာဘီးပါတဲ့လူကလည်းကိုဘီးကိုထုတ်ပေါ်တော့ဘီးမပါတဲ့လူကအလွယ်တကူတခါတည်းပတ်စံလေးပေးပြီးတော့ဝယ်သွားပြီးတော့ရောင်းလိုက်ရတယ်တဲ့ဘီ50ရောင်းရတယ်အော်မစိုးပါတော်တာပေါ့ဘီ50တော့ရောင်းရတယ်နောက်တစ်ယောက်လဲပြခမရဟောတဲ့ဘလောက်ရောင်းရလဲဟိုကမဖြည့်ချင်းဖြည့်ချင်းနဲ့ကျွန်တော်သိမရောင်းပါဘူးတဲ့တထောင်လောက်ပါပဲတဲ့ဟာတထောင်လောက်ရောင်းရတယ်ခမရဘယ်လိုလုပ်ရောင်းတာလဲပေါ့ဟိုမှာတစ်ချောင်းဟိုမှာအချောင်း50ခမရတထောင်လောက်ဘယ်လိုရောင်းတာကျွန်တော်ကတဲ့ဘီရောင်းတာမဟုတ်ไอเดียရောင်းတာခမရဘီယောင်းခိုင်းတာမဟုတ်ဘူးဆိုတာကျွန်တော်သိတယ်ခမရအိုင်ဒီယာရောင်းခိုင်းတာဒီအိုင်ဒီယာကိုဘယ်လိုလုပ်မလဲဆိုတော့ခမရသိရင်လို့ဒါစမ်းသပ်တာကျွန်တော်သိတယ်ဘီယောင်းတာမဟုတ်ကျွန်တော်အိုင်ဒီယာရောင်းတာလေဟာခမရအိုင်ဒီယာဘယ်လိုလဲပေါ့ကျွန်တော်သွားတယ်တဲ့နကူတည်းကကျွန်တော်သိပြီးသားခမရဘာကိုခိုင်းနေဆိုတာဒါကြောင့်ကျွန်တော်အိုင်ဒီယာရောင်းဖို့အတွက်ကျွန်တော်စဉ်းစားတာကျွန်တော်ပထမဖုန်းကြောင်းသွားတယ်တဲ့ဒီလောက်ကျွန်တော်မျှော်မှန်းသလောက်မဖြစ်ဘူးတဲ့ဒုတိယဖုန်းကြောင်းသွားတယ်တဲ့ဒါလည်းသိအကျိုက်မတွေ့တတိယဖုန်းကြီးကြတော့လေဒီဖုန်းကြီးကစွန့်လဲစွန့်နေနာမည်လဲကြည့်တယ်လူလဲကြည်ညိုတယ်ဖျားဘူးကားတွေကလည်းအမြဲတမ်းလာတယ်အဲ့ဒီကြောင်းမှာ तू ကတတ်တက်လို့လဲကြွေးတယ်ဆိုတော့အရန်စီကားလာတယ်ဒီကြောင်းကျွန်တော်တက်ကတ်ထားပြီးယူလိုက်တယ်ယူလိုက်တဲ့အခါကျတော့ကျွန်တော်ဘာလုပ်လိုက်လဲဆိုတော့ဂောပကနဲ့သွားတွေ့တယ်လေဂောပကအခုကျွန်တော်ပြောတဲ့အကြံဉာဏ်ကခင်ဗျားလက်ခံလိုက်ခင်ဗျားလည်းအကျိုးရှိမှာကျွန်တော်လည်းကျိုးခင်ဗျားမျိုးလည်းအကျိုးရှိသွားမှာဟာဘလို့လဲပေါ့ကျွန်တော်မှာဘီးတွေပါတယ်အဲ့ဒီဘီးတွေကိုခင်ဗျားကဖုံးတော်ရှိကိုသွားဖုံးကြီးကိုရှောက်အဲ့ဒီဘီးကိုခင်ဗျားမေတ္တာတုတ်ကလေးပြေးကလေးရုပ်ပေးပါလို့ပြော
ပြီးရင်ခင်ဗျာကြီးညာလိုက်ဒီမှာဒီပြီးဘုန်းကြီးရဲ့မေတ္တာနဲ့မေတ္တာတော့ရွတ်ထားတဲ့ပရေးရွတ်ထားတဲ့ဘီအဲ့ဒီဘီကကံကောင်းစေတဲ့ဘီအဲ့ဒီဘီနဲ့ဖြီးလိုက်လို့ရှိရင်မစုံတဲ့လူတွေစုံသွားမယ်အဲ့ဒီဘီနဲ့ဖြီးလိုက်ရင်ကျွေးတောင်းလို့မရတဲ့လူတွေကျွေးရသွားလိမ့်မယ်အဲ့ဒီဘီနဲ့ဖြီးလို့ရှိရင်အိမ်ချမ်းမြေကိစ္စတွေအယောင်းဝယ်တွေအလုံးစင်ပြေသွားမယ်အဲ့ဒီဘီနဲ့ဖြီးလိုက်ရင်သာသမီတော့ကတွေငြိမ့်အေးသွားမယ်ဩကောပကသဘောကြီးကြဒါဆိုစမ်းမှတ်ပါလားမင်းဘလောက်ပါတထောင်ပါလားနောက်ထပ်ထပ်ပြီးပေးဦးမယ်အဲ့ဒါနဲ့ကောပကဘုန်းကြီးကိုတွားပြီးတော့ပိဒီဘာညာရုပ်ပြီးခုနလိုကြည်ညာလိုက်တာကြည်ညာတော့ဖရာဘုကားတွေကတနေ့ကို10သီး15သီးလာတာ ው တိတ်ထီအောင်ဘီတိတ်ထီအောင်ဘီအဲအကြံစီအောင်နဲ့ဘီကျမ်းမာရေးစောက်ရောက်တချို့ကလည်းချက်ကားပြောတာပေါ့နော်ကျမ်းမာရေးကောင်းတယ်ဒီဘီလေးနဲ့ဖီတော်မှာယောဂါတွေအကုန်กินသွားတာအဲအဲ့ဒါပြောတော့ဟာတကယ်ရောဟုတ်လားဟုတ်ချင်မှဟုတ်မှာပေါ့လူတရားမှာ90မှားနေ10ယောက်ပဲမှန်ရင်အဲ့ဒါမှန်ဟုတ်သွားပြီမှားတဲ့90ကဘလူးမှပြန်မပြောဘူးငါတုံးမှလားဆိုဘလူးမှမပြောဘူးမှန်တဲ့10ယောက်ကရှောက်ပြောမှာဟာဒီဘီလေးကတကယ်ဟုတ်တယ်ဟာဒီဘီလေးပြီးလိုက်တဲ့အတွက်ငါဘလူးအစဉ်ပြေးသွားတော့အိုးငါတသလုံးဆွဲကပ်နေတဲ့ချောင်းဆိုးယောဂါတော့ဒီဘီပြီးလို့ပြတာဘာမှမဆိုင်ယုံကြည်မှုနဲ့10ယောက်ကဖြန့်လိုက်တဲ့ကိစ္စတခါရဲပြန့်သွားတနည်းကို10ယောက်ပဲပြန့်တလလောက်ကြတော့လူဘလောက်ဖြစ်သွား10ယောက်ကို10ရက်ဆိုရင်အယောက်100တလဆိုရင်အယောက်300လောက်ပြန့်သွားပြီတနည်းဆိုဘလောက်ဖြစ်သွားစနေသော360လောက်ဖြစ်သွားလူတွေအဲ့လိုဖြန့်လိုက်မှန်တဲ့10ယောက်ကပြောတော့နော်ကျန်တဲ့90ကမမှန်တဲ့90ကဘာမှမပြောဘူးအဲ့ဒီမှာဘီကဟုံးတောက်ဖြစ်သွားအဲ့ဒီဘီလေးမှမရလို့ရှိရင်ပဲတေမလို့ရှင်မလို့ဖြစ်နေလူဝဲနေရအိုင်ဒီယာရောင်းလိုက်တာအဲ့ဒါနဲ့နောက်ထပ်ဘီတွေထောက်ဝဲဦးမယ်အဲ့တော့အိုင်ဒီယာဆိုတာအကြံဉာဏ်ဆိုတာဒါကိုပြောချင်တယ်ခုနကလှဲ့စားတာလိန်တာညာတာပေါ့နော်ဒီကြားထဲမှာခုနမိမ့်မညာဆိုတာရှိသေးတယ်အဲ့ဒီမိမ့်မညာကလည်းဉာဏ်ပညာအစ်စ်ထဲမှာမပါဘူးအမေရိကန်မှာတည်တဲ့အတိုင်းပဲเนาะရောက်ဖူးတဲ့လူတွေအများကြီးပါပါပါကားလိုင်စရာအရန်ခက်တာသူတို့မှာအမှတ်ပေးထားတဲ့ license မှာအဲ့ဒီမှာသူကအပြစ်မှုသွားရင်နှုတ်သွားတာနောက်ဆုံး0ဖြစ်သွားရင်တသလုံးကမောင်းလို့မရတော့ဒါကြောင့်သူတို့မှာပြစ်ဒဏ်ကိုအရန်ကြောက်တယ်အရန်မှုမောင်းလာလို့လည်းမရဘူးမိုင်လုံးကြော်မောင်းလို့လည်းမရတရက်ကြတော့အမျိုးသမီးတစ်ယောက်ကမောင်းလာမိုင်လုံးကြော်ပြီးမောင်းလာအဲ့မှာတိုင်းတာတဲ့စစ်တော်ဖမ်းပြီးတော့ရဲရစစ်တော်တာစစ်တော်ခင်ဗျမိုင်းလုံးကြော်လာပြီဘလုံးမမရတော့ဒီပြစ်ဒဏ်ခံရတော့မယ်ဆိုတဲ့ခါကျတော့အမျိုးသမီးကမိမ့်မညာသုံးတော့တာဟုတ်လားတဲ့ခန်းလိုင်စင်ပေးပါတဲ့ဟာလိုင်စင်တော့မပေးနိုင်ဘူးတဲ့ဟာတဆိုခင်ဗျကားတက်ဆန်ပတ်တော့ကားနဲ့ပတ်တော့အထောက်ထားတော့ပြနေလားတဲ့ဂျမလိုင်စင်လည်းမရှိဘူးတဲ့အဲ့ဒီကားလည်းဂျမခိုးလာတာတဲ့ရှင်ဘာလုတ်ချင်လဲတဲ့ဟုတ်လားတဲ့ခိုးလာတာအော်ခိုးလာရုံနဲ့မကောက်ဘူးအဲ့ကားပိုင်ရှင်ဘာကျွန်မသတ်လိုက်လေးတာလို့သတ်ပြီးတော့ကျွန်မအထုပ်ထဲထည့်ပြီးကားနောက်ခန်းမှာထည့်ထားတာတဲ့ရှင်မယုံလားတဲ့အဲ့ဒီမှာတခါလေရေကမျက်လုံးပြူးသွားသူတယောက်တည်းနဲ့မရတော့လေဟိုကလူသတ်ပြီးတော့ဟာလူသတ်မှုဖြစ်နေပြီလေဟိုမှာပါသူကချက်ကရလှမ်းဖုံးဆက်တာဟာဒီမှာတော့လူသတ်ပြီးတော့ကားခိုးလာတဲ့အမျိုးသမီးကိုမိနေပြီတွေ့နေပြီအ мян ဆုံးလာပါဆိုတော့วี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 โซกางาซินหลอล่ะตะคาละอกงลุตะนัดดิชะมะลุ่นเนละกูนอกเปียนดาซินลาแกกาวะซินลาไปโรขะมยาโหเดดีเยยยาชีอ่ะเปียวเดเดขะมยากาบ่ายชินโหตัดพี่โรกาโคบี้ลาพี่โรอล้องโหนอกจ้อวะขะมยาแท่แกเดโลเปียวเดเดอะไรจันเราสิซี้จินเดนอกคั้นพ่นปะบาเดอะไรเนอะอมยูตะมี้อ่ะตั้วพ่นปะဘာမှရှိအဲ့တဲ့ဟိုကောင်လေးတမျိုးဖြစ်အဲ့ဒါဆိုတော့ခင်ဗျားကားအထောက်ထားပြတယ်သူအေးတဲ့ကနေပြလိုက်တာဟောဒီမှာကျမကားကျမဝယ်ထားတဲ့အထောက်ထားဒါဝီးတဲ့ဒီမှာကျမအထောက်ထားလေးဟာဒီကခင်ဗျားနာမည်နဲ့အထောက်ထားနေပါလားဟုတ်တယ်လေဘာလဲ
จมาไลเซนจี้จินเลยล่ะถ้าโทรฮอดิมาจมาไลเซนเท็กซ์บาเปิ้มมุมาไม่ใช่อูไอ้หลูเลยเปียวฮู้ก่อโดเล่งพี่รอต่ายน่ะบามาฮอเลยไม่ผิดอูไม่ผิดเพิ่นเนี่ยงารู้ตะเปิ้นอลุชุ่อองเล่งพี่ต่ายน่ะอืมเค้าเนี่ยရှင်โนตู้เมจี้แหละตัวจม้าออมไมนงจ่อพี่ม้องลาเลยลูกรองตัวถัดเปียวมาแหละเออตูไมนงจ่อเลยเปียวโหกองเนี่ยเบยยုံเนาะมะแลเอ้อน่ะเนี่ยโหกองโหเจ็งมองพี่รออมายตองมามาแหละหนาวไม่ผิดเสียบ่าวสิทธิ์ไม่ฉิบาเนี่ยอะกุโลหนาวเช่มิดาตองมามาแหละสรอกตองมามีหลุ่ละเอ้อน่ะปัญญาหมูบุเนาะเอ้อน่ะไม่มะญันเนาะปัญญาရဲ့သဘောပါဉာဏ်ပညာရဲ့သဘောကဘာလဲဆိုရိုးဖြောင်ခြင်းရှိတယ်မှန်ကန်ခြင်းရှိတယ်ရိုးဖြောင်နဲ့မှန်ကန်နဲ့အချက်တက်ကြမှာပညာကြမှာဒါကိုဉာဏ်ပညာလို့ခေါ်တယ်ဉာဏ်ပညာမပါလို့ရှိရင်တော့ဘာမှလုပ်လို့မရဉာဏ်ပညာကဘာလဲဆိုတော့ဘွဲ့လက်မှလည်းမဟုတ်ဘူးပြီးတော့ certificate တွေလည်းမဟုတ်ဉာဏ်ပညာဆိုတာအမှန်နဲ့အမှားအကောင်းနဲ့အဆိုးအကျိုးနဲ့အကြောင်းကုသိုလ်နဲ့အကုသိုလ်အဲ့ဓာရီအားလုံးခေါ်ခေါ်ကြသားနားလည်ပြီးတော့ဘယ်အချိန်မှဘယ်စကားပြောသင့်လဲဘယ်အချိန်မှဘယ်လိုပြောဆိုစဉ်းစားဆုံးဖြတ်သင့်လဲဘယ်လမ်းကိုဘယ်ပန်းပါမယ်ဘယ်အချိန်မှဘယ်ထပင်ဝေးရမယ်ဘယ်ခရီးကိုဘယ်ထီးဆောင်ရမယ်ဆိုတာမှန်မှန်ကန်ကန်စဉ်းစားရွေးချယ်တတ်တာမှအဲ့ဒါဉာဏ်ပညာလို့ခေါ်အဲ့ဒီဉာဏ်ပညာရှိလို့ရှိရင်လူဟာအရာရာကိုမှန်မှန်ကန်ကန်စင်စာရွေးချယ်ဆုံးဖြတ်နိုင်တယ်တချို့ကိစ္စတွေကခုနပြောသလိုပေါ့နော်ဟိုပညာဉာဏ်နဲ့သာသိနိုင်တဲ့ကိစ္စမျိုးတွေရှိတယ်တချို့ကခုနပြောသလိုဟိုမှန်တာမှားတာကောင်းတာဆိုးတာဉာဏ်ပညာနဲ့စင်စာဆုံးဖြတ်အခုပဲကြည့်ကျွန်တော်တို့နိုင်ငံအရန်စင်းရဲတယ်အရှိတောင်အရှမှာအနိုင်ဆုံးပဲစင်းရဲတာကျွန်တော်တို့ကဥစ္စာပစ္စည်းစင်းရဲတယ်လို့ထင်တာတကယ်ဆင်းရဲတာဥစ္စာပစ္စည်းမဟုတ်အတိညာဉ်ဆင်းရဲနေတာကျွန်တော်တို့အတိညာဉ်ဆင်းရဲနေတာဘာလို့အဲ့လိုပြောရလဲဆိုလို့ရှိရင်စဉ်းစားကြည့်ဗမာပြည်တလုံးကကျွန်တော်တို့ဟိုဘာသာရေးတရားပွဲတွေခရစ်ယာန်လည်းလုပ်တာပဲဗုဒ္ဓဘာသာလည်းလုပ်ချင်းချင်းသေးသေးတနိုင်ငံလုံးလုပ်စာပေဟောပြောပွဲဆိုလို့ရှိရင်မြို့တိုင်းရွာတိုင်းကျွန်တော်တို့နားကမနာဘူးတနေ့နှစ်ပတ်လည်းသွားနေအတိညာဉ်ဖွံ့ဖြိုးတိုးတက်ဖို့အတွက်စာပေဟောပြောပွဲလုပ်တယ်တရားပွဲတွေလုပ်တယ်Facebook ကြည့်တနိုင်ငံလုံးဝင်ဆဲနေတယ် Facebook မှာเนาะအသိဉာဏ်ဖွံ့ဖြိုးမှုကိုလုပ်နေပြီးတော့ကျွန်တော်တို့ Facebook မှာဝိုင်းပြီးဆဲနေကြအများစုတော့မဟုတ်ဘူးဒါပေမဲ့ကတော့ဉာဏ်ပညာနဲ့မချင့်ကြိမ်နိုင်တဲ့လူတွေကဒီပေါ်မှာဝင်ဆဲနေကြကြည့်ဗျာခင်ဗျာဤမွေပြူမြင်လင်သင်ကံကောင်းတော်မူတင်ဆုံးရှုံးသောငွေကြေးများရပြီးတော့ထီပေါက်မီ၎င်းငွေမွေပြူမြင်လင်ရှဲပါဘယ်နှယောက်ကိုရှဲပါမရှဲရင်ဘာဖြစ်မယ်အဲ့ဒီမွေပြူမြင်တာနဲ့ပဲခင်ဗျာပတ်စံရမယ်ဆိုရင်မွေပြူပဲလိုက်ရှာနေတော့မှာပေါ့ဖယားကိုသူ့ဘာသာသူစပယ်ကြီးမွေကသူ့ဘာသာသူဝင်းလဲတာဖြစ်ရင်လည်းဖြစ်မှာပေါ့သူကိစ္စရှိလို့လာတာလည်းဖြစ်ရင်ဖြစ်မှာပေါ့ဖះဟိုဒီမွေကြီးကလာပြီးတော့ဥတိုက်ကြတော့တယ်ဒါကြောင့်မလို့ဒီဟာကန်ကောင်းတယ်ဘာညာပေါ့ဒီကြားထဲမှာဘယ်အကောင့်လာရင်တော့ဘာဟတ်တာဘာဖြစ်တာညာဖြစ်တာဒါတွေကိုမိတ်ဆွေအရေးတကြီးရှယ်ပါဆိုတာပါသေးတယ်ပြီးတော့ဟုတ်တာလည်းမဟုတ်ဘူးအဲ့တော့ကျွန်တော်ဉာဏ်ပညာဆိုတာဒါတွေပြောတာမှန်လားမှန်လားကောင်းလားဆိုးလားအခု Facebook ပေါ်မှာเจ้าသားတွေကသူတို့တောင်းဆိုတာမရရင်ရန်နာဘုံเจ้าသားတွေကတောခုမယ်ကျွန်တော်စဉ်းစားတယ်ဒါမဖြစ်နိုင်ဘူးเจ้าသားတွေတော့ညံမနေတော့ရှေ့မှာလဲထောက်ကိစ္စဝိစ္စတွေအများကြီးကြုံခဲ့တယ်သူတို့တောင်းဆိုတာမရရင်ပညာရေးဘတ်ဂျက်တိုးပေးရတိုးမပေးလို့ရှိရင်မရရင်တောခုမယ်ဘယ်ဟုတ်မလဲဂျင်းထဲတာလေဂျင်းထဲတဲ့ကောင်စပယ်ရှယ်တိုင်းပြည်ကိုစူပူအောင်လို့တမင်လုပ်နေတာဒုတိယသမရဥပန္ဒီဟင်ရီဥပန္ဒီယူရာဓုမအနာယူတော့မီဒုသမရနေရာမှာမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုယာထားတယ်ဂ
င်းထဲတာလေအဲ့တော့ယုံနေတခါတဲ့လူတွေဟောတော့ညင်းအဲ့ဓာဒီမှာကျွန်တော်တို့ကစဉ်းစားချင်းကြရမှာဖြစ်နိုင်လားမဖြစ်နိုင်လားဆိုတာပထမတစ်ချက်ကျောင်းသားတွေကျောင်းသားတွေပညာရေးဘတ်ဂျက်ဘာညာကိစ္စတခါမှလည်းပြောတာလည်းမကြဘူးဒီလိုမျိုးပြောလိုက်မယ်လို့လဲယူဆလို့မရဒီကောင်တွေလည်းဒီလောက်ညံနေမယ်လို့မထင်ဘူးတောက်ခုမယ်ဆိုတာကိုတရားဝင်ပြောင်းပြောမယ်ဆိုတာညံပေတုံးမယ်နောက်မှသာသူ့ဟာသူခိုးခြင်းခိုးမှာပေါ့ဒီလိုကြီးပြောင်းပြောအရင်ဘန်းကန်မှာပေါ့အဲ့လောက်ကြီးတော့မအားဘူးလေဒါမဖြစ်နိုင်ဘူးနောက်တစ်ခုဥပန္ဒီယတက်တန်းလေးနှစ်နှစ်ကြာနေတာဘာအကြောင်းပြချက်မှလည်းမရှိဘူးဘာမှလည်းဝမ်းမဖြစ်ပဲနဲ့ဒါကြီးအနားယူမယ်ဘသူ့ကိုဟာလုံမယ်ဆိုတာတမင်သက်သက်ကိုဒီလိုလုတ်ကင်နေတာတွေကရှိတယ်အဲ့တော့ကျွန်တော်တို့ဉာဏ်ပညာနဲ့သာသတိနဲ့ကျွန်တော်တို့ကမနေတတ်မထိုင်တတ်ဘူးဆိုရင်အတိတ်ကာလနော်ကျွန်တော်တို့လက်လွတ်သွားတဲ့လူတွေကပြန်ပြီးတော့ခုနပြောလို့ဟိုကဖြစ်မယ်ဆိုရင်ကျွန်တော်တို့ကဒီလိုသာနားမလည်ဘူးဆိုရင်ကျွန်တော်နိုင်ငံဘာဖြစ်သွားမလဲမငြိမ်းချမ်းတဲ့လူဘွယ်စီဖြစ်သွားမှာမဟုတ်ကျွန်တော်တို့မငြိမ်းချမ်းခဲ့ဘူးသိတဲ့အတိုင်းပဲအဲ့တော့မငြိမ်းချမ်းတာကိုငြိမ်းချမ်းအောင်ကျွန်တော်အားလုံးဝိုင်းလို့ရတဲ့အခါမှာဘာလို့လဲဆိုတော့ဉာဏ်ပညာလို့ရတယ်အသိဉာဏ်လို့ရတယ်အဲ့တော့ဉာဏ်ပညာအသိဉာဏ်ကိုကျွန်တော်တို့ကဆက်လက်မှတ်တဲ့ဒါတွေကစဉ်းစားတွေးခေါ်ပြီးတော့အဲ့ဒီဉာဏ်ပညာနဲ့ကျွန်တော်တို့မိမိကိုပထမဆုံးမိမိကိုတည်ဆောက်အောင်အဲ့တော့ကျွန်တော်ဉာဏ်ပညာနဲ့မတည်ဆောက်ဘူးဆိုလို့ရှိရင်တော့ဘာမှဖြစ်မှာမဟုတ်မိမိကိုတည်ဆောက်အောင်ပဲပြီးတော့အဲ့ဉာဏ်ပညာနဲ့သုံးသပ်ပြီးကိုယ့်မိသားစုထဲမှာဉာဏ်ပညာနဲ့အမှန်အမှန်အကောင်းဆိုးတွေကိုဆွေးနွေးတိုင်ပင်ပြောဆိုအောင်အဲ့လိုပဲလူအဖွဲ့စည်းတွေမှာဉာဏ်ပညာနဲ့စဉ်းစားဆုံးဖြတ်အဲ့ဒီမြို့ရွာတွေအဖွဲ့စည်းအုပ်ချုပ်တဲ့လူတန်းစားတွေခုနပရာဟိတတွေအားလုံးကလည်းဉာဏ်ပညာနဲ့ဟုတ်တယ်မဟုတ်တယ်နဲ့ချင့်ချိန်ပြီးတော့လုပ်အောင်အဲ့တော့ဒီနေရာမှာပေါ့နော်ကျွန်တော်တို့ပြင်တဲ့အခါမှာဘယ်လိုတွေပြင်ရမလဲဆိုတော့တခါတော့လူငယ်တယောက်ရှိတယ်အဲ့လူငယ်တယောက်ကအရန်တက်ကြွတယ်အသက်က20ကျော်လေးဆိုတော့သူတခါတက်ကြွတယ်ကြက်ဖတ်လို့ဖြစ်နေတော့သူကဘုရားသခင်ကဆိုတော့"အိုးဖတ်ဘုရားသခင်ကျွန်တော်မျိုးကြီးကမ္ဘာလောကကြီးတစ်ခုလုံးကိုပြောင်းလဲသွားအောင်လှုပ်လိုက်ခြင်းပါတယ်ကျွန်တော်မျိုးကဉာဏ်ပညာခွန်အားပေးသနာတော်မူပါ"နေ့20ကြာသွားတယ်ဘာမှဖြစ်သူလည်းဘာမှဖြစ်သူကသူလည်းဘာမှလှုပ်လို့မရအောင်အဲ့ဒါနဲ့သူအသက်40ရောက်တဲ့ခါကျတော့ဆူတောင်းပြောင်းလိုက်တယ်"အိုးဖတ်ဘုရားသခင်ကျွန်တော်မျိုးကြီးကမ္ဘာလောကယူပြုတ်ပြင်ပြောင်းလဲလို့မတတ်နိုင်တော့ပါဘူးအဲ့တော့ကျွန်တော်မျိုးရဲ့ပတ်ဝန်းကျင်ကိုပဲပြုတ်ပြင်ပြောင်းလဲပါတော့မယ်ခွန်အားပေးသနာပါသူ့ပတ်ဝန်းကျင်သူ့ရွှေမျိုးသူ့ရက်ွက်ပြုတ်ပြင်ပြောင်းလဲနှစ်20ကြာဘာတစ်ခုမှမပြောင်းလဲသူလည်းဘာမှမပြောင်းလဲဘူးအဲ့ဒါနဲ့နောက်ဆုံးအသက်60ရောက်တဲ့ခါဆူတောင်းပြောင်းလိုက်တယ်"အိုးဖဗျာသခင်ကျွန်တော်မျိုးကြီးကမ္ဘာလောကယူလည်းမပြောင်းလဲနိုင်တော့ပါဘူးကိုယ်ပတ်ဝန်းကျင်လည်းမပြောင်းလဲနိုင်တော့ပါဘူးဒီကနေ့ကစပြီးကိုယ့်ကိုယ်ကိုပဲပြုပြင်ပြောင်းလဲပါတော့မယ်ကိုယ့်ကိုယ်ကိုပြုပြင်ပြောင်းလဲဖို့အဖဘုရားသခင်ကျွန်တော်မျိုးခွန်အားပေးသနာပါအဲ့တော့မှသူအတန်တရံကြားတယ်တဲ့ဘသူကပြောလိုက်မှန်းတော့မသိအစတည်းကကိုယ့်ကိုယ်ကိုပြုပြင်ပြောင်းလဲလိုက်ရင်ဒီလောက်တော့အချိန်ကုန်မသွားဘူးဆိုတော့နော်ဒါကြောင့်ဒီကနေ့ကစပြီးတော့ကျွန်တော်တို့ကဘာကြီးကိုပြောင်းလဲဖို့ဒီနိုင်ငံတကာတွေပြောင်းမလုပ်ဘဲနဲ့ကျွန်တော်တို့နိုင်ငံကျွန်တော်တို့ရက်ွက်ကျွန်တော်တို့မြို့ရွာလေးတိုးတက်ပြောင်းလဲသွားအောင်ကျွန်တော်တို့တဦးချင်းစီကိုယ့်ရဲ့အသိစိတ်ဓာတ်တွေနဲ့ကိုယ့်ကိုယ်ကိုမကောင်းတဲ့ mindset တွေပေါ့နော်ကျွန်တော်တို့မမှန်ကန်တဲ့အယူဆတွေမမှန်ကန်တဲ့အတွေးခေါ်တွေပြုတ်ပြင်ပြောင်းလဲပြီးတော့ဒီကနေ့ကစပြီးကိုယ့်ကိုယ်ကိုပြုတ်ပြင်ပြောင်းလဲပြီးတော့မြန်မာပြည်ပြောင်းလဲရေးမှာတတတားနဲ့ပါဝင်ကူညီနိုင်တဲ့တွန်းဆောင်ကပြည်သူပြည်သားကောင်းနေနိုင်ငံသူနိုင်ငံသားကောင်းတွေဖြစ်ကြပါစေလို့ဆုမွန်ကောင်းတောင်းရင်ဤကုန်းချုပ်ရပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ဒုံဒမ္မမဟိကျွန်တော်များဖေဖော်ဝါရီလ4ရက်နေ့ပထမဆုံးညမှာဆရာကြီးဦးကောင်းတန့်ဟောပြောပြီးသွားတာဖြစ်ပါတယ်ဆရာကြီးရဲ့နာမည်ရှင်ကြတော့ဆရာကြီးဦးခင်မုံကျွေဖြစ်ပါတယ်တော့1949ဇူဇူလိုင်လ4ရက်နေ့မွေးတာဖြစ်ပါတယ်ဖခင်ဦးသားတင်မိခင်တို့ညွန့်ကြီးဖြစ်ပါတယ်တော့ဇာတိကြတော့တိုက်ကြီးမြို့နယ်အုတ်ကမြို့ရန်ကုန်တိုင်းဖြစ်ပါတယ်ဆရာကြီးရဲ့ကလောင်နာမည်ခွဲတွေကြတော့အမောင်ငယ်အုတ်ကံခင်မောင်ကျွေပြီးဒီဆရာကိုကိုဆရာကျွေတက်ခိုင်းကျေလွန်ကိုတော့ပဲဖြစ်ပါတယ်ဆရာကြီးရဲ့ဟောပြောပို့ချတဲ့အထဲမှာ
concept ไปเสียตรอมะๆปาวหอเปียวพี่ดาဖြစ်ပါတယ်နောက်ပြီးတော့มาဆရာကြီးကလက်ရှိမှာကျွန်တော်တို့ပြောနေတဲ့ဒီလူငယ်တွေအကြိုက်ဖြစ်တဲ့ เสียมิงไคซุนซังอาฮอเปียวมาဖြစ်ပါတယ်ဆရာရဲ့နာမည်ရင်းကြတော့ဒေါက်တာကျော်စုဖြစ်ပါတယ်အဖေကြတော့ဦးမြဝင်းမိခင်ကြတော့ဒေါက်အေးဂျေဖြစ်ပါတယ်96နှစ်မွေးတာဖြစ်ပါတယ်ရန်ကုန်တောင်ဥက္ကလာပါမှာမွေးတာဖြစ်ပါတယ်96နှစ်မှာဟေဒီမီကစင်းမှာအရောင်ချီတီယောဂပုဂ္ဂိုလ်တီစီဒီဝတ္ထုတို့ဖြင့်စာပြီးလောကထေကိုရောက်ခဲ့တာဖြစ်ပါတယ်2002နှစ်မှာရန်ကုန်စင်းနစ်ကနေပြတော့မှာစီးပညာဘွယ
tao sao mới thấy bà đấy. Thu cha chết cả đó, anh đi khai sao bị xin xin, tại đây chồng thiếu sao gu lười lười này mà thu bị khai ra thấy bà đấy. Xin đi thì xài gì, luôn chỉ muốn thu bao ngàn là sẽ tao xin bị thấy bà đấy. Muốn thu từ suy nghĩ một đó, tông sinh ngạo lão xin bị thấy bà đấy. Nào xài gì thiên xài đâu sao cha đó, Harry Potter rồi đấy, hồ cả đám sao cao nhỉ? Bà đã biến lý bộ, xa yếu lý bộ phía bà rế, xa rà gù lế, thà xong bíu chá lù bà rế. Nào bà mà bà đã biến sao mẹ, ế xí mẹ nè, xa bí tù bó tè mẹ gù lế, xa gù lế, yếu bíu xa rà phía bà rế. Yếu khu lế xí xí hà, xa bí yếu tà chen bí, yếu xí nè lù bí nè bè mà, đà rạc dà nì nè lế, ọ mì chó chá nì lế, xa bà bí phía bà rế. Bọn nà bùn xí chí nè, xí yông đà yà rì, zà lán tùy nè khu gù lế, mà lì bí mà, thù lên bí tà kè bí phía bà rế. Xa lè bí rô mà, nhì mà phí tù thê mẹ nè, thế miền này gì nhỉ? Nào xuống thuyết để xin ý trên xa tên này mấy mà lũ chim một chú cú xa lãn tuyệt phí này dạy cô nhạc biến xin ý là xí bà rè xô đẹp cháu tiền chú bí mẹ xế yô bà giá xí xá xế lẹp bí rò má xế biến xin thá để cháu nhạc này cho nó mẹ bà rì tạc gú hộp yô bí bú xá bàn chá bà rè khí mẹ bú báo nì có một mặt sinh ra tuy ở mình là bếp sống như nó cho nó cho nó dàng cũng có bà đó ở lưu giác quả đẹp mà mình là sống mình giữa lưu phụ bóng đi có một mặt trên nhà về cho nó lại mấy mà mẹ đi ưu sửa đồ bếp bộ cô cho nhà nó là một bó là mẹ cho nhà lấy bếp tập bộ tháo xì à hồ đấy xì à con tên sửa đó cho nó lê chả đó nhịp bẹt lưu lưu mà con lưu lưu em mới được cái đó cho nó chỉ chú là xài gì mà chú thì đi bà biểu mới rồi chỉ mà như vậy lý cả biểu lý bôi biểu mà rồi cháu nhà lại mới thấy à đi từ đi ra đến bên này chế biến nó cho nó sinh ra thảo bà đấy ở cho nó đi này rồi cho nó sinh hoạt cụ thể đấy này bây giờ chế biến đi để đó là gì lười đó là gì tất cả đó là cái lý lý điều bảo sinh ali, tụi mày xây bù vừa làm bia, à gạo này mà đấy, à phiu à, à vài à, à quạt clip chân này đấy, giờ xây bù luôn đấy, bắp chân này, à cho nó gạo này thu bù rồi, đặt hàm ăn luôn, yoga nhiều đấy, tiền lắm tiền bù, chỗ lắm chỗ bù, mà cho nó mày cú đầu vào luôn, biểu bị biến lỗ lại quá đấy, xe hoàn sao bẹp chân đấy, à bia bảo bây giờ cố hạ cái, mình này thu gì à, xây cái nhẹ, bà mày mới tiêu, cái đó, lâu lâu mày mày. Kerja, nama yang nama ramai tu, nama jenis yang sila ni nabi ya. Kerja ni infeksi ni baru bukan walau sih, tukar kerja piama. Infeksi sila biar lupa cerun mah. Mesin kan terapi lu kor. Mesin kan terapi tu baru tu yoga, dah beres la jenis bau tu. Cerun la selain bapit tu, dah terdahun ni. Eh yoga piok dah si bila yoga. Awak yoga bah mana tu? Kerja piok jenis dua penan ni mana tu? Si terdahun ni dah ingin nabi lumia. Mesin kan terapi la. Cerun tiang ni ada ucap yang biar. Mesin kan terapi, kalau tiang ni tiang ni sendiri kongsi apa ya? Okay, elok, alali, ne, pilih video. Tapi, nado, mesti dah ini, nampak lapia. Mana tanya aku, cium lagi dah, tiang ini biar misal pakai om. Nampak lapia biar, biar no. Jadi, nampak ni jadi melau ya, melau ni, air kliya, air mewah demi ya, air kliu cium video, jadi sih kan sih, biar tu, go. ว่าซากองว่ากองซาละได้วยมันนี่ก็ยกน่ะไม่ดูหรอกมันนี่ก็ตีไม่รู้เพียงนี่ยกทีนี้เจ้าอีซานเนี่ยเฉยดูรอไม่ยกตัวอะไรก็ก็จนเราไล่กว่าลาบ้าผมลาบ้าผมรู้พี่ได้หรอกไม่เอาทีนี้ลาบ้าผมเปลี่ยวท่าเลยไม่
ไม่พี่อะไรเสียเลยชาตัวบีอ๋อจะเอาบีเลยสิเนี่ยแต่ตาตัวอะไรทีเนี่ยพี่เอาตัวอะไรจะเอาโมกุเสียเลยไม่จีเวพัลีอากรมาแก่นี่ได้ฉันเอาไอ้หนุ่มแล้วเรียกทูชิเลยกูเก่าหน่อยแบบนี้แหละไอ้หนุ่มพี่เอาเสียก็ไอ้เนี่ยเป็นจังพี่เอาไม่สุดเลยพี่เอาลุยอะไรฉันเอาตะการกี้ชุดตัวเขาพี่เอาไปมาฉันเอาพี่เอาลิชิเลยเสียวันยี่ตัววัตถุมีอาสบีฉันเอาเงี้ยลีเดียยี่เกเรวิธีจันทร์มันเป็นไปในวันที่คุณพี่ก็ไปดีเลยไอ้จันทร์สีโลกามาจงยาร์จาวินเลี้ยพี่ว่าเลยแต่การเลี้ยงชีโลกามาจงว่าเลยชีสยามอเดียร์เลยพี่ไปเลยทีนี้เราจันทร์ว่าบางทีเวลาสุดทีนี้นี่เลยก็ที่เขาที่เสียส่วนนั้นเราจันทร์เสียป่าวนู่นเลยพี่ไปเลยจาวินอ่ะไปเลยสุดจันทร์ดีสมิตรายนารีด้วยดีดีตาดีเนี่ยมีอยู่ทุกเดียวจันทร์รู้ไปเรื่องจามาเลยเราดีกับท่านพี่จันทร์พี่ไปจ้าพี่ไปดูเสียอีกจันทร์ท้าวเสียเอ๋ยก็ต้องเรียกพี่จ้าเอ๋ยเงี้ยเงี้ยยังไม่ใช่ลูกมันเงี้ยเงี้ยลูกมันตัวเด็ดอ่ะเงี้ยยังไม่ใช่ตัวเด็ดไม่ลูกจันทร์ที่มีวันนั้นเนี่ยเป็นแบบนี้ดอกพี่เลยพี่ราชีเราจ้าเอ๋ยจันทร์รู้เนี่ยมีเราเงี้ยเงี้ยน่าชิมน่าเสียเอ๋ยทำให้พับไปลูกมันตัวเด็ดอะไรที่มีคนจะรับพี่เข้าไปจะทอเลลีเนี่ยเนี่ยสินทาวกเอาในกิจการดีพี่อุชาตัวนี้เนี่ยดีสมิตรายนารีเนี่ยมีจะคู่ลงตัวเด็ดเนี่ยว่าไปจะนอนรอสินทาเลยพัฒนาเลยสิโร่ incentive เนาะมันลงบ่ทีนี้เอามาลุยลาบียินนี่มีอุณหภูมิสีวายทำอะไรยาวลาบุมันลงเนี่ยนี่มันลงเนี่ยเลยข้าจะรับไปเลยสิโร่ลุงเอรีปีนี้อาจจะได้ลุงเอรีนั่งเงี้ยเอาทัวร์กงอะไรไอ้เราไปเลยสิโร่จะนอนดีสมิตรายนารีด้วย human resource ดีเนี่ยตัวอะไรอะไรดีกว่าจ้างเงี้ยพี่แต่จันทร์ว่าจันทร์ตั้งไหนเดี๋ยวไปกับสินาปีเดจันทร์ถ้าเกิดเลี้ยงกองเดียวพอมาชีวาเลยจันทร์ตั้งไงเจนนี่เนี่ยจันทร์ที่ zoomi ได้นามยาด้วยคุณยูทูดได้ด้วยสวีโรจันทร์ตั้งไหนเนี่ยดาวงานนี่จันทร์ส่วนจันทร์ที่ใช้กุยเนี่ยจันทร์ทีวีซีซั่นเลยใช้กุยนี่บาร์เลยยันว่า zoomi เอาเรื่องทีวีชั้นเนี่ยมาจันทร์ไปเฮียนน่าสุดเลยซีซั่นของจันทร์สั้นนิดหนึ่งแต่พี่อาเก็บบาร์เลยเอลูทีวีซีนี่จันทร์ใช้กุยได้เลยเอลูจันทร์ไอ้นี่เนี่ยจันทร์ก็ลบไปเมื่อกูซีซั่นอ่ะซาร์ออกมาแพลนซาร์ส่วนนี่บาร์บีကျွန်တော်ပလန်ကပါလဲဆိုတော့ဒီဒေသမှာ adventure tour ဖွင့်ပြအောင်ဆိုပြီးတော့ကျွန်တော်အစီအစဉ်လေးတစ်ခုရိုက်မယ်ကျွန်တော်ရွေးချက်ကကျွန်တော်သေဥဆောင်မင်းသားနဲ့မင်းသမီးတို့ရဲ့အဆိုတော်ယောက်ျားမိန်းမတို့ရဲ့ဒီတခြားသော celebrity တွေကကြားမှစုံတွဲဆက်ပြီးအဲ့လိုမျိုးစုံတွဲ၄တွဲလောက်ကျွန်တော်ဒီနေမျိုးခေါ်လာမယ်ခေါ်လာပြီးကျွန်တော် TV အစီအစဉ်ရိုက်ချင်တာဘယ်လိုရိုက်ချင်လဲဆိုတော့သူတို့အားလုံးကိုတတွဲကိုမင်းတွန်းဆောင်မှာမင်းတို့တတွဲချခဲ့မယ်လက်ထဲမှာငွေ1000နဲ့9000နဲ့ဖုန်းမိတက်ကပ်ပေးပေးခဲ့ကျွန်တော်ဘာမှယူခွင့်မရှိဘူးကြိုးကိုကြိုးပဲယူကိုလွယ်ရေသမှုကွာကိုထည့်ပြီးနောက်တစ်တွဲကိုထားပါတော့ live stream မှာသွားချနောက်တစ်တွဲကိုကျွန်တော်တီးတိမ်မှာချအားလုံးကကိုအစွမ်းအစားနဲ့ကိုဒီပတ်စံ1000ဘယ်လိုသုံးမလဲဆိုတော့ကိုဘာသာကိုဆုံးဖြတ်လာတဲ့လူကို cycle ကိုလက်လှမ်းတားပြီးတော့ပဲ cc မော်တော်ကားကိုပဲကျွန်တော်တို့ကျေးဇူးပြုပြီးတင်ပေးသွားပါဆိုပြီးတော့ပဲခွင့်တောင်းပြီးတော့ပဲ cc ဘယ်နည်းနဲ့ cc ကျွန်တော်တို့ရဲ့နောက်ဆုံးဆုံးရက်အဲ့တော့ဆိုရကဘယ်နေရာလောက်အောင်မလဲတော့မသိဘူးပေါ့နော်အဲ့လိုအဓိကနေရာတစ်ခုအဲ့နေရာတစ်ခုကိုကျွန်တော်တို့ကစုံမှတ်ထားမယ်အဲ့ဒီကိုရောက်အောင်လာရမယ်ခြေခြေပဲလာလာစိုက်ကယ်တွေပဲလာလာရှိတဲ့ပတ်စံမဖြစ်ဖြစ်အောင်အခက်ခဲတွေကိုကြော်ဖြတ်ပြီးတော့လာကျွန်တော်ဒီတိုင်းလာအောင်လည်းမရဘူးဒီမှာဆိုလို့ရှိရင်တွန်းဆံမှာဆိုရင်ထားပါတော့ဆရာပေါ့ဆဲလူရှိတယ်ဆရာပေါ့စီကိုရောက်အောင်သွားချင်းလဲဆွဲရှိမယ်ရောက်အောင်ယူလာခဲ့ဆရာပေါ့စီကခိုးပြီးတော့ဖြစ်ဖြစ်ဆရာပေါ့ချောင်းရိုက်ပြီးတော့လူလူပဲဖြစ်ဖြစ်ဘယ်နည်းနဲ့မဆိုရောက်အောင်ယူလာခဲ့အဲ့ဒီတိုင်းတော့လည်းမဖြစ်ပြန်ဘူးဒါလေးရရာဆိုရင်တို့သိရဒီမှာအင်ကြီးဆိုလို့ရှိရင်လေဒီအင်ဒီဇင်းလေးရဲ့အတိတ်ပြရပါလေဒီရေလိုင်းလေးတွေရဲ့အတိတ်ပြရတော့လေပြန်ပြောပြတတ်ရဒါမှ TV ပေါ်မှာပြန်ပြောပြတဲ့အခါဒီရင်ကျေးမှုတွေကိုပေးတဲ့ကသိပဲသူတို့သွားတဲ့ခရီးလမ်းဟာဖြော်ပြီး entertainment adventure tour ဖြစ်မယ် adventure tour လေးကြည့်ရမယ်သူတို့လျှောက်သွားနေတဲ့ sightseeing ဒီရဲ့ဒီဒေသရဲ့အလှပတဲ့ရှုခွင်းတွေလည်းတွေ့ရမယ်ရေပြင်တောင်သဘာဝတွေကိုလည်းသူတို့ကခြေကျင်သွားနေမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်လိုက်ရရင်လိုက်ရင်လေဒီဒေသရဲ့ရှုခွင်းတွေအကုန်လုံးကိုတွေ့ရမယ်အဲ့ဒါအပြင်ကိုဒီလိုဂိမ်းမျိုးထည့်ပေးထားတဲ့အတွက်ကြောင့်ဒါကိုမီဒီမရှင်ကိုအောင်မြင်အောင်လုပ်ရင်းနဲ့ဒေတာရဲ့ဇိုမီတိုင်းသားတွေရဲ့ဓလိထုံးစံအစင်လာရင်ကျေးမှုအဲ့ဒါကိုလည်းသိသွားမယ်ကျွန်တော်အဲ့လိုရည်ရွယ်တာပေါ့လေနောက်တစ်မျိုးကကျွန်တော်တို့ဒီ adventure tour အတွက်ကိုနိုင်ငံသားတွေစိတ်ဝင်စားမယ်ဒုတိယကမ္ဘာစစ်တုန်းကတင်ကားတွေပစ်သွားခဲ့တဲ့နေရာတင်ကားတွေကတော့မရှိတော့ဘူးလေအခုတော့ replica ပေါ့ကျွန်တော်ပြန်ပြီးတော့ပုံစံတူပြန်လုပ်အောင်ပါအဲ့ဒါတွေကိုကျွန်တော်တို့ကအဲ့ဒီ site တွေကိုဓာတ်ပုံတွေရိုက် internet ပေါ်တင်ကျွန်တော် YouTube ပေါ်တင်ဒီဒေတာဒီနေရာတွေကိုစိတ်ဝင်စားလာအောင်ဒီဒေတာတွေရဲ့ story တွေ
story ဒီ adventure tour tourism လုပ်ငန်းအတွက်အဓိကအရေးကြီးတာကဟိုအဆောက်အကြီးကြီးတွေရှိမှဖြစ်တာမဟုတ်ဘူး story ရှိဖို့ပဲလိုတယ်စိတ်ဝင်စားစရာကောင်းတဲ့ story တွေကိုဒီ data ရဲ့ story ပြန်ပေါ်ထုတ်ရဒီ story တွေကိုစိတ်ဝင်စားရင်ဒီ story တွေဖြစ်ပျက်ခဲ့တဲ့နေရာတွေကိုလူတွေကစိတ်ဝင်စားပြီးလာကြမှာအဲ့နိုင်ငံသားတွေဒီကိုထိုးလာပြီးဆိုရင်ဒုတိယတစ်ဆင့်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ဒီတိုင်းရင်းသားအဝိတ်ချေဒီအဝိစားတွေနိုင်ငံသားတွေအရန်ကြိုက်ဒီလိုဒီဇိုင်းမျိုးတွေကဘာမှမရှိဘူးဒီတနေရာပဲရှိတာသူတို့ဒီနေရာကိုကျင်းနေပါဝယ်ကြအဲ့လိုမျိုးတိုင်းရင်းသားအဝိတ်ချေလုပ်ငန်းတွေလည်းတိုးတက်လာနိုင်တယ်ကျွန်တော်တို့ဒီတိုင်းရင်းသားတွေရဲ့လူငယ်တွေရဲ့အလုပ်ကိုင်ခွင့်လန်းတွေလည်းတိုးပွားလာနိုင်တယ်ဒါကျွန်တော်ပထမဆုံးစမယ်ခြေလှမ်းပါနောက်ဟာတွေကတော့ကျွန်တော်တို့ဟိုစ조사ယူရပါအောင်မယ်ကျွန်တော်ဖြစ်ချင်တာကတော့ဒီဒေတာမှာပန်းနေစိုက်လို့ရနိုင်မလားကျွန်တော်လွန်ခဲ့တဲ့ဆက်ရှင်နဲ့2009လောက်ကဇာတ်ဥတ်ရေးဘူးတယ်ခက်တိတခုကြီးစာလေးပဲအများကြီးဆိုအဲ့မှာနိုင်ငံတွေကမိမိတို့ရဲ့စီးပွားရေးကိုဘယ်လိုဥတီပြောင်းလဲနေကြလဲဆိုတော့ကျွန်တော်စုံစမ်းမိသလားကျွန်တော်သိရှိသလားရေးတာပါထားပါတော့အဲ့အချိန်ကတရုတ်ပြည်ကဆိုရင်တိုးတက်ခါစားပဲရှိသေးတယ်အဲ့အချိန်မှာသူတို့ကဘယ်လိုပြောင်းလဲလဲဆိုတော့သူတို့စီမှာစံစဘာစိုက်လို့မရတဲ့နေရာတွေရှိပြက်ပြက်သားသားပဲအဲ့စံစဘာကိုမစိုက်တော့ဘူးစွန့်လွတ်တယ်စံကတော့တခြားနေဝယ်စားမယ်ငါတို့ဒေတာငါတို့ရာသီဥနဲ့ကိုက်နေတာဘာရှိလဲဆိုတော့ပန်းအဲ့ပန်းကိုစီးပွားပြစ်ဆိုင်တကဘာလုံးကိုလေရင်နဲ့ပို့တယ်သူတို့မဖြစ်စလောက်ဆိုက်ရတဲ့စံကိုသူတို့မဆိုက်တော့ဘူးအဲ့ဒီပန်းကရတဲ့အမျက်နဲ့စံကိုဝယ်စားတယ်ဒါဆိုကျွန်တော်တို့ဒီဇိုမီတိုင်းသားတွေနေမြေမှာရောမဖြစ်နိုင်ဘူးလားကျွန်တော်တစ်ခွားတွေအများကြီးဆိုက်လို့မဖြစ်ဘူးလားဆရာတယောက်ဆိုရင်ကျွန်တော်တို့ပိုးအိုးမွေးတဲ့လုပ်ငန်းလုပ်နေတယ်အဲ့ဒါလည်းအောင်မြင်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်တခြားအခုတကဘာလုံးကတဲသေးလှုပ်ခစ်စားလာကြတာကဒီအသီးနှံတွေမှာဆိုလို့ရှိရင် organic ဓာတုစေဝါမပါဘဲနဲ့တဘာဝတိုင်းဆိုင်ပြူတဲ့တီးနှံတွေဟာအလုံးမလှဘူးပိုးပေါက်ပါတယ်ဒါပေမဲ့လူတွေကဒါမှကြားမာရင်းနဲ့ညင်ညွတ်တယ်ဆိုပြီးတော့တကဘာလုံးကဈေးကြီးပေးပြီးဝယ်စားနေကြတယ်ဒီဟာကိုကျွန်တော်တို့အခွင့်ကောင်းယူလို့ရတယ်ဒီနေရာမှာကျွန်တော်တို့ဘာကျွန်တော်တို့တီးနှံတွေဆိုက်လို့ရတယ်လေကျွန်တော်တို့မပုတ်မတိုးခင်တော့ကျွန်တော်တို့ကကဘာဈေးကွက်ထဲကိုအရောက်ဖြတ်နိုင်မှာဖြစ်မယ်အဲ့ဒီနည်းပညာလိုတယ်ကျွန်တော် transport လုပ်ပေးနိုင်တဲ့transportation လမ်းကြောင်းလိုတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီဒေတာဟာစီးပွားဖြစ်မဲ့ဒေတာကြီးနေတယ်စသဖြင့်ပေါ့ဒါကျွန်တော်တို့စဉ်းစားမိသလောက်ကျွန်တော်တို့ရှေ့ဆက်လောက်ရမယ့်အလုပ်တွေကိုကျွန်တော်ပြောပြကြည့်ကြပါတကယ်လေအဲ့လုပ်ငန်းတွေထွန်းခါလာမယ်ဆိုရင်ဒီဒေတာဟာလူငယ်တွေဟာကဘာကြောတဲ့စီးပွားရေးသမားတွေဖြစ်မယ်ဆိုတော့ကျွန်တော်ယုံကြည်တယ်ဘာဖြစ်လို့လဲဆိုတော့အနည်းဆုံးဘာသာစကားမှာပဲကြည့်ကျွန်တော်ဗမာလိုတက်တယ်အင်္ဂလိပ်လိုတက်တယ်အဲတခြားပြင်သစ်ဘာညာဂျပန်နဲ့ပပပေါ့ဒါထမင်းစားရည်တော့ခေါင်းချီဝါလောက်တက်တာဒါတော့တက်တယ်မခေါ်ဘူးဒီရကလေးတွေဆိုရင်မွေးကလေးကတိုင်းသားဘာသာစကားတက်တယ်ဗမာလိုတက်တယ်အင်္ဂလိပ်လိုတက်တယ်အင်္ဂလိပ်လိုတက်တဲ့ဘက်မှာတော့ကျွန်တော်တို့ဒီမြေပြန့်ဘက်ကလူတွေထက်ဒီဒေသလူတွေကပိုပြီးအခွင့်အရေးပိုများတယ်လို့ကျွန်တော်ယုံကြည်ဘာကြောင့်ဆိုတော့တခါဒီလိုပဲကျွန်တော်ပြည်သူညီတီနဲ့ရန်ကုန်မြို့နဲ့မဝေးဘူးမိုင်50တော့မဝေးတဲ့ဒေသကကျောင်းလေးတစ်ကျောင်းအလဲတန်းကျောင်းလေးတစ်ကျောင်းသွားဟောတယ်ဟုတ်တော့ကျွန်တော်တို့ဆရာကိုချင်းမဟောရဘူးပေါ့ဗျာခုနကလိုပဲခဏထိုင်နေရတာပေါ့ဆရာတို့ခဏထိုင်ရောဟိုမှာခန်းမမိုက်ခရိုဖုန်းတွေပါနေပြင်မဲ့ဘာညာပေါ့အဲ့ဒီအချိန်မှာကျွန်တော်ဟိုဘက်ကစာအန်တဲ့ကျွန်တော်ဒီကလေးတွေអော်နေတဲ့အတန်ကြားတာကလေးတွေအုပ်စုနှစ်စုခွဲထားတူပါတယ်အတန်ထဲမှာဒီဘက်ဒီဘက်အုပ်စုကဘာអော်လဲဆိုတော့တို့ဆရာအယူလာတယ်ဟိုဘက်တအုပ်စုကអော်တယ်တို့ဆရာအချောက်ဟာဒီဘက်တအုပ်စုကတို့ဆရာအယူလာတော့អော်ပြောင်းနောက်တစ်ခုကတို့ဆရာအချောက်တော့អော်ပြောင်းဒီကလေးတွေကတော့ရိုင်းနေကလေးတွေပဲတော့ကိုစီအောင်အယူလာလို့អော်တဲ့အဖွဲအောင်អော်တယ်။ဘိုးဘက်အဖွဲကဒိုးစီအောင်အချောက်လို့អော်တဲ့အဖွဲအောင်អော်တယ်။အဲ့တော့လက်တူပြီးတော့ကျွန်တော်ခဏသွားကြည့်အောင်မယ်တော့ပေါ့။ကိုကလည်းဆက်စု။ကျွန်တော်ငယ်လေးတည်းဆက်စုတယ်ဗျ။သွားကြည့်။မဟုတ်ဘူးဗျာ။သူကစာအန်နေတာ။ Blackboard ပေါ်မှာစာကြောင်းနှစ်ကြောင်းရေးထားတယ်။ Those are rulers. ဘိုးဘက်တစ်ကြောင်းက Those are chalk. အင်္ဂလိပ်လိုမပြီးတော့ဒိုးစီအောင်အယူလာတယ်။ဒိုးစီအောင်ချောက်ဖြစ်အဲ့ဘက်ကလူရအင်္ဂလိပ်စာညံ့တယ်ကလေးတွေကအခုခေတ်ပိုတော်ညံ့နေတယ်ကဘာကိုအင်္ဂလိပ်လိုသွားရမယ့်အခြေပါလေခေါင်းကြီးအင်္ဂလိပ်စာတော်တော်ညံ့နေကြတယ်အဲ့တော့ကျွန်တော်ငငယ်တော့အဲ့ဆက်စုတဲ့အကြောင်းလေးကျွန်တော်ပြောပြအောင်အဲ့မှာငငယ်တော့ကျွန်တော်ငငယ်တော့ယရနာနတီမောဘုန်းဆိုရှိယရနာနတီမောဘုန်းဆိုတာဘာအကြောင်းကြီးထားလဲဆိုတော့ဒီမန္တလေးမြို့အကြောင်းကိုမော်ကုန်းဖွဲ့ရေးသားတာပေါ့ဗျာအဓိကတော့ဘယင်ကိုဖားတာဘယင်ကိုဖားတာအဲ့တော့မင်းတို့မင်းကြီးကိုဖားတာမင်းတို့မင်းကြီးကအခုမှဒီမှာဘယင်ဖြစ်တာမဟုတ်ဘူးနော်သူကအင်မတန်ပေါ်တူဂီကြီးတယ်ဟိုးအရင်ခေတ်ကလေးရလေဟိုးဘဲဆိုတာဖေယာ
เนาะเมษาพยาชีติงกาลาเรยดีตองญีโอมันตะลีตองญีโอส่องเนสันนามุขิโซเรบลูมายีเมษาพยาดีมันตะลีตองจั่วรอจั่วแล้วไม่จั่วบ่าวชอบยีดามันตะลีตองจั่วได้คาจารออมตะจีญูราเนบลูมายีเนาะพยาโออมตะจีญูเรบลูมายีบ่าหลุดเดมาตรุสาเรมายีฮาดาตู้เยยินเวอสงโผ่บียินนาอสงโผ่บีพยาโอหลูเดจารย์เลยซึ้งซาอเมยอเมอเมพยาอะไรนี่นครบาลุปิดโหสัตว์สู่อ่ะกองแล้วจารย์ก็กอกตัวกอกเจ้ามาตะคาจารย์ไปดินนาจารย์ยินว่าเจ้ามาဒီဘက်မှာတော့အဲ့ဒီတလီထုံးစံရှိမှာမဟုတ်ဘူးကျွန်တော်တို့စီမှာအဲ့ဒီတလီထုံးစံရှိတယ်။ကြောက်တက်ခံနေကြလို့ရှိရင်ဘုရားရှိခိုးရတယ်။ဩဃာသာဩဃာသာဩဃာသာဟိုကကျောင်းဆရာကြီးရုံးကန်နေကဆက်ခွေနဲ့ဒီမှာအတန်တိုင်းမှာစောပေါက်စီတက်ထားပြီးတယ်။အဲအဲ့ဒါကိုအဲ့ကဆက်ခွေတွေကတိုင်ပြီးတဲ့ဥစ္စာကျွန်တော်တို့ကလိုက်ရှိခိုးရတယ်။အများနဲ့၅ပါးတီလာခံယူရတယ်။၅ပါးတီလာထဲမှာထိတ်ဆုံးပါတာပါဏာတိပါတာဝိရာမိတိခပြန်သမာရိယာမိတည်ကြမှာပါ။သူများအသက်ကိုတက်ခြင်းမှရှောင်ခြင်းမှဤ။ဆရာမလည်းအမြဲဆုံးပါတယ်။သူများအသက်ကိုတက်ရင်ငရေကြီးတယ်။ကျွန်တော်ရေနမအားလေးဆွဲတင်းကြရကျောင်းထဲမှာကျွန်တော်ပိုင်တာပိုင်တာတော့ကျောင်းစီကံသွားပြဆရာကျောင်းစီကံဆရာမအနေချက်တွေပိုင်းသည်ဆမ်းဘိုက်လေးကောကောလို့ကြည့်တာဒါမင်းပိုက်ထဲမှာတန်လေးရှိတယ်မင်းနေတဝက်ခွင့်ယူကျွန်တော်ပျော်သွားတယ်နေတဝက်တော့ခွင့်ရမယ်ဆိုတော့စေးစာလေးပေးပေးလိုက်ဟိုမှာစေးစာလည်းမကောင်းစေးပါထည့်ပေးလိုက်ဟောတာတန်ချစီအိမ်ရောက်တန်ချစီတောက်ဆရာမကျွန်တော်စေးစာလေးသွားပြဆရာမကျွန်တော်ခွင့်တဝက်ပေးပါနေတဝက်ပေးပါဘေးပါပြစ်လို့လေကျွန်တော်ไปเท่ามาตันกองชื่อเลยပြောเลยเสี่ยมาကျွန်တော်ไอ้เบียยောက်ရင်ตันชาซี้ตอกอ่ะมั้ยเอ้ဟုတ်ပြီပြန်တော့ก๊อกๆไม่เปลี่ยนก่อเสี่ยมาตารู้ณีไรพยาชิกูတော့ตุนยาอัตตกูตันเงยจี้เลยสู้เอ้จี้เลยကျွန်တော်ดีตันชาซี้ตอกไล่อ่ะကျွန်တော်ไปเท่าตันกองนี่ตีตัวมาကျွန်တော်ตันเงยจี้มาล่ะเสี่ยมาไม่ผีบ่าวนี่มีบ่าขอเก้นานนี่จ้ะเออအခုဒီစကားလေးပြောနေရจ้ะเนี่ยကျွန်တော်เบโหตั้วจันน่ะเลยสู้ซั่วๆစကားကိုเปลี่ยนเสร็จจินน่ะကျွန်တော်ဒီဒေတာဖွင့်မျိုးကြီးတွေပါလို့လေကျွန်တော်တို့တိုင်းသားတွေအချက်နှစ်ချက်ပဲပြောချင်ပါတယ်ပါဠိစကားလေးနည်းနည်းသုံးပြစီအချက်နှစ်ချက်ကဟီရိဆိုတဲ့တလုံးရယ်အော်တပ်ပါဆိုတဲ့တလုံးရယ်ကျွန်တော်တို့ယဉ်ကျေးမှုယဉ်နီးနေတဲ့ခါကျတော့ဒီစကားလုံးနဲ့ဟီရိကိုအော်တပ်ပါလို့ဆိုတာလည်းစိမ့်မှာမဟုတ်ပါဘူးသိမှာပါအရင်ကတော့ဟီရိကိုအချက်လို့ပါလာပြန်တယ်အော်တပ်ပါကိုအကြောက်လို့ပါလာပြန်တယ်မမလေးအဲ့ဒါလေးမမကနေပါတာပြန်မှုတခုပါပဲအခုဘောမောခယုတ်ဆရာတော်ဘုရားကြီးလက်ထက်ကြတော့ဘောခယုတ်ဆရာတော်ဘုရားကြီးအဲ့ဒီနှလုံးကိုဘလို့အရေးပဲဖွင့်ဆိုတယ်လဲဆိုတော့ဟီရိမိမိကိုယ်ကိုလေးစားခြင်းအော်တက်ပါအခြားသူကိုလေးစားခြင်းဒါလည်းဟုတ်တာပဲရှက်တယ်ကြောက်တယ်ဆိုတာလေအဲ့ဒီဘဝမှမကြည့်တာပဲမိမိကိုယ်ကိုလေးစားတဲ့ခါကြတော့မဟုတ်တာလောက်အောင်ပါရှက်တာပေါ့ဘယ်သူတိတိမတိတိကိုမဟုတ်တာလို့လားကိုသိရလေအဲ့တော့ကိုယ့်ကိုရှက်တယ်ဟီရိမိမိကိုယ်ကိုလေးစားခြင်းအော်တက်ပါသူများကကိုမဟုတ်တာလို့သားတော်ကိုတိမှာကြောက်တယ်သူများကိုလေးစားမယ်အဲ့တော့အော်တပ်ပါဆိုတာသူနှစ်ပါးကိုလေးစားခြင်းကောင်းပါပြီကျွန်တော်ဒီနေ့ပြောမယ်အကြောင်းအရာမှာကျွန်တော်တို့ဒီနေ့ဒီနေမြေတစ်ခုလုံးဖွင့်ပြဖို့အတွက်ကျွန်တော်တို့လိုအပ်မယ်အကြောင်းအရာကဘာလဲဆိုတော့ဟီရီနဲ့အော်တပ်ပါမိမိကိုယ်ကိုလေးစားရမယ်ပြီးတော့သူတစ်ပါးကိုလေးစားရမယ်မိမိကိုယ်ကိုလေးစားတယ်ဆိုတာမိမိကိုယ်ကိုလေးစားအောင်ဘယ်လိုလုပ်ရမလဲတိချက်ပညာကိုတည်ဆောက်ရမယ်။နံပါတ်1ပညာကိုတည်ဆောက်ရပါတယ်။နှိချက်စိတ်သက်တ္တိခိုင်မအောင်လုပ်ရပါတယ်။စိတ်သက်တ္တိစိတ်သက်တ္တိဆိုတာတစ်ခါတည်းမကွာကောင်းမှာကောင်းအောင်လုပ်မယ်လို့ရည်ရထားတယ်။တော်ပြီငါဒီနေ့ဆက်ပြီးအရမ်းမတောက်တော့ဘူး။ဆုံးဖြတ်လိုက်ပြီကောင်းအောင်လုပ်။ညနေကျတော့တကယ်ရက်လာကောင်းတယ်။အဲ့တော့ဘီယာလေးတစ်ခွက်နှစ်ခွက်လောက်ချောဤကောင်းသားပဲကွာပါတော့ရတယ်။စေတသတိနော်တတိယချက်ကဇရိတမန္တိုင်းညမောင်းတိဆောက်ရမယ်အဲ့ဒီချက်ကလေးတွေအရင်ပြောချင်ပါတယ်ကောင်းပြီအခုဟီရီအကြောင်းပြောတာနော်မိမိကိုယ်ကိုလေးစားမှုရှိဖို့အတွက်ပညာကိုတိဆောက်မယ်စေတသတိကိုတိဆောက်မယ်ဇရိတမန္တိုင်းကိုညမောင်းအောင်လုပ်မယ်တိပညာကေခွန်နာဆရာဦးကောင်းလည်းပြောသွားတယ်ပညာဆိုတာဘာလို့ตัวนะปัญญาดีตะโกตะโกเนาะตะโกเลยပြောတယ်อดุๆอ่ะပဲปัญญาဆိုတာကျွန်တော်ပြောပြခြင်းတာကတော့ปัญญาရဲ့
အဓိကအကြောင်းအရာသည်သိလို့စိတ်ပြပြခြင်းပဲပညာဆိုတာအမြဲတမ်းမေးခွန်းထုတ်နေရပညာဆိုတာအာ BSc BA ဘာဘာဘာ MBBS ဘာညာမဟုတ်ဘူးမဟုတ်ပါဘူးမဟုတ်ပါဘူးပညာဆိုတာနှလုံးထဲပဲရှိတယ်အဲ့နှလုံးတက်ပြီးပညာတက်တယ်တခုက why why ဘာကြောင့်လဲဆိုတဲ့တလုံးရဲ့ how how ဘလို့လောက်ကြမှာတော့ဆိုတာရဲ့အဲ့ဒီစကလုံးနှလုံးတက်ရင်ပညာတက်ပါတယ် why ဘာကြောင့်ဖြစ်တာလဲကိစ္စတခုဖြစ်ပြီဆိုဘာကြောင့်လဲဆိုတဲ့အကြောင်းရင်းကိုရှာဘာကြောင့်လဲဆိုတဲ့အကြောင်းရင်းကိုရှာတာဟာအတွေးခေါ်ပညာ philosophy တတိယပြန်ပြောတာဝိစာပညာအဲ့ဒီအကြောင်းရင်းကိုသိပြီဆိုပါစို့ဘာကြောင့်ဒီလိုတွေခက်ခဲနေရတယ်ဘာကြောင့်တို့ပြည်နယ်ကြီးမဖွင့်ပြိုးပဲဖြစ်နေရတယ်ဆိုတဲ့အကြောင်းရင်းကိုတွေ့ပြီဟာတို့တဲ့အောင်ဘယ်လိုလောက်ကြမှာတော့ဆိုတဲ့နီးလန်းကိုရှာရတယ်နီးလန်းကိုရှာတာကသိပ္ပံပညာအဲ့တော့ why ကဝိစာပညာ how ကသိပ္ပံပညာအဲ့တော့why ရယ် how ရယ်သူတို့လည်းကြားချင်မှာပေါ့လေ why ရယ် how ရယ်အဲ့နှလုံးကိုလေ့လာတာဟာပညာပါပဲအခုကျွန်တော်တို့ပညာရေးစနစ်ကြီးနဲ့ပတ်သက်လို့ရှိရင်ပြောကြတယ်ကျွန်တော်တို့ပညာရေးစနစ်ကစပိန်စစ်ကြီးညံ့ဖြစ်နေပြောရတဲ့မှာကျွန်တော်လည်းပါပါတယ်တကယ်လည်းညံ့တာပါပဲလိုအပ်ချက်တွေအများကြီးရှိတယ်ဟုတ်တယ်တကယ်လည်းလိုအပ်ချက်တွေအများကြီးရှိပါတယ်ငါဆရာဆရာမတွေကဘလို့ဖြစ်တယ်တင်ယွညွန့်နေတွေကဘာဖြစ်တယ်သမွေးစတဲ့ပုံစံတွေကပါဖြစ်တယ်ဟုတ်ပါတယ်အများကြီးဖြစ်ပါတယ်သို့တော့ကျွန်တော်တို့စီမှာလိုအပ်ချက်တွေအများကြီးရှိနေတဲ့တင်ယိုးညွန်းနှန်းဆိုင်ရာလိုအပ်ချက်တွေနော်ခင့်မိတဲ့တင်ကြားရေးထောက်ကူပစ္စည်းတွေအများကြီးလိုအပ်နေတဲ့အထက်ကအကြီးဆုံးလိုအပ်နေတဲ့အချက်တစ်ချက်ကျွန်တော်ဒီနေ့ပြောပြပါမယ်အဲ့ဒါမပြောခင်ပုံမြင်လေးတစ်ခုပြောခွင့်ပြုပါပုံမြင်လေးကကျွန်တော်ပုံမြင်ကိုယ်ပိုင်ပုံမြင်မဟုတ်ပါဘူးအရင်တုန်းကဟာသစာရေးဆရာကြီးဆရာချက်ကလေးပြောလို့ရှိတဲ့ပုံမြင်လေးပါဆရာကြီးကပြောလဲဆိုတော့ဟိုးရင်တော့ငါတဲ့ငါတို့မြန်မာပြည်ကွာတဲ့အင်္ဂလိပ်မျက်နှာဖြူကြီးအုပ်ဆိုးစဉ်ကာလတုန်းကပေါ့တဲ့အဲတုန်းကယာရုကြီးတဲ့ဝင်ထောက်တို့ဘာလို့ဆိုတာကတမျက်နှာဖြူရာရှိတွေပဲရှိကြတာအိန္ဒိယအင်္ဂလိပ်ဆိုရရဲ့အုပ်ချုပ်ပုံစနစ်ကလည်းအိန္ဒိယမှာအုပ်ချုပ်တဲ့မျက်နှာဖြူဟာအင်္ဂလိပ်ဟာအိန္ဒိယဘာသာစကားတိုင်းသားဘာသာစကားပေါ့တက်ရင်လာကပူရတယ်မြန်မာပြည်ကိုအုပ်ချုပ်တဲ့မြန်မာပြည်မှာလာရောက်အုပ်ပုထမ်းတဲ့အင်္ဂလိပ်ကမြန်မာစကားတက်ရင်လာကပူပေးတယ်။အဲ့တော့အဲ့ဒီမျက်နှာဖြူတွေကမြန်မာပြည်မှာလာတဲ့အခါမြန်မာစကားတက်အောင်ကြိုးစားကြတယ်။ဒါမှလာကပူရမှာပေါ့။အခုကျွန်တော်ပြောမယ်ဇလိုက်မျက်နှာဖြူကြီးကကြတော့လေဝန်တော့သူလည်းလာကပူရကျွန်တော်မြန်မာလိုတက်အောင်ကြိုးစားတယ်။ဒါမှသူကဆရာနဲ့ဗာနဲ့ကြက်ကြက်နဲ့နာတင်တာမဟုတ်ဘူး။သူပညာရေးစနစ်ကြီးကမှားနေတဲ့ပုံကသူပညာရေးကိုဘယ်ကတင်လဲဆိုတော့သူ့ရဲ့ထမင်းချက်သူ့ရဲ့ထမင်းချက်ကပမာစာလီပီလီနည်းနည်းပမာတော်ခေါက်တက်တယ်အဲ့တော့ဟေ့ကောင်မောင်မင်းမင်းမြန်မာလိုတက်သလားတက်ပါတယ်ဖေဟာသခင်ကြီးအေးတက်ငါ့ကိုတလို့တော့နှောင်းတင်စမ်းกว่าသူတဲ့တပည့်ထမင်းချက်စီကနေမြန်မာစကားပြန်တင်အဲ့တော့ဟိုကထမင်းချက်ကပြောလိုက်သူကစာတော့မှာမှတ်ထားလိုက်ထမင်းချက်ကပြောလိုက်စာတော့မှာမှတ်ထားလိုက်အဲ့လိုနဲ့အစဉ်ပြေးနေတယ်အင်္ဂလိပ်မြန်မာစကားတခွန်းတခွန်းသားနှခွန်းသားလောက်တော့သူပြောတတ်နေပြီမပြေးတဲ့အကြောင်းကြီးအခုမှလာတော့မှာအဲ့ဒီခေတ်တုန်းကတပ်ပုံတွေကကျွန်တော်တို့ခေတ်တပ်ပုံနဲ့တူတာမဟုတ်ဘူးယ။ကျွန်တော်တို့ခေတ်တပ်ပုံကဘယ်လိုကြီးလဲဆိုတော့လုံလဝရိယကိုပြောရစင်းလုံလလသေးတင်တစ်ချောင်းငယ်လုံအောက်ကမြင်လုံဘေးကလသေးတင်တစ်ချောင်းငယ်ပြီးတော့လလုံလအဲ့ဒီခေတ်ကစလုံးကအဲ့လိုမရေးဘူးလတစ်ချောင်းငယ်လနှလုံးစင်အဲ့ခေတ်ကပါဠိပတ်စင်ရေးတာသိဂရင်းတွေ့တဲ့ခေတ်ဆိုတော့လတစ်ချောင်းငယ်လနှလုံးစင်ရေးတာညနေပြီအိဆာကိုဖတ်ပြလို့သူအိဆာလို့မသိဘူးဖြစ်သွားခါတာပါလဲမသိဘူးကောသူစီအောင်ခေါ်မေးရသူစီအောင်ထမင်းကြောက်ခေကောင်လာလာလာမောင်မင်းဒီစလုံးကိုသိသလားကံကောင်းကျွန်တော်ထမင်းကြက်ကအဓိပ္ပာယ်ကိုတော့သိတယ်တခင်ကြီးကကျွန်တော်အဓိပ္ပာယ်ကိုသိပါလေဒါစ조사အားထုတ်တာကိုဆိုလိုတာပါအာအေးဟုတ်ပြီ조사အားထုတ်တာဘေးရသူရမှာတော့စကောက်ကြောက်ရထားတယ်သူသိရစလုံးနေတယ်ကောင်းပြီကွာအဓိပ္ပာယ်ကတော့조사အားထုတ်တာအတန်တော့ပြောကွာအဲ့မဟုတ်ကောဒုက္ခရောက်လာပတ်ပါလိပတ်စံလေးရောအတမထွက်တယ်မထွက်တယ်ဘူးပြောတော့မပြောဘူးမထွက်တယ်ဘူးဆိုရင်သူသခင်ကသူ့အလုပ်ဖြုတ်တော့မှာကြံဖန်ပြီးပြောတယ်သခင်ကြီးတဲ့ဒီဘက်နားမှာလာလေးတစ်လုံးနဲ့ဟိုဘက်နားမှာလာလေးကနှလုံးနဲ့လာလေးသုံးလုံးဒီနားမှာနေပြုတ်နေလို့လာပြုတ်လို့ခေါ်တယ်ဟောလည်းမှတ်တယ်လာပြုတ်အတိတ်ဘေက조사အထုတ်ချင်းသူစေချမှတ်ထားတယ်တကယ်ကြတော့သူအလို့နေတနေပေါ့သူအခွန်သွားကောက်တော်နဲ့တူပါတယ်အခွန်ကမရအဲ့
ไอ้เลยอะไรเส้นพี่รอไอ้เนี่ยก็มูเรียอะไรเพี้ยตีนั่นเรียมาเกาสบายมาอ่ะไม่สมบูรณ์ไหนอู้เสียสันโอเคเพี้ยมาบอกว่าลูกคนนี้วารีเกาได้เข็มไอ้ตัวจี้อ่ะไม่ได้เงี้ยลีนต้าวมาตัวแค่ยี่เอ้ดีเนี่ยเลยก็ชอบปอบีบาลาบ้าไม่อยู่วันนี้ละจนรู้ที่เกลือสาดยามีสิ่งเงียบเย็นรู้ป่ะไม่รู้ไม่เปรียบเทียบไม่ได้ไม่ได้สู้ว่าปัญหาอุ้ยไม่รู้วันหัวเลยชีตรุ่งเพื่อต้าวมาต้าวมาเราไม่กล้าต้าวมาในข้าจระเนี่ยพี่อ่ะสิ่งเดียวชอบเลยเออแต่แม้ดีใจหน่อยไม่รู้ว่าคุณมีอยู่ไหนมั้งไม่รู้ยอดยอดอะไรว่าส่งมาแบบเช่นมีชัวร์อะไรขอเลยชัวร์อะไรเขาเรียกเช่นไทยชัวร์ดูดีเขาเรียกเช่นไทยมีเนี่ยงานนับว่าไทยชัวร์อะไรว่ากูเรียนส่งมาชัวร์อะไรว่าส่งมาแบบนี้บ่มาลูกพี่ว่ามาบ่ตัวเล็กบ่มาลูกติดพี่ว่าเช่นเดียวสาวิส่งมาเลยอ่ะมองไม่รู้ยัวก็ที่นี่เลี้ยงคนนี้มันสาวไหนมั้งมองไม่รู้ว่าสบายหรือไม่เอาหูรู้เส้นจีบีเลยมาหอบผู้ถ้าป้าจ้องเลยสิโรมองไม่รู้ยัวลับเบี้ยไม่ใช่หรอกที่ยัวก็ไม่มาหรือมาลับเบี้ยไม่ใช่ผู้นะฮะที่ยัวก็อยากจะหรือมาเลยลับเบี้ยไม่ใช่ผู้ฮะเนี่ยมาว่าแบบแต่จีวันยังงอทูเลยโซโซก็รอฮอร์รี่แต่จีมาลงว่าลับเบี้ยไม่ใช่ผู้จนอะไรเสียอีกแล้วจนจีอาจนทวารีจาระอะไรวะเนาะลูกเดียวก็มาแล้วเนี่ยเราจะตีได้เปลี่ยนอะไรที่มาจากเราอ๋อปัญญาเอ๋มาอยู่ในสุดดาบเอ๋บ่เดี๋ยวมาเอ๋สนิมมาเชี่ยอุศรในสุดเดี๋ยวมาเอ๋นักวัดท้าชอบมาจากเลยดาวเสียอีอ่ะฮีเซียก็อ๋อเปลี่ยนอะไรไปดาบเอ๋ลูกฮีเซียตัดตัดลุทิ้งเลยทำไมทีนี้เขยาดอกตะเกียบปีมาตะเกียบสี่เลยเปล่ารามิววิววิมหัวบุทีนักวัดทุกท่านเลยสายอยู่เลยจะนู้นยังกูมาอยากมาเนี่ยมูบ่าวตอนนั้นก็ลงนิวอัพยันไปไอ้สายอ่ะบ้าสายเลี้ยกว่าลูกมีไรฟันไงลูกพี่เอ๋ยบลูสโลงบ้านหนู V I N Y L บลูตั้งแต่เราฟันไงขัดใจนี่ช่วยสายนี้มาส่วนสายวิญญาณที่ไหนดีเดฟันไงยาบีประมาณลูกยาเลยฟันใช้โลกนี้สังเกต V นางเกลือนี่ช่วยงั้นแต่นายวิศนุลูกบอกนาย V นายยาบีแม้ขัดพิมพ์เปลี่ยนก่อนส่วนที่ V จะลงในโลกอีกพิมพ์มาอังกฤษสโลงนายนั่งลงท้ายดีเดแต่เนี่ยมาบารุง Vinyl EFINEL final မျိုးပေါ့ VINYL final ပေါ့ဒီသူရအတန်တော့အမှန်ကိုသိအောင်ရှာဖို့ခက်လို့လားကျွန်တော်တို့အခုအဲ့ဖုန်းမှာ gadget တွေပေါ်နေပြီလေဖုန်းတွေ gadget တွေမျိုးစုံပေါ်နေပြီ dictionary ရှိနေကြပြီလေဟိုးရင်တော့လို့စောက်ကြီးလှမ်းလို့ဆိုရင်ထားပါတော့ဒီမှာ VINYL လက်ကလေးက၅ချက်ပဲနှိပ်ရတယ်လက်ညှိုးလေးတစ်ချောင်းပဲသုံးရတာ၅ချက်ပဲနှိပ်ပြီးပေးရအတန်ထွက်တဲ့နေရာလေးကို tick ဆိုနှိပ်တာနဲ့ VINYL ဆိုတဲ့သူ့အတန်တော့အမှန်ကိုထွက်ပေးလိမ့်ဘာကြောင့်မရှိရသလဲကျွန်တော်ပြောချင်တဲ့ပညာရေးစင်စီကိုပြန်ရောက်ပါပြီ။ဘာကြောင့်မရှာသလဲ။တယောက်ကဗနိုင်းလိုက်တာနဲ့ဘာဖြစ်လို့နောက်ကအလွယ်တကူဗနိုင်းကြပါသလဲ။လွယ်လွယ်လေးပါ။တကယ်သိချင်တဲ့စိတ်မရှိလို့ပါ။တကယ်သိချင်တဲ့စိတ်ရှိရင်ဒီစအင်္ဂလိပ်ဆိုလို့မြင်ကြတဲ့ကကိုရှာပြီပေါ့။တကယ်သိချင်တဲ့မရှိလို့သူများအတန်ထွက်တဲ့အတိုင်းလိုက်ပြီးနောက်ကရောရောင်အတန်ထွက်တာပေါ့။ရှေ့ကတယောက်လာပြွတ်တာနဲ့နောက်ကလူတွေအကုန်လုံးလာပြွတ်တာပေါ့။ဒီခေတ်မှာလည်းရှိရပဲ။ကျွန်တော်ပြောချင်တဲ့အကြောင်းရင်းကကျွန်တော်တို့စီမှာပညာသင်ကြားရေးအထောက်အပံ့စီတွေလိုပါတယ်။ကောင်းမွန်တဲ့ပညာရေးစနစ်လိုပါတယ်။ဒါပေမဲ့အဓိကအကျဆုံးလိုအပ်ချက်ကကလေးတွေမှာမယ်လူကြီးတွေလည်းပါရင်တော့ဗနိုင်းတန်ထွက်တဲ့မှာလူကြီးတွေအများဆုံးကလေးတွေမှာသိခြင်းတဲ့စူးစမ်းတဲ့စိတ်မရှိတာအဆိုးဆုံးပါသိခြင်းတဲ့စူးစမ်းခြင်းတဲ့စိတ်ရှိရင်ကိုကျွန်တော်တို့စာသင်ခန်းတွေကမြေတော်မြှောက်ပေးကြပါသလားကျွန်တော်စီချောင်းစားတက်တဲ့နှစ်မှာဒုတိယနှစ်ထနေ့ပေါ့ပရမနစ်ကတော့မြန်မာစာတကြိမ်အင်္ဂလိပ်စာအလိုပဲနော် physics chemistry စာပြင်သင်ရတယ်နောက်ထနေ့ကျတော့မှစေပညာနဲ့ဆိုင်တဲ့ဟာကိုဒုတိယနှစ်ကျောင်းမှာစာသင်ရဆရာမကသင်တယ်တို့ရဲ့သတိထဲမှာကျွန်တော်စေပညာနဲ့ပတ်သက်တဲ့အခေါ်အဝေါ်တွေပေါ့ enzyme သတိထဲမှာအစာခြေတဲ့အခါမှာထောက်ကူဖြစ်တဲ့ enzyme ပါတယ်ဒါကြောင့်မလို့တတွေးကိုထွေးပြင်မဲ့စားတတွေးကိုမျိုးချရင်အစာခြေတဲ့နေရာမှာအထောက်အကူဖြစ်တယ်ကျွန်တော်ဆရာမကိုခွင့်တောင်းဆရာမအဲ့ဒါဆိုရင်ကျွန်တော်ရက်ွက်ထဲကထွေးကနေလိုက်ရှာပေးမယ်ဆရာမတောက်မလားဟုတ်တယ်လေတတွေးကအစာခြေတဲ့တော့ကောင်းနေဆိုတော့ဟုတ်စားတင်တဲ့အခါမှာစူးစမ်းခြေစိတ်လေးရှိဖို့ရည်စရာဖြစ်ပြောတာပါအဓိကကတော့ခုနကပြောသလိုပဲ
ကျွန်တော်တို့ဒီဗနိုင်းကိစ္စလို့မှမဟုတ်ဘူးနောက်ရှိသေးတယ်လူရဲ့တယောက်ကပြောလိုက်ရင်မစူးစမ်းမဲနဲ့ယုံကြည်တာကျွန်တော်တို့စီမွားဖြစ်တာမဟုတ်ပါဘူးကဘာကြီးမှလည်းဖြစ်ပါတယ်အရစ္စတိုတယ်ကြောက်မှာပါအရစ္စတိုတယ်ဆိုတာဒုက္ခပညာရှင်ကြီးအမတန်မှကြီးတဲ့ပညာရှိကြီးပါဘာကြောင့်လဲဆိုတော့သူ့ရဲ့တပည့်ကကဘာကြီးတစ်ချမ်းလောက်ကိုသိမ်းထားတဲ့အလက်ဇန္ဒားသဂရိတ်ကစားနာကြောက်မှာပေါ့နော်ကဘာကြီးတစ်ချမ်းလောက်ကိုတိမ့်နေတယ်ဆိုတော့အမတန်မှကြီးကျယ်တဲ့ဘုရင်ကြီးအဲ့ဒီဘုရင်ကြီးရဲ့ကိုးကွယ်တဲ့ဆရာဆိုတော့သူကတကယ်မဟာပညာရှိကြီးပဲကျန်းစောက်တွေအများကြီးရေးပါတယ်ကျန်းစောက်ထဲမှာဘာတစ်ခုပါတယ်လဲဆိုတော့ကျန်းစောက်ထဲမှာစေးကျန်းထဲမှာသူကဘာလို့ရေးလဲဆိုတော့ယောက်ျားရဲ့ဗဇက်ထဲမှာရှိတဲ့သွားအည်အတွက်ဟာမိန်းမရဲ့ဗဇက်ထဲမှာရှိတဲ့သွားအည်အတွက်ထက်ပိုများတယ်เนี่ยบ้องมะซัวตูยี้ดาวยုံเลยตูยี้ได้ไอ้ไอ้อำนลุถิ่นเลยไอ้ไอ้ไดแม้เสร็จแล้วตื่นจ้าจ๋าเลยไม่รู้พูดเลยกูอารมณ์ตีจ๋าได้ไอ้ไดแม้อยากจ๋าเลยตัว32ชาวแม่มาเลยตัว32ชาวอ้าวบาบิโลรีสตอรี่ပြောတော့ยုံย่ะတော့နှစ်ดิอายจริงๆบาไล่ตื่นได้จ๋าတော့อยากจ๋าตัวแม่มาตัวบะตุตัวปู่มะแล้วสร้าตีพูดด้วยตะควายกันหลูลุล่ะหลูพูดเลยเฮ้กองนี้เดียวล่ะบะซะเพ่เฮ้1 2 3 5กองนี้เดียวล่ะบะซะเพ่1 2 3 5ยี้ชิหลันตีบีดิยูยูลีเวลลวยลีเวอะไรลวยลีกูไม่รู้ฉินน่ะบาเปิ้ลเลยสรอกตะเกติยินเนี่ยใส่ไม่ชีโลอะล่ะบาไอ้นี่တော့ปัญญายีสรอกบาเลยตะเกสุซันลีลีลาจินเนี่ยติจินใส่ชีอ่ะเราดินี่โซมี้ตายน่ะลุงเหงาเมียอะยินนี่ก็ซะพี่တော့มิมิเยရှင်เนี่ยมาติจินใส่ตัดฉินใส่ดิตะพวาวาปอปอกล่ะอ๋อมิมิกูมิมิโน้ซัวบาเบญนี่เนี่ยโน้ซัวมะเลยคุณน่ะก็เปล่าเลยเมโกน2ลูกอะจ้องหยาตะคู่กูตุยได้ควายบาจ้องผิดอ่ะล่ะเลยสงสารมาအဲ့ဒီအကြောင်းရင်းအဖြစ်ကိုဟောင်းဘလူရှာမလေးစုံစမ်းပါအဲ့ဒါကျွန်တော်တို့ဖြစ်စီကျင်တဲ့ဒီဆိုပြီးတိုင်းသားလူတွေအနာဂတ်မှာထုံကားလာစီကျင်တဲ့အနာဂတ်ပညာရေးစနစ်ပါဒီအကြောင်းဆက်ပြောနေရင်မိုးလင်းသွားပါမယ်နောက်နေ့လည်းရှိသေးတဲ့အတွက်ကြောင့်နောက်နေ့မှာကျွန်တော်ဆက်ပြီးပြောပါဦးမယ်အဲ့တော့ဒုတိယချက်ကိုဆက်ကြစို့ဒုတိယချက်ကပါလဲဆိုတော့ဩစိတ်သက်တ္တိနော်စိတ်သက်တ္တိရဆဆွားပြောသလိုပါပဲနော်ကျွန်တော်တပတ်ခေတ်လူငယ်တွေမှာမူရစီသုံးဆွဲတာများလာတယ်အရက်ဆေးလိပ်ကွန်းစသဖြင့်များလာကြတယ်အဲ့ဒါတွေရဲ့မူရစီဘာရောက်သုံးရသလဲအပေါင်းသေးမကောင်းလို့မူရစီတွေအလွယ်တကူဝယ်လို့ရနေလို့အကြောင်းတွေမျိုးမျိုးပြကြပါတယ်မှန်ပါတယ်အဲ့ဒီအကြောင်းတွေလည်းမှန်သေးတယ်လို့မှန်ပါတယ်ဒါပေမဲ့ဘယ်သူမှကိုယ့်ပြည့်ယူအတင်းဖျဲပြီးရော့ရော့ထိုးတာမဟုတ်ဘူးလေကိုဘသားကိုယူတော့တာလေဆေးလိပ်ကိုဘသားကိုမင်းကြီးပြီးပွာတာလေအရာတွေကိုအဲ့ဒီအကျင့်တွေကိုနော်ကျွန်တော်တို့မကောင်းမှန်းသိရင်ဖြတ်ပစ်ဖို့အတွက်ကတော့ကိုယ့်ရဲ့စိတ်သက်တ္တိနဲ့ပဲကိုဖြတ်ရမှာစိတ်သက်တ္တိပေါ်ပေါက်စေတဲ့အကြောင်းရင်းလဲအမျိုးမျိုးရှိပါတယ်တခါတလေမှာကိုယ့်ရဲ့မိသားစုကိုငဲ့လို့ကျွန်တော်တကယ်တရားသူရှိတယ်ရဲတောက်တာသူရဲတောက်တာဟာမများပါဘူးနည်းနည်းပါတယ်နော်တနည်းကိုနှစ်ပတ်သုံးပတ်အော်ကျွန်တော်ထောက်ကြပြေးဖြစ်သွားမှာเนาะသုံးပတ်သောက်ရင်နဲပါရလို့ဆရာမိခိုက်ဆိုးဆန်ကတွန်းဆံမှာပြောသွားပါကြောင်းဆိုတော့ तू อ่ะသူမိုက်လို့အမူအကွဲလွန်ကျွန်တော်တာမဟုတ်ဘူးလို့ဆိုလို့ရှင်တာဆိုတော့ तू อ่ะ तू လည်းသူ့လက်မလေး तू တောက်တယ်ငါငွေကြီးလည်း तू ရှာနေတဲ့ तू တယောက်ဖြစ်တယ်အ तू อ่ะဘာစင်ကြီးပြေးလဲဆိုတော့ငါရက်တောက်တာဘယ်သူ့ကိုထိခိုက်လို့လဲမှန်တယ် तू မိသားစုလည်း तू မူယူပြီးရိုက်နှက်နေတဲ့လူလည်းမဟုတ်ဘူး तू ดาวဝယ်တော့ရတဲ့အတွက်ကြောင့်မိသားစုကိုမထောက်ပံ့နိုင်အောင်စီးပွားပြတ်သွားတယ်မဟုတ်ဘူး။ तू ပြောတာမှန်တယ်လို့လို့ရှိတယ်။ဒါပေမဲ့နောက်ပွဲမှာမမှန်တာရောအများကြီးပါတယ်။ तू အရက်တောက်တဲ့အတွက်ကြောင့် तू သားသမီးဟာအရက်သမားသားသမီးတော့ဖြစ်တယ်ဗျ။အဲ့လိုတော့ပြောခံရမယ်။ဟေးမင်းဖေအရက်တောက်သေးလားကွာလို့လူကြားထဲမှာအမေးခံရရင်ဟုတ်ကဲ့တောက်ပါဒေလို့ तू ကလေးကလူကြားထဲမှာဘယ်လိုပြောမလဲ။တခြားခြားသောအကျိုးဆက်တွေပေါ့။ဟဲ့နင့်လေအရက်သမားကြီးကောလို့သူမိမအမေးခံရရင်ကိုကိုဟာကိုတယောက်တည်းမဟုတ်တော့တဲ့အခါမှာကိုမိသားစုနဲ့ဖြစ်လာတဲ့အခါမှာကိုဟာအများတော်ပါတာဝန်ရှိလာပြီ။ဒါဆိုရင်ကိုလို့ရကိုအများတော်ပါထည့်စင်စားရတော့မယ်။သူကိုယ်တိုင်တောက်တဲ့အတွက်ကြောင့်သူ့ရဲ့ကျမ်းမာရေးထိခိုက်မယ်။သူ့ကျမ်းမာရေးထိခိုက်လို့တနေ့သူဘုံဘုံလဲတဲ့အခါကျရင်ဘယ်သူတွေဒုက္ခရောက်မလဲ။သူ့ပုံမကျန်လူတွေဒုက္ခရောက်တာပဲ။သူ့မိသားစုကပဲသူ့ပြုစုရမှာပဲ။အဲ့တော့သူ့မိသားစုကို तू ဟာရေရှည်မှဒုက္ခပေးဖို့အတွက်စီမံကိန်းဆွဲပြီးလုပ်နေတယ်လို့ဖြစ်မနေဘူးလား။မိမိကျမ်းမာရေးကိုမိမိထိန်းသိမ်းဆောက်ရှောက်ခြင်းဟာတခြားသူတွေကိုကူညီပေးရတဲ့အတူတူပဲအဲ့ဒီတော့စစ်လိတ်အရက်ကျွန်တော်တို့
ရှောင်ရှားနိုင်လောက်တဲ့ဇာတိသားတက်တိရှိဖို့လိုပြီနောက်တစ်ချက်ကကျွန်တော်တို့လူမျိုးကအာဏာတက်တယ်အာဏာရာဟာမြန်မာလူမျိုးတွေကအင်မတန်မှပေါ်ရွေပြီးအာဏာတက်တယ်ဆိုတော့ကောင်းတယ်လို့လို့ဘာလို့လို့မဟုတ်ဘူးအာဏာရာစိတ်တက်တိမရှိတာမကောင်းဘူးဆိုရင်ညင်းရရပဲဟောတကယ်လာကွာဘီရစနေခဏတော့လူတွေဟာလေမိဘကိုလည်းစန့်ကျင်ရဲတယ်ဗျဆရာကိုလည်းစန့်ကျင်ရဲတယ်ဘာလို့မိဘကကိုယ်ကိုတေအောင်လက်တက်မှာမဟုတ်ဘူးမိဘကကိုယ်ကိုသွားတော့ဆိုပြီးကန်ထုတ်မှာလည်းမဟုတ်ဘူးဆရာဆိုလည်းဒီတိုင်းပဲဒါပေမဲ့ကိုယ်ကိုကျင်ဖယ်သွားနိုင်တယ်ကိုယ်ကိုကြောခိုင်းသွားမဲ့သူတွေတော့ရှိတယ်ဘယ်သူတွေလဲဆိုတော့ကိုယ်အပေါင်းအသင်းတွေအပေါင်းအသင်းကကိုယ်ကိုကြောခိုင်းသွားမှာလူတွေတားကြောက်တယ်အပြစ်ပဲခံလိုက်မှာတားကြောက်တယ်အာဒီကောင်လကားကောင်မကောင်ဒီကောင်နဲ့မပေါင်းနဲ့အဲ့ဒါဆိုအထီးကျန်သွားမှာတားကြောက်တယ်အဲ့တော့ဘာဖြစ်လဲဆိုတော့တငယ်ချင်းကိုတွေ့ထားတယ်။တငယ်ချင်းကအရက်ဆိုင်ခဏသွားအောင်ကွာဆိုရင်မကောင်းမှန်းသိတော့လေ။အေးခဏတစ်ပြုတ်တော့ထိုင်တာပေါ့။တကယ်လို့ချလိုက်ကွာမင်းကောက်ခင်တစ်ခါတော့တောက်ကွာချတာပဲ။သူခင်ချောင်းပြရတာဟုတ်။အဲ့ဒါတွေကမကောင်းမှုကိုညှင်းဆန်ဖို့အတွက်အဲ့ဒါဇာတိတနဲ့လည်းစနေနော်။မကောင်းမှုကိုညှင်းဆန်ဖို့အတွက်စိတ်သက်သက်တိအလွန်အရေးကြီးပါတယ်။ကျွန်တော်လည်းမိုးချုပ်လာပြီဖြစ်တဲ့အတွက်ကြောင့်အေးနေမှာဆိုတာလည်းသိပါတယ်။ကျွန်တော်လည်းအလိုက်ကန်စိုးမသိရလူတော့မဟုတ်ပါဘူး။ကျွန်တော်မျက်မျက်လေးပြောပြပါမယ်။နော်ကဲဒါဆိုတတိယချက်ကိုသွားကြစို့နော်မြန်မြန်လေးသွားကြမယ်တတိယချက်ကဘာလဲဆိုတော့ကျွဆော့ပြောရင်ဇာတိတမန်တိုင်းမခိုင်တာပေါ့ဇာတိတမန်တိုင်းဟာဒီကလေးဘွားတွေကအရေးကြီးတာဇာတိတမန်တိုင်းဘယ်လိုကဆအရေးကြီးလဲဆိုတော့ဇာတိတမန်တိုင်းကိုတက်မှတ်ပေးတဲ့နေရာမှာနှစ်ချက်ပေါ့ဗျာတစ်ချက်ကပတ်ဝန်းကျင်ကတက်မှတ်တဲ့စီမင်းစည်းကမ်းတွေလည်းအရေးကြီးပါတယ်ကလေးတယောက်ကိုနင်ဒါမလုပ်ပါဘူးလို့ပြောပြီးရင်တိကျတဲ့အရေးယူမှုရှိရမယ်။စိုက်ကယ်မမောင်းအောင်စိုက်ကယ်ကိုအော်ရုံမပွားမစီးရောက်လို့တတ်မှတ်ပါပြီးရင်အော်ရုံမပွားစီးတဲ့အခါတကယ်ကိုအရေးယူရမယ်။စိုက်ကယ်ကိုအော်ရုံမပွားပဲစီးရင်အရေးယူမည်ဆိုတော့လေဆရာကြီးရဲ့လိုဆက်မှာရော့လဖေးပိုးရတယ်သွား။ဆိုရင်တော့အဲ့ဒီစီကံဘယ်တော့မှရှိမှာမဟုတ်ဘူး။ဇာတိတမန်တိုင်းလည်းဘယ်တော့မှဖွင့်ပြလောက်အောင်မဟုတ်ဘူး။လက်ပေးလက်ယူရှိနေတဲ့ဇာတိတမန်တိုင်းကအကြီးအမားဆုံးထိကြိမ်ပါပဲ။အဲ့တော့ခလေးတွေပဲရွယ်ရရစားလဲဆိုတော့စောင်းမွေးဖြည့်ကလေးကသူ့ရဲ့စနစ်ကမှားနေတဲ့အတွက်ကြောင့်အမတ်များများရမှာအောင်မသူဟာအတန်းတက်ရမှာဖြစ်တဲ့အတွက်ကြောင့်မအောင်အောင်သူကစူးစမ်းတော့တယ်။ဘယ်နည်းနဲ့စူးစမ်းလဲ။ခိုးချတဲ့နည်းနဲ့စူးစမ်းတယ်။အဲ့ဒီမှာစပြီးသူရဲ့ဇာတိတမန်တိုင်းစကြိုးပြက်တယ်။ငငယ်လေးတွေကစာမိုးဘက်အောင်မှုအတွက်လောက်ကိုတင်ကိုတောက်စီကံချိုးပေါက်ဖို့ခိုးချဖို့ဝင်မလေးတဲ့သူဟာကြီးလာလို့ယာရုထာဏရတွေများကြီးလာရင်သူလည်းမခိုးချမခိုးချဘူးလို့ပြောနိုင်သလား။တကြီးလာရင်လည်းခိုးမှာပဲ။ရုရှားမှာဟာတာတစ်ခုရှိတယ်။ရုရှားကအစိုးရအဖွဲ့ကိုအမေရိကဖိတ်အမေရိကဖိတ်တဲ့ခါကျတော့ရုရှားဆိုတာတစ်ဖွဲ့လုံးသွားတယ်။အဲဒီဘက်ကဂိုဗာချော့ပေါ့နော်။ဂိုဗာချော့ကဒီဘက်ဆိုတာအကြီးကဲဖြစ်နေ။သွားတယ်။ဒီဘက်ကသူရဲ့ထောက်လိုင်းကြီးအကြီးကဲ KGB အကြီးကဲကသူနဲ့တူပြီးရလိုက်ရတယ်။တမင်စာဘော်ရောက်တော့တမင်စာဘော်ကြီးတေခင်အဲခန်ဂိုဗာချော့ကဒီမှာထိုင်နေဆိုရင်သူ့ဘေးမှာသူ့ရဲ့ကပ်ရမှာသူ့ရဲ့ KGB ရုရှားထောက်လိုင်းကြီးအကြီးကဲထိုင်။ရှေ့မှာချပေးထားတယ်။ဘာလို့ချပေးထားလဲဆိုတော့ငွေစွန်းနေငွေခရိုင်နေငွေဓာတ်တွေတနိုင်ငံတော်အဆင့်အခမ်းအနားဆိုတော့ခက်ခက်နန္ဒအသုံးဆောင်တွေချပေးထားတာပေါ့ချပေးထားတော့ဘောဘချော့ကြီးကအဲ့ဒါကိုမြင်တဲ့ခါကျတော့အဲ့ဒီပစ္စည်းလိုချင်လားငွေစုံလေးတစ်စုံတော့ခိုးသွားရင်ကောင်းပါပဲပေါ့သူကိုယ်တိုင်လည်းအကြီးကဲဖြစ်နေတော့သူခိုးလို့ရလည်းမဖြစ်ဘူးအဲ့တော့ငါကိုယ်တိုင်ခိုးလို့မဖြစ်ရင်တော့ငါလက်အောက်ကကောင်ခိုးခိုင်းမှဖြစ်တော့မယ်ဘေးကကောင်တရောင်နဲ့တို့ထောက်လိုင်းကြီးကဲဟဲ့အောင်ခင်ဗျာသမရကြီးအေးရှေ့ငွေစွန်းတစ်စွန်းတော့ခိုးထားလိုက်တော့ကွာ။ဟိုကသူ့မျက်နှာသေးလေးပြန်ကြည့်။မဖြစ်ဘူး။ကောင်းဆောင်ကြီး။ဘာဖြစ်လို့လဲ။ကျွန်တော်ရှေ့ရဟာကိုခိုးပြီးနေပြီ။တရားတော်မပြောသေးဘူး။သူ့အောက်ကလက်တွေ့တာကွာအရင်ခိုးလိုက်ပြီ။အဲ့တော့ကျွန်တော်တစ်စွန်းယူလို့မဖြစ်တော့ဘူးတဲ့။အဲ့ကလေးထဲအတန်းမြည်မှာဆိုလို့။အဲ့ကဘာချောအကြံထုတ်။ဘာချောသိဉဏ်ကောင်းခိုးတဲ့နေရာမှာပေါ့။တချို့လူတွေကခိုးတဲ့နေရာမှာသိဉဏ်ကောင်း။အဲ့သူကထပြီးတော့ရုတ်တရက်ထလိုက်အခုလိုနှစ်နိုင်ငံချစ်ချစ်ရင်းနှီးမှုညစာစာပွဲကြီးမှာကျွန်တော်မျက်လက်လေးတစ်ခုပြချင်ပါတယ်။ဟာကျန်းလူကအံ့ဩ वा ဒီဘက်နိုင်ငံကောင်းဆောင်ရဲ့မျက်လက်ပြမယ်ဆိုတော့အားလုံးပဲကြည့်ကြပါ။ဟောဒီမှာကျွန်တော်ရှေ့ကငွေစွန်းလေးကိုကျွန်တော်ယူလိုက်ပြီ။ကျွန်တော်အိတ်ကတည်းကကျွန်တော်ထည့်လိုက်ပြီ။ဟောခိုးပဲအိတ်ကတည်းကထွက်လာပါလိမ့်မယ်။ဒီကောင်ပြန်ထုတ်ပေးလိုက်။ကျန်းပိုင်ဇာတ်ရမကောင်းတဲ့နေရာမှာတော့အကျန်းပိုင်နေပြောရမှာပေါ့နော်။အဲ့ဒီတော့အကြီးကဲဖြစ်လာရင်အဲ့ဒီလိုမျိုးဇာတိတမန်တိုင်းမရင်းရံရအောင်ကျွန်တော်တို့ဟာကျွန်တော်တို့တိုင်းဟန်းသားလူငယ်တွေကျွန်တော်တို့เนาะဒီနယ်မြေကကလေးတွေငငယ်လေးတွေကလေ့ကျင့်ပေးပေးရပါမယ်အဲ့ဒါဟာကျွန်တော်ပြောချင်တဲ့ပညာကိုတိဆောက်ခြင်းဒုတိယချက်
မိရဲ့စိတ်သက်သက်တီကိုခိုင်မအောင်လုပ်ချင်းဇာတိတမန်တိုင်းကိုညှင့်တင်ခြင်းဆိုတဲ့အချက်သုံးချက်ပါပဲအဲ့ဒါပြည့်စုံပြီဆိုလို့ရှိရင်လူဟာမိမိကိုယ်ကိုလေးစားတတ်ပါပြီမိမိကိုယ်ကိုလေးစားတတ်ပြီဆိုလို့ရှိရင်မိမိပတ်ဝန်းကျင်ကောင်းကျိုးကိုစပြီးဆောင်ရွက်နိုင်တဲ့သူဖြစ်ပါပြီကောင်းပြီဒါဆိုရင်မိမိပတ်ဝန်းကျင်ရဲ့ကောင်းကျိုးကိုဘယ်လိုဆောင်ရွက်မလဲမိမိပတ်ဝန်းကျင်ရဲ့ကောင်းကျိုးကိုဆောင်ရွက်တာကတော့အလွယ်ဆုံးပြောရရင်ညမနေ့ကလည်းပြောခဲ့ပါတယ်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကိုယ်ဆက်ဆံတဲ့ခါမှာနှစ်ခုနဲ့ဆက်ဆံပါတစ်ကိုချင်းစာတရားနှစ်မေတ္တာတရားကိုရင်းစာတရားနဲ့မေတ္တာတရားနဲ့ဆက်ဆံမယ်ဆိုရင်ကို့ကြောင့်ပတ်ဝန်းကျင်ဟာအနောက်ရှမ်းဖြစ်တော့ဘူးကို့ကြောင့်ပတ်ဝန်းကျင်ဟာဒုက္ခမဖြစ်တော့ဘူးကောင်းပြီဒါဆိုရင်ဟုတ်ပါပြီနော်အခြေအနေနည်းနည်းလေးပြောရင်ကျွန်တော်လုပြီးတော့ပြောလိုက်ပါအောင်မယ်ကျွန်တော်တို့ဒီလိုပြောကြပါစို့နော်ကိုရင်းစာတရားကိုရင်းစာတရားဆိုစကားလေးကရိုးရိုးလေးပဲကိုမကြိုက်တဲ့ဥစ္စာကိုသူများကလည်းမလုပ်နဲ့ပေါ့ကျွန်တော်တို့ကကိုရင်းစာတရားမရှိရတော့မဟုတ်ဘူးရပ်ဖန်ရခါမှာမေ့သွားတာကိုရင်းစာတရားထားမယ်ဆိုမေ့သွားတယ်ဆော့ဆော့လို့ပြောချောចောင်းကန်းတဲ့ကိစ္စနဲ့ပဲပြန်စားကြစို့ကျွန်တော်တို့ငယ်တုန်းကဆိုလို့ရှိရင်တယောက်တယောက်နောက်တာပြောင်းတာဒါသူများကထိခိုက်ညစ်တာအောင်လုပ်တာမဟုတ်သေးဘူးเนาะနောက်တာပြောင်းတာပဲရှိသေးတယ်နောက်တာပြောင်းတာကလည်းသူများဒုက္ခရောက်တာမြင်ရင်မှကိုကရီးရတဲ့အပျော်မျိုးကိုကြောင့်သူများစိတ်ညစ်သွားရင်သိပျော်တာငယ်တုန်းကမျက်စိပြူးတဲ့လူဆိုလို့ရှိရင်ကျွန်တော်တို့ကအေးကောင်မျက်ပြူးဟောလိုက်ရကျင်းနေမှာဝမ်းသာဟိုကဩရာဟာလေအရင်နေနေရှိရကောင်းဆိုဟေးအောင်လန်ပါရကလေးနေဘူးဟေးကျုပ်ဘယ်သွားမလို့လဲကွာကျွန်တော်တငယ်ချင်းနေပါအသားတော်တော်မဲတဲ့ကောင်ရှိကျော်လွင်ဦးကျွန်တော်တန်းနေပါကျွန်တော်တော့မဲတာကျွန်တော်တကောင်မဲတယ်လို့ပြောတော့တကောင်ဘယ်လိုရှိမလဲစဉ်းစားတာကြည့်ကြအသားမဲတော့တည်တဲ့အတိုင်းပဲကျွန်တော်ကကျွန်တော်မြန်မာပါးစပ်ကလွဲတယ်ကလားဆိုပြီးခေါ်နေညာလည်းမဟုတ်ပါဘူးဒီလိုပဲအသားမဲကလားလို့ခေါ်တယ်အသားပြူတရုတ်ကြီးလို့ခေါ်တယ်ဒီလိုပါဒါပေမဲ့ဟိုကောင်ကစိတ်ဆိုးတယ်ဗျဟာကျွန်တော်တို့အိမ်တုန်းက၈တန်း၉တန်းဆိုတော့လူပြိုပေါ့ဗောဗျာကောင်မလေးတွေရှေ့ရောက်ပြီဆိုရင်ရှက်တက်တဲ့အရွယ်ဖြစ်ပြီကျွန်တော်ကလည်းအဲ့ဒါကိုသိတော့ဒီကောင်ကောင်မလေးတွေနားရောက်မှအကျေကြီးអော်တာဟဲ့អော်ကလားဟေးအမရှက်အဲ့တော့ဘာလို့လဲဆိုတော့အဲ့သူ့အလိုခေါ်ပါမလားဆိုပြီးတော့ကျောင်းဆရာမကြီးသွားတိုက်ဆရာမကြီးကျွန်တော်ကျော်စုကကလားကလားနဲ့ခေါ်နေရဲ့အတားမြစ်ပေးပါ။အဲကျွန်တော်ကျောင်းဆရာပါရုံကခေါ်ခဏခဏအခေါ်ခန်းရတယ်ငယ်ငယ်တော့ကျွန်တော်ငယ်တော့အခေါ်ခန်းရတဲ့အမှုတွေတန်းစီပြီးပြောလို့ရှိရင်တော့တို့ဟောပြောပွဲမျိုး၄ဘွက်လောက်ပြောလို့ရ။အားချောက်ချောက်သွား။ထုံးစံတိုင်းပေါ့ကျွန်တော်ကနောက်ကျလို့ရှိရင်ဒါရိုက်တာဖြစ်မှာဆိုတော့အဲ့ကလေးကတေးဦးဆောင်တော်လည်းတက်။ဆရာမရှိရောလက်ကလေးပိုင်မျက်တော်လေးချ။ဒါလိမ့်ပါတဲ့ item လေးပေါ့။ဟဲ့နင်ဟိုကောင်ကျော်လင်းကိုကလားလို့ခေါ်ရဆို။ဟုတ်ကဲ့ဆရာမကြီးကျွန်တော်ခေါ်မိပါတယ်။ဘာလို့ဒီခေါ်ရလဲဟုတ်လေသူကအနေနဲ့အသားမဲတော့ဒီကလားနဲ့နည်းနည်းစစ်နေပေါ့ကြောက်ရအဲ့တော့ဟိုကနင်းသူများမကြိုက်လဲဆိုမခေါ်အောင်လေတဲ့ဒါရိုင်းနေဆိုတာမသိဘူးလားတဲ့နင်းကိုကိုချင်းစာတရားကိုပြောပြတာကျွန်တော်သင်ပေးတာနင်းကိုကလားလို့ခေါ်ရင်နင်းကြိုက်မလားမကြိုက်ပါဘူးအေးအဲ့ဒါဆိုနင်းသူများကလည်းမခေါ်နဲ့ဟုတ်ကဲ့ကျွန်တော်နောက်မခေါ်တော့ပါဘူးခင်ဗျပြန်လာစိတ်တရတော့မကြည်နဲ့ဆရာမကြီးကခေါ်ကြည့်နေဆိုစိတ်တရတုံ့နှုတ်အဲ့တော့တငယ်ချင်းတွေကိုခေါ်ပြောဟဲ့ဟုတ်လားဟုတ်တော့ဒီကောင်ဆရာပိုင်းနဲ့တိုင်နေကွာဒီကောင်ကလားလို့မခေါ်နဲ့လို့ပြောတယ်ကလားလို့မခေါ်တော့ဘူးကွာဒီကောင်အဖီလေးလို့ပြောင်းခေါ်ရအောင်ကျွန်တော်တကယ်ချင်းနေရတယ်ကျွန်တော်ဘာလုပ်လို့ကျွန်တော်လုလုတမယ်နောက်ကလိုက်လို့အဖီလေးအေးခေါ်မယ်ကွာအဖီလေးပဲဘာတိတ်မှမလဲမမေးဘူးအဲဒီကောင်လူစုစုရှိပြီဒီကောင်ဖြတ်သွားပြီဆိုရင်ဟေးအောင်အဖီလေးအဖီလေးပဲသွားလို့လဲကွာဟာအဖီလေးကြောင်းတက်လာပြီလားဟိုကောင်စဉ်းစားဒီချော်ဆိုးဆိုတဲ့ကောင်ကငါ့ကိုဘယ်တော့မှမတော့ကောင်းချိုးမပေးခဲ့ဘူးအဲ့တော့ဒီနာမည်ဟာလေကောင်းကျိုးပြည့်တဲ့နာမည်တော့ဟုတ်မှမထင်ဘူးပေါ့အဲ့ဒါနဲ့ကျောင်းဆရာမကြီးသွားတိုက်ဆရာမကြီးဟိုကောင်ကျွန်တော်ကိုကလားလို့မခေါ်တော့ဘူးဒါပေမဲ့နာမည်ပြောင်းသွားပြီဆရာမကြီးကျွန်တော်အခုအဖီလေးလို့ခေါ်ပြီဟဲ့ဘာလဲအဖီလေးကျွန်တော်လည်းမသိဘူးဆရာမကြီးခေါ်စမ်းကြော်ဆူသွားတယ်ကျွန်တော်လည်းကတော့ item ပြည့်နေကျောင်းဆရာမကြီးယူငန်းနဲ့ဝင်ကန်ကြီးတွေကတေးချမစိုးလေးပါတယ်တက်တယ်လေကိုတက်ရောက်လေလောက်ရောင်းလေးပတ်ဟောလေးချမ်းမြောက်လေးချဝင်သွားအေးဟဲ့နေဟိုကောင်ကြော်လုံးလို့မခေါ်တော့ကြော်လုံးကိုနေကလားလို့မခေါ်တော့ဆိုဟုတ်ကဲ့ပါဆရာမကြီးဒါလီဆရာမကြီးဆုံးမလိုက်တဲ့နေ့တွေကစပြီသူ့ကိုကလားလို့မခေါ်တော့ပါဘူးခမရဆရာမကြီးတော့ကြာအမေခုရနေသူ့အဖီလေးလို့ခေါ်တယ်ဆိုဟုတ်ကဲ့ဆရာကြီးကျွန်တော်အဖီလေးလို့ခေါ်မိပါတယ်ဘာလဲအဖီဆရာမကြီးအဖီဆိုတာဒီလိုအဆောက်အဦရှိရင်ဥပနာလေးကိုအမိုးလေးထုတ်ပြီးတိုင်လေးစိုက်ထားရင်အဖီလို့ခေါ်ပါတယ်ကျွန်တော်တို့အထက်မြမပြီမှာတော့အဲ့ဒီအဖီကိုကလဖြင်းလို့ခေါ်ပါတယ်ဆရာမကြီးဟိုကောင်စတော့
ကလားပဲခေါ်ခံရတာနောက်နာမည်ပြောတယ်ကောကလားပြင်းရမှာဖြစ်သွားကလားပြင်းရပြင်းမှာပြင်းသွားဆိုတော့ငငယ်တုန်းကသူမြောက်ကိုကိုကျင်းစာတရားမထားတတ်ခဲ့တဲ့အပြစ်တွေပေါ့နော်ခုချိန်မှာကိုယ်သက်ကြီးလာတဲ့အခါပါအခုနေမြပြန်မယ်ပြန်တွေ့မယ်ဆိုရင်ကျွန်တော်ကတောင်းတော့တောင်းပန်ရှင်ပါသေးတယ်ဒါပေမဲ့ဒီဘက်ခက်ကလေးကြီးတော့လေတယောက်ကိုတယောက်အဲ့လိုမျိုးသူများစိတ်နာခြင်းမှပျော်ရွှင်ရတဲ့နောက်ပျော်မှုတွေတွေ့နေရတော့မယ်အဲ့ဒါမျိုးလေးရှိခဲ့ရင်ကျွန်တော်တို့ဆိုပြီးတိုင်းသားတွေတမှာတော့ရှိမယ်မထင်ပါဘူးအကယ်၍များသူများစီကနေကူးဆက်လာလို့အဲ့လိုမျိုးတက်လာခဲ့ရင်တိုင်းမြစ်ပြကြပါနောက်တစ်မျိုးကတော့မေတ္တာတရားပါမေတ္တာတရားတော့အတွေ့အကြုံပြောစရာမလိုပါဘူးကျွန်တော်တို့တခါပကြီးဆရာသေးတန်ရှင်တီဆိုတော့ကိုနေမျိုးဆရာကျွန်တော်မိကုန်းတစ်ခုမေးဥပါတယ်ကိုမိခဲ့ဆိုစံလောကကြီးမှာအမှန်တရားဟာအရေးကြီးသလားကျွန်တော်ပြောပါတယ်အမှန်တရားအရင်အရေးကြီးပါတယ်အသက်ထက်ပိုအရေးကြီးပါတယ်အမှန်တရားထက်ပိုအရေးကြီးတဲ့အရာရှိပါသေးသလားရှိပါတယ်မေတ္တာတရားပါအမှန်တရားရှိပေမဲ့မေတ္တာတရားခေါင်းမနေအလကားပါပဲပညာတတ်ကြီးဖြစ်စေကောင်းဘူးသူစီမှာအမှန်တရားတွေဘလောက်တောင်ကင်ဆွဲထားစေကောင်းဘူးအဲ့လူဒီအဲ့သူ့ရဲ့ပညာသူ့ရဲ့အမှန်တရားကိုမေတ္တာနဲ့မသုံးမချတတ်ရင်ပတ်ဝန်းကျင်ဟာမသားရပါဘူးအဲ့ဒါကြောင့်ကိုကျင်းစာတရားနဲ့မေတ္တာတရားကိုပတ်ဝန်းကျင်နဲ့ဆက်ဆံတဲ့နေရာမှာသုံးပါလို့ပြောခြင်းဖြစ်ပါတယ်။အဲ့တော့ညီကုန်းချုပ်ရမယ်ဆိုလို့ရှိရင်ပထမပြောခဲ့တယ်မိမိကိုကိုမိမိလေးစားဖို့အတွက်ကကြတော့ပညာကိုစောင့်တည်ရမယ်။ဇာရိတကိုမြင့်တရမယ်။စိတ်တက်တတိကိုမြင့်တရမယ်။ပတ်ဝန်းကျင်ကိုလေးစားဖို့အတွက်ကကြတော့ကိုကျင်းစာတရားနဲ့မေတ္တာတရားကိုကျင့်သုံးရမယ်။အဲ့ဒါတွေကိုဘယ်လိုကျင့်သုံးမလဲ။ဆရာဦးကောင်းတန်လည်းအပိတ်ပါညီကုန်းပါအဲ့ဒါပြောသွားပါတယ်ကျွန်တော်လည်းအဲ့ဒီအတိုင်းပဲပြောချင်ပါတယ်ကျွန်တော်နှစ်ယောက်ဒီနေ့မတိုင်မထားပဲစိတ်ကူးကထူးထူးခြားခြားတူပါတယ်အဲ့ဒီပိတ်ကလေးကိုပြောမယ်ဆိုလို့ရှိရင်ညီကိုချုပ်စလေးကိုပြောမယ်ဆိုရင်ကျွန်တော်ရဲ့အဲ့လိုစေခန်းထဲကအဖြစ်ပြတယ်ဒီခုပြောပြပါရစေကျွန်တော်တကယ်ချင်းတယောက်အခုချိန်မှာတော့နိုင်ငံကျော် presenter ကြီးဖြစ်နေပါပြီကျွန်တော်နဲ့ဆက်ရိုက်ပြီးတော့သူကနာမည်ကျော်နော်နိုင်ငံကျော် presenter ကြီးဖြစ်သွားပြီအဲ့ဒီချိန်ကတော့မဖြစ်သေးစဉ်ကာလအဲ့ဒီချိန်မှာသူကပါလာလဲဆိုတော့ကျွန်တော်စီကိုယောဂတခုလာပြအကိုကျွန်တော်လေကောင်းဖြစ်နေတယ်တဲ့လေကောင်းဖြစ်တယ်ဆိုတော့သိပါအောင်နော်လေကောင်းဖြစ်တယ်ဆိုအဲ့ဒါကျွန်တော်နဲ့မဆိုင်ဘူးကျွန်တော်ကယူကုတယ်ဆရာဝင်အဲ့တော့အဲ့ဒါမင်းခွဲစိတ်ကုဆရာဝင်နဲ့ဆိုင်တာခွဲစိတ်ကုနဲ့ဆိုင်တယ်ဆိုတော့ကောင်မျိုးလုံးကြီးမျက်နှာလေးအဲ့လောက်လေးပြတ်သွားမင်းငါဆရာကြီးနဲ့ခေါ်သွားပြီးမေးနုခေါ်ပြီခေါ်သွားပြီးတော့ခွဲစိတ်ကုဆရာဝင်စီကျွန်တော်တို့ဌာနမှုပေါ့နော်ဆရာကြီးစီခေါ်သွားတယ်ဇေကန်ခေါ်သွားတယ်ခေါ်လာကြရဆရာကြီးကအေးဟုတ်လားဆရာကြီးဒါကျွန်တော်တငယ်ချင်းပါလေကောင်းဖြစ်နေတယ်အေးအဲ့ဒါဆိုလဲစမ်းမေးရမှာပေါ့ကွာလေကောင်းစမ်းတယ်ဆိုတာလဲမမြင်ဘူးတဲ့လူများရှိရင်ဘူးသရာရအောင်ပြပြချင်းဘောင်းမီလီချို့ ကလေးကလှဲကိုကိုလေးလှဲရင်ဘက်နဲ့ဒူးနဲ့ထိရဲ့ထိကိုေးထားအမဆရာကြီးကဘာလို့လဲဆိုလဲဆွတ်လေကိုစီလေးဆွတ်ဆွတ်လေကောင်းရှိတဲ့ပေါက်ထဲကိုထိုးထည့်ရတယ်။ဒီထဲမှာမှုရသေးတယ်လေကောင်းပင်သားရှိတယ်ဆိုတာသိအောင်လို့အဲ့ဒီမှာခံရတဲ့လူကမျက်ရည်ပေါက်ပေါက်ကျနာတယ်။ပြီးတော့ဆရာကြီးဆွဲထိုးလိုက်ဆန်သိစိတ်ကြိုက်ဆန်းပြီးတော့ဗျဟုတ်တယ်။မင်းလေကောင်းကတော့ခွဲမှရတော့မေး။ဟာဟိုကခွဲရမယ်ဆိုလက်မှာလက်မှာပေါ့စဉ်းစားကြည့်လေဒီလက်တွေ6လောက်တွေဓာတ်နဲ့ခွဲတာဘာကြောင်လဲပတ်တီးစီးလိုက်ပြောင်းမှာပေါ့။ဟိုနေရာကြီးဓာတ်နဲ့ခွဲမယ်ဆိုတဲ့ကိစ္စဘယ်မဖြစ်တင်တာကြီးဗျာ။ဟာတော့သူကချွေးချွေးပေါက်ထွက်လာပြီးတောင်းမှန်တယ်ဆရာကြီးရဲ့မခွဲရင်မရဘူးလားဆရာကြီး။အာမခွဲလို့ပဲပြောင်းမလဲကွာ။ခွဲမှပြောင်းမှာပေါ့။အဲ့တော့ဟိုကလူနာဆိုလဲစိတ်လျှော့တာပေါ့။ကဲအဲ့ဒါဆိုလဲခွဲမှပြောင်းမယ်ဆိုလဲခွဲဆရာကြီး။ငါအဲ့ဒါနဲ့ဆရာကြီးခွဲတာရချင်းပြေးပြီးတော့ခွဲ။ခွဲအားလုံးခွဲစိတ်ပြီးသွားခါကျတော့အဲ့ဒီကဂုံးနေစေးနဲ့ဂုံးနေထက်ထက်ထက်ပိတ်ပြီးလဲ။သွားတယ်တပတ်နေပြန်လာခဲ့။တပတ်ကြာပြောင်းပြီပေါ့။တပတ်နေပြောင်းမှာပဲလေတပတ်ကြာတိမပြောင်းတော့ဒုက္ခပေါ့။ဟာတကယ်ကိုမပြောင်းဘူးဗျာ။ဟုတ်တယ်ဗျာနေတော့ပြန်လာအခုကျွန်တော်သူကြီးထွက်နေတော့မပြောင်းဘူးဟာအဲ့ဒါဆိုတော့ဆရာကြီးပြန်သွားရမှာပဲပြန်ခေါ်သွားပြန်ခေါ်သွားအေးဟုတ်လားမပြောင်းသေးဘူးလားအေးလာစမ်းပါဦးစမ်းရအောင်ဟာစမ်းရအောင်ပြောတယ်ဘွားချွေးသေးချွေးပေါ့လေကြာဟာတခါလို့ပြန်လာပဲလက်ကြီးဆွတ်ခါရဲပြီးအဲ့သူ့ဒူးလေးကိုခဏတော့ခါဆွတ်ခါနဲ့ထိုးပြန်အောင်ထိုးမွေးပြန်ထွက်လာဟာလက်မသွေးနေအေးဟုတ်တယ်ကွာမင်းကမပြောင်းသေးဘူးဟာစေးထက်ထည့်ပြလိုက်ပြီစေးထက်ထည့်ပြီစေးထက်ပြီးပြီးပါကြာလူနာဆိုတော့ဆရာဝင်တနာအောင်ချွေးတာပေါ့ဗျာကြောတဲ့ကြီးကပြောတယ်
เสียอีเลี้ยงคว้ยละตัวนาเลยเสียอีเสียวิ่งไปเป็นเปล่าดีละหูดีเปล่าเลี้ยงคว้ยละนามันจะต้องตีเลยจะนอนมาเลยเลี้ยงชีลาเว้ยจะนอนนามาเจ้าลุงคว้ยอยู่เลยเพราะสู้เลยเสียอีตัวนี้เลี้ยงเจ้าหรอคว้ยยังไม่คว้ยยังไม่คว้ยมาเปล่ามาบ่ไม่ต้องเชิญเจ้าเลยดีเลยตัวเลี้ยงเจ้าตัวนามาเจ้าลุงคว้ยอยู่จะนอนรู้ดีเลย แล้วไล่แหล่งหอบย้อยเนี่ยจันนุเลสนามีบาร์จันนุเลพี่มีปองเลยลูกจามเอ๋ดีท้าพ่อมีอยู่ลูกจามเอ๋เบิกาซาลูกจามเลยตุ้มยาเลี้ยงของตุ้มยาเลี้ยงของไล่คุยบูจูดาจามมาละไอ้ยังโซนอ๋อจันนุรีกูเลี้ยงกูไอ้ยังคุยอะไรอยู่เม่จันนุรีมะกองเนี่ยเจนี่บาร์ชิดเลยจันนุรีปีนี่จัดละจันนุรีปีนี้กูลูลูลาลาไม่ติดอยู่เว่เซิงแค่นี้จัดละจันนุรีลูกแก่คนแรงนี่ปอบเอาละไม่อุตส่าห์กูไล่แหล่งไม่ชอบคุยเว่ไม่จะไม่ลิลูชูลีจั
entrepreneur ပေါ့အသက်အသက်ဒီဖန်ကြီးနိုင်ဖို့အခွင့်အလမ်းတွေရှိနေရတာနဲ့ကျွန်တော်တွေဟာရေးသားဖို့မိနေသလားပြင်းနေမိသလားအဲ့ဒါဆိုရင်ကို့လက်ကောင်းကို့အရင်ခွဲခြင်းအားဖြင့်ကို့ဒေတာကို့ရက်ရွာကို့တိုင်းသားကို့နယ်မြေကိုဖွံ့ဖြိုးတိုးတက်အောင်လှုပ်အောင်လှုပ်ဖို့အတွက်ကြိုးစားကြပါစို့လို့တိုက်တွန်းလို့ဆိုရင်ညီကုန်းချုပ်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီတက်စကားလေးနဲ့ပဲပြောပြပါစီခင်ဗျာတော့လေနာပိတကိနလုံနမ်ဟငိနာအဟီစာပီဟောပြပွဲအထုငါဒီငါအစ်စပ်ခေါ်ကမ္လာဟာဂျင်းတွီမွီတွီမန်ထာဟာဂျီခါလမ်ပနမ်ပိုင်ခါနောမူလေစီဖူပန်ပူနဝမီဟီမနီနာဣတကာရေဗရင်ကင်တော့နောင်ဆက်တွေ့ဒီငိုယမ်ခါခလေတောကိစစက်ပဒီငီဟန်းဣနာအတွန်ဇန်လ ோம் ဆူယဆက်တီချိုင်းနာအတွန်ဇန်တောဆောက်ချီဘန်ဟီတွမ်လဝီနာဣတွန်ဇန်ဝေas yes tong sangam ole nau te I mu khan mu ni pe khat pe ni teng kai khop teng to akiphai hom a hi manin atam hom thei thei chi bang a a mi isot ikai sana hi to he na tong tong panang pai ya sia lian te zona pita kina lu nam hang ina hi ilogu tonga zia anolama pen tyf te I bena a logo hi na amao pen vi tong long chi na vision venture victorious tina vi tong long tohi amao simple ball na him arrangement ball sako hi jam le ngai nang mong dong ina ala ya leo leo pen us ton jang lom us a te I logo hi amao main sponsor sak wa mon de ina ya sia te I tung ton na a to a pian sia ke na him pe amao cha khan hi kho le tu ya vein naအဲ့ကိမပြောပါ eBay နိုင်စုံနာခင်ပြောဘန်ချီရင်းကြမအောင်မင်းစပွန်ဆာပြတဲ့ဟိတလေပလာရဆင်ပင်အတုံးဆောင်စာပီနေရင်ချင်မတဲ့တုံးဆောင်လီဖရေချာန်ကัลချာအဆိုဆေးရှင်းဟိနာဆီမုံနိုပေနမှာချယ်မန်မတော့ကေအာတော့ဟိနာအစကရီပို့စ်အတာဝန်အနလာဟိင်တတင်းဟိနာကိုအောင်ကပလကုံပလိုက်နာတော့ဟန်ဟိဟိနာဟျင်းနာအကီကာလာပို့စ်တအဟီလောဝါลุงตังโตปันมนลาเป็นชาปาวปีฮีนาอนายกำลาเข้มเปียงไกลคอมินากิมนาตอทัวกินาอนาวายเข้มเปียงใส่ชาปาวปีฮีนาวายข้างนับอันในเละชาปายนะวายข้างนับอันในขลัดตัวทรงชาปาซ้ำลานี่ตัวเชียงนะจิงจังเป็นจิงมองล้ำเสียเป็นในก้อนหลังคอนปันโซเลงจีนะตัวตะกะใส่เสียเตตุงาโดนนับอันในเละมาเด้ควีเชนมาเด้ตัวဆက်ကိုချင်းကျောင်းဆရာစကားနဲ့ပြောလို့ချင်တာနမတံမီခွန်လေးတွေပေါ့နော်ဆရာကြီးနမတံမီခွန်လေးတွေကျွန်တော်ပြင်ဆင်လာဖို့ဖြစ်ပါမယ်။အော်တချို့ကလည်းခွင့်ယူပြီးတော့မှဒီဟော့ပြပွဲကိုလာမယ်ဆိုတဲ့အတန်လေးကျွန်တော်ကြားရပါတယ်။သူနီသူစွာပဲဂျန်နေဝင်ထန်ကညေကုံမောင်နှမတွေလည်းရှိတော့ဒီရင်စွမ်းသားကိုကြော်တဲ့ခေးစင်ပေါ့နော်ဆရာကြီးဒီတစ်ခေါက်ခေးစင်ကိုတော့လို့ပြောကြတာပေါ့ရင်စွမ်းသားမင်း23နှစ်ပိုင်းတပတ်ကြော်တဲ့ခေးစင်ပေါ့လေအရင်ဆုံးသားကိုကြော်ခဲ့တဲ့ဒီစာပြောပြောခေးစင်မှာကျွန်တော်ကြုံခဲ့ဒီဆရာနှပါးစီကိုကျွန်တော်မီးချင်းနဲ့မီးခေါတူလေးတွေပေါ့နော်ဒီမီးများဆွေးနွေးဖို့လည်းချင်းနဲ့ကျွန်တော်ဖွင့်ထားပေးမှာဖြစ်ပါတယ်ဒီတွေ့လည်းပြင်ဆင်ထားပြီးဖွင့်ပေးပါမယ်အခုဆက်လက်ပြီးတော့ဆရာပေါပီဆရာပေါအော်ကြာခင်မှာဘယ်လဲဟာရပြမလား
ke duen le neng khat i hun a si sen pen sun hun jong nei jan hun jong jing jang pen sun hun nei lai na jan hun jong om chine ina den na den nai kwa le lang ki to ni jing ge na ya ge na ki ma da e kwa le lang ina e hi te nga ai thei thei teng ki to ni na i vai khat ma da to a thu ge na to ki sai ungom ding to ki chang ina thu don no bom le zo den sia pon ge kha dia ma e la yung pe ding in to a amau to to ki sai i don no lai no lai to a ding in to pen amau dong ki ding ma de to a khat o min chi na to chang ina amau zong pen workshop to bo a ki sui nui ding zo a u thi na ayang a ila ma pen atam zo pen won than pen ni chang a zum ka ding vi ve mi ngom ke khale chi ko patao kai chang wa hidana lecture type to hi mai ni akichi hi ama udbel ki sui nui dina a utin jing chang mang mi a chi ni ilom le wal teng zon le china mi a chi ni hoi le ekichin ding le ki ko phuai jong en toran toran china amao lampanga ithainopte tuana genleng to le jong ong pai thamon jong le eya de jong achuom ding chi changina tua nita khong en jong bang to ki sai dong le hoidem chi nong nangai sunun la a thu bi ben vel amao hi civic ai changa mai ni na ya zola ya ya dan ma chen sare tai pai sai ya to ki sai suakina tu ho pai chi ne ngai sunna amandi pe adika de yai chang to to parma chilan chinin to jong pen vekpi khang lo khem pe wa ding sang na pa ding a chung wan the ding chi le le chen ni tha pen ikol gam bu pi a ne che pen to atu ye kho aman sin sen na gen gen te to a de na to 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 pan ni chi a mau to nge ma sa ki atu ngin pen bel di ta phun thu ye jo na bang khoi jo na chi a jong a su piu nge ayang ina aki samma sa pen to hi che sa to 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 ke sai holding hi na to che managing chang ina e law mi gwal te ai the teng zon ni na chang ina thu dot te ma de lai da long hom jin to jong don na le don na le don na jong om di chi to chan na won than lam te hu no nga them le chi ni to chang ina di tak lam ama di bup ding hi na nai ko le lang ki pan ding ina mi neng khat na khat le na song pe nai som sa na som le nga nai ko le som le nga chmanin to pola pan ding ina to te nai som le ni kim pola brick kom ding tol nga ding cha na ni tak lam zom ki ding ni tak lam si sen bel to jing sa lam si sen man chang ina koi chi ding chi to ki kum ni na to ki tak chang ina za na si sen bel to ran mang hidal di mate ina adika penjing chang apian lan suinu thidium le to no ngdong un ong ki gimun la te lom le wal jong i zot thidium le to ong zon le chin chi to ong gen pang nom in te te sang na pang te to ki sai pen lai jing chang wan nai lai jing chang wan nai ke le nao pang te jong khat ve ki mu khom nak hu nong i koi chinga thidium khat ve jong u pian lai me le tobel ei ki mukik ni made na pon ta ki mu ndi ya gen no ka gen ki te le ya ni no pian ni made lom lu gal teng ung zo nun la jing chang bel ama thu gen na jong hi ding ta te ama bel thau sha ama gen ding sang ina bang si dia ki ku bol ne zo u thin made to i hu ning a thi na di chi ni a chang ina khual panang pai agam la ban pai ya chin ban khat pai chilam de ung ding sai chinal khual khual gam la ban pai na mu ya dang ne lam jong kun ga lam jong set wo ye zo na phai sa ki ho mai ve ung pai am kha ya am le tengai pak te ge dem dia ตัวเลยตัวแต่งชินิมันแต่ลุงได้ไหมแหละย
jing chang doi chi dan na e ibang hun bai lo bai chang ina bai kim teng ne ma de chi ni tua ngusa sak so ni ngai le ilom teng zo no le ki ne tu da mai le